ချစ်အားပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Trust Story YouTube Channel လေးကနေပြီးတော့ပရိသတ်ကြီးအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီနေ့မှာပရိသတ်ကြီးကိုရွေးချယ်ပေးထားတဲ့ဇာတ်လမ်းလေးကတော့ဝေဝေအောင်ရေးသားထားတဲ့အနီရောင်ချက်သူများဆိုတဲ့ဝတ္ထုဇာတ်လမ်းလေးကိုအစအဆုံးတင်ဆက်ပေးဖို့အတွက်ကိုရွေးချယ်ထားတာဖြစ်ပါရစေ။ဇာတ်လမ်းလေးမစသေးခင်မှာတော့အရင်ဆုံးချက်သူရဲ့ Trust Story YouTube Channel လေးကို Subscribe နဲ့ Notify Bell ဖွင့်ပြီးတော့အားပေးသွားဖို့အတွက်ကိုပရိသတ်ကြီးကိုတောင်းဆိုကြပါရစေ။ကျေးဇူးများတင်ပါတယ်ရှင်။ဒါဆိုရင်တော့ပရိသတ်ကြီးအတွက်ဝေဝေအောင်ရေးသားထားတဲ့အနီရောင်ချက်သူများဆိုတဲ့ဇာတ်လမ်းလေးကိုအစအဆုံးချက်တဲ့အခုပဲခန်းစားပြီးတော့တင်ဆက်ပေးသွားပါမယ်ရှင်။နီနီရဲ့ကားလေးကကန်တော်ကြီးပန်းချံအတွင်းကိုချိုးကွေ့ပြီးတော့ဝင်လိုက်တာကန်ဝိနန်တော်ရဲ့ဝင်ပေါင်းဝအကျော်လေးမှကားကိုညံ့သားစွာရက်လိုက်ပါတယ်။ဟိုးရှိမှရက်နေတာပြာလွယ်မဲထင်ပါတယ်။ကားတကားကိုဖွင့်ပြီးတော့ဆင်းရဲနဲ့ဘာတွေပြောရမလဲဆိုတာကိုခေါင်းထဲမှာစဉ်းစားနေမိတယ်။သူပါပြောရင်ပါပြန်ပြောလိုက်မယ်ဆိုပြီးတော့ရုံးခန်းမှာကလေးကစဉ်းစားနေမိတာခေါင်းတောင်ကိုက်တဲ့အထိပဲကိုကတောင်မှအနီးရဲကိုကြည့်ပြီးတော့ဘာဖြစ်နေရလဲဆိုပြီးတော့မေးလာလို့ခေါင်းခါပြရတယ်ကိုပုံစံကိုကြည့်ရတာနီးရဲပြောတာကိုသိပြီးတော့ကျေနပ်ပုံမရဘူးရုံးကနေစောပြီးတော့ပြန်မယ်ဆိုတော့လေဘယ်သူနဲ့ချိန်ထားရလဲဆိုပြီးတော့စစ်ဆေးနေသေးတယ်အရင်တော့ကမေးသမျှကိုမကွယ်မဝှက်ဖြေခဲ့ပေမဲ့ပြန်လွှဲတဲ့ကိစ္စကိုကြတော့ဖွင့်မပြောခြင်းဘူးနီရဲစိတ်ထဲမှာပြာလွင့်ကိုခေါင်းထဲရထုတ်ထားခဲ့တာကြာနေပြီဖြစ်တယ်။မမေဆုံးသွားပြီးတော့အခုချိန်အထိဆိုရင်တော့ခုနှစ်နှစ်လောက်တောင်ရှိရောပေါ့။ဒီကြားထဲမှာ၃-၄ခေါင်းလောက်သာစုံလိုက်ရတယ်။မတွေ့ဖြစ်ကြဘူး။စုံထွေးတဲ့အခါတွေတိုင်းမှာတကယ်ကိုမထင်မှတ်ပဲတွေ့ဆုံရခြင်းမှာပြာလွင့်ကမယမကစုံလိုက်ခေါ်ပေးမယ်။နီရဲကတော့မျက်နှာထားတင်းတင်းနဲ့ပဲမျက်ဆောင်းထိုးပြီးတော့ရှောင်ထွက်ပြင်းပြတဲ့ဖြစ်ပါတယ်။ကိုရီယိုမချစ်လို့ယောက်ျားတယောက်နောက်ကိုကောက်ကောက်ပါအောင်လိုက်သွားခဲ့တဲ့ပြန်လွင့်လို့ညီမမျိုးကိုနေရဲစိတ်နာပါတယ်။အဆိုးဆုံးကမမေအသေးတန်ဖြစ်ပြီးတော့ဈေးရုံတက်နေတဲ့အချိန်မှာအားကိုးရမဲ့နေတဲ့နေရဲကညီမဖြစ်သူကိုအဖို့ရအောင်တွန်းခေါ်ခဲ့ပေမဲ့လိုက်မလာခဲ့ဘူး။မမေနောက်ဆုံးရောက်လာတော့လဲနေရဲကပြန်လွင့်ကိုအိမ်ရိတ်တောင်မှအနေမခံတော့ဘူး။သူ့ရောသူ့ယောက်ျားရောပါဓာတ်ပြေးယူပြီးတော့ထိုးပစ်ဖို့အထိကိုဒေါသထွက်နေကြတာဆိုတော့သူတို့နှစ်ယောက်မျက်နှာငယ်လေးနဲ့ပြန်သွားကြတယ်။အဲ့ဒီအချိန်ကလေးကနေရဲကိုဘွားကိုတယောက်တည်းကြောင်းနေကြတာဖြစ်ပါတယ်။ငငယ်ကလေးကတွေးလာခဲ့တဲ့တငယ်ချင်းနှစ်ယောက်နဲ့အတူတအိမ်ထဲမှာစုပြီးတော့နေကြရင်းနဲ့နေရဲရဲ့အထူးကြံမှုတွေကိုဖြေဖြောက်ခဲ့ရတာလည်းဖြစ်ပါတယ်။လွတ်လပ်ပျော်ရွှင်နေတဲ့ဘဝကိုနေရဲကျေနပ်ပါတယ်။ပြန်လွှင့်အောင်လည်းမေ့နေပြီဖြစ်ပါတယ်။မိနေတဲ့အခါကျမှရုတ်တရက်ဖုံးဆက်ပြီးတော့ထွေးဆောင်ဖို့ပြောလာတဲ့အပြာလွင်ကိုမုန်းနေမိပါတယ်။ရုံးခန်းကိုလိုက်လာရင်ကိုကဆက်စုနေအောင်မှမို့သူချင်းတဲ့နေရာကိုပဲလာခဲ့မယ်လို့ပဲသဘောတူလိုက်ပါတယ်။တက်ပြင်းရှည်ကိုချလိုက်ရင်လည်းခက်မြန်မြန်ခြေလှမ်းနေနဲ့ပြာလွင်ရက်နေတဲ့နေရာစီကိုလာခဲ့လိုက်ပါတယ်။ပြာလွင်ကနေရဲကိုတောင်းပန်သလိုမျက်နှာချနဲ့ကြည့်နေပါတယ်။ကဲဘာပြောမှလဲ။တကယ်ဆိုရင်ငါနဲ့ကိုဘာမှဟိုချင်းပြီးတော့လာတွေ့နေစရာအကြောင်းမရှိဘူးနေနဲ့ငါနဲ့အဆက်အသွယ်ပြတ်နေရလဲကြာပြီနောက်ပြီးတော့ငါရုံးခန်းအောင်နေနောက်ထပ်ဘယ်တော့မှဖုန်းမဆက်ပါနဲ့မမရဲ့ဟန်ဖုန်းနံပါတ်ကိုမှမသိရဟာပေးထားပါလားဟိုမပေးပါဘူးဘာလို့ပေးရမှာလဲအလုပ်ဖုန်းနံပါတ်တောင်မှကြော်ညာတွေမှာပါနေလို့ပြောင်းမရလို့ပြောင်းရလို့ရှိရင်လေအားလုံးအကုန်ပြောင်းပြစ်လိုက်ချင်တယ်ပြန်လွင်အရေးကြီးရဲ့ခရီးတစ်ခုသွားစရာရှိနေလို့ပါပြည်ရင်းခီးဆိုလို့ရှိရင်လေမမကိုအကူအညီမတောင်းပါဘူးနိုင်ငံသားခီးဖြစ်နေလို့မမကိုအခုညီတောင်းရတာပါမဖြစ်မနေနေပါတာဒုက္ခရောက်တာငါနဲ့ပါဆိုင်လေကိုဘဝကိုအကြောင်းပဲနေလှုပ်ချင်တာလှုပ်သွားပြီးတဲ့နောက်ပိုင်းမှာငါ့ကိုအမတယောက်လို့သတ်မှတ်စရာမလိုတော့ဘူးနေကိုလည်းငါညမတယောက်ဖြစ်မသတ်မှတ်ဘူးအေးတခုတော့ရှိရဲ့ငါနေနေတဲ့ခြံနဲ့တိုက်ကိုရောင်းရင်တော့နေရသေးရထိုက်တဲ့ရပိုင်ခွင့်ကိုတော့ပေးမယ်မရောင်းသေးသေးရတော့မပေးနိုင်ဘူးလာပြီးတော့လည်းမပတ်သက်နဲ့အမွေလိုချင်လို့ဆိုပြီးတော့ခြံနဲ့တိုက်ကိုရောင်းဖို့လည်းမစင်စားနဲ့ငါသဘောငါစိတ်ကြိုက်ပဲနေ့ကိုမမေကအမွေပြက်ဆွတ်လွတ်ထားပြီးသားဆိုတော့ငါတယောက်တည်းပဲပိုင်တယ်မကောင်းတဲ့လို့ငါဘက်ကပေးလာမယ့်အချိန်ကိုပဲနင်းဆောင်လေအမွေလိုချင်လို့အခုညတောင်းတာမဟုတ်ပါဘူးအမွေကိုလည်းပြန်လွင်မမက်ပါဘူးပြန်လွင်ယောက်ျားအခုစင်ကာပူမှာကားတိုက်ပြီလို့အသေးအံဖြစ်နေတယ်ပြန်လွင်လိုက်သွားမှဖြစ်တယ်လိုက်သွားမှနောက်ဆန်တင်းစရာကိစ္စလေးရှိနေလို့မမကိုအကူအညီကြောင်းတာပါတိတ်လည်းမကြပါဘူးအလွန်ဆုံးတစ်လလောက်ပေါ့မမအတွက်လည်းအပန်းကြီးမယ်မထင်လို့ပါနေ့ယောက်ျားကိစ္စနဲ့လောက်တာငါနဲ့ပါဆိုင်လေရှုံနေနဲ့ပြလဲဘာမှလည်းမကူညီနိုင်ဘူးငါမှအခက်ခဲရှိနေရဆိုရင်လဲနေ့ကိုအကူအညီမတောင်းတေးမယ်ဆိုရင်တောင်မှအသေးပဲခံလိုက်မယ်သိလားအခုလာတွေ့တာကလဲနေ့ကိုအပြက်ပြောချင်လို့လာခဲ့တာနောက်နေငါနဲ့ဘယ်တော့မှမပတ်သက်ပါနဲ့တော့
နင်ဘဝကိုနင်ဆက်ပြီးတော့ရှောက်ပါနင်နေရဲဆိုတဲ့ငါ့ကိုနင်မိတ်ထားလိုက်ပြောချင်တာကိုပြောပြီးတော့နေရဲလှည့်ထွက်ခဲ့ပါတယ်မမမမနေအောင်လေပြန်လည်ပြောပြရစေမပြောနဲ့တော့အေးငါ့နောက်ကိုနင်ဆက်ပြီးတော့လိုက်လာမယ်ဆိုရင်တော့ဒီမှာတွေ့လားနီရဲကစကကြောရှိချင်တဲ့ပြာလွင်ကိုခါတစ်ဖက်ထောက်ပြီးတော့ကျန်တဲ့လက်တစ်ဖက်နဲ့လက်ဝါးထောင်ပြလိုက်ပါတယ်။ပါမပွဲချင်တော့သူရှေ့ဆက်မတုံးနဲ့ပေါ့။ခြေလန်းတုံသွားတဲ့ပြာလွင်ကိုကြည့်ပြီးတော့ရှည်လဲရည်ချင်မိပါတယ်။မျက်နှာကြောကိုလည်းမလျှော့ရဲဘူး။ကားပြန်ထွက်လာတဲ့အထိပြာလွင်များအနောက်ကနေပါလာမလားဆိုပြီးတော့နောက်ကိုနောက်ကြည့်မှန်းနေတဲ့ဆင်ခဏခဏကြည့်နေမိပါတယ်။ပြာလွင်တယောက်ဘာရီများအကူအညီတောင်းမလို့ပါလဲ။သူအစဉ်ပြေနေတာကိုနီရဲသိနေရပါတယ်။သူတို့လင်မယားကနာမည်ကြီးတစိမ့်အလှကုန်ပစ္စည်းတွေကိုတဦးတည်းကိုယ်စားလှယ်ယူပြီးတော့ပရိုမိုရှင်းပွဲတွေခဏခဏလုပ်နေတာမို့ကြော်ညာတွေမှာခဏခဏမြင်မှုပါတယ်။လူချင်းသိပ်ပြီးတော့မတွေ့ကြပေမဲ့ကြော်ညာတွေကနေတစင်တွေ့နေရတာဘာလုပ်တယ်ဘာကိန်းနေဘလူတွေအစဉ်ပြေနေတယ်ဆိုတာကိုနီရဲသိနေရပါတယ်။နီရဲနဲ့အတူတူနေတဲ့ရဲဆိုတဲ့ဗရမားကလည်းသူတို့သိသမျှကိုဟိုပြန်လွင့်ကိုအကြောင်းအလာပြောပြတာမို့တိနေရလဲဖြစ်ပါတယ်စိတ်ထင်းမှာဘလောက်ပဲနာနာညီမဆိုတော့လဲသူရစကားပြောတာလားမပြောတတ်ဘူးသူတို့အစဉ်ပြေနေရဲဆိုတော့လဲရန်ထဲမှာတိတ်တိတ်ကလေးဝမ်းသာနေခဲ့မိပါတယ်ပြန်လွင့်အကူညီတောင်းတဲ့ကိစ္စဆိုတာငွေကြေးကိစ္စတော့မဟုတ်နိုင်ဘူးဗာလေသူယောက်ျားကိုပြုစုဖို့သွားတဲ့ခေးမှာနေရအဖို့ဖြစ်လိုက်ပေးဖို့ခေါ်သွားမလို့လားဝေးပါသေးတယ်ကိုယ်တော်မအပူမရှာကြံသေးလို့တကူရဲအပြူကြီးလုံနေတာမဆိုင်တဲ့ယောက်ျားတယောက်ကိုပြုစုရမယ်ဆိုရင်တော့တေးပြစ်လိုက်တော့မယ်အချိန်ကစုံးနေသေးရမို့ရုံးကိုလည်းမပြောင်းချင်တာကြောင့်အိမ်ပြန်ဖို့ပဲဆုံးဖြတ်လိုက်ပါတယ်ဖုန်းမိလာတာကြောင့်နံပါတ်ကိုကြည့်လိုက်တော့ကုစီယာဖုန်းဖြစ်နေပါတယ်အဲ့ဒီခန့်ချုံးဆိုတဲ့ကိုတော်ကလည်းနေရာတကာတိတ်ပြီးတော့ပါကြတယ်နေရတဲ့ပတ်သက်သမျှကိစ္စတွေတိုင်းကိုသူမသိရမရှိလေအောင်ဆက်ဆက်စုစုစုံစမ်းမေးမြန်းနိုင်ပါလို့နဲ့အခုလည်းဘာတွေမေးဦးမှလည်းမသိဘူးကိုလာဘာပြောမလို့လဲနေရကောင်းမောင်းနေရကွာဘယ်သွားနေရလဲအိမ်ကုန်လေပြောတော့ဖြင့်ချင်းထားတာရှိလို့သွားတာဆိုဟုတ်တယ်လေချင်းထားတာပြီးသွားပြီအခုအိမ်ကိုပြန်တော့မလို့တော်တော်ရင်မောသွားလို့ရုံးခန်းကိုတောင်ပြန်မလာနိုင်တော့ဘူးလားဟုတ်တယ်ရင်မောရုံတယ်မကောက်ဘူးရင်ခုန်တဲ့နေပါမြန်နေလို့ပြန်ရတာငိန်ငိန်လေးနဲ့ကတင်ပေါ်မှာလှဲပြီးတော့စိတ်ကူးရင်နေမှာအမောပြေတော့မှာတခါတည်းအသက်ရှူရက်သွားအောင်နှကောင်းလေးပါပိတ်ထားလိုက်ပါလားကိုနော်ရှာမဖြစ်ချင်ဘူးဘာပြောမလို့လဲပြောပြောစရာမရှိရင်ဖုန်းချလိုက်တော့မယ်ညကြမှာပဲပြန်ဆက်လိုက်တော့အော်မမဆက်ပါဘူးဘာလို့ဆက်ရမှာလဲအာရရဒါဆိုအခုဖုန်းဆက်တော့အာရနေလို့ပေါ့လေဟုတ်လားဟုတ်တယ်ပြင်းလွန်းလို့ဘာလို့မှမသိရနဲ့တွေ့တဲ့ဖုန်းနံပါတ်တခုကိုကောက်နေလိုက်တာကိုကိုကိုအထင်ကြီးမနေနဲ့နှိတ်ချင်ရေခဲတိုက်ကိုနှိတ်လိုက်လေဒီဖုန်းကတော့ဘယ်တော့မှမဆက်နဲ့နီရဲကမျက်နှာတွေနေမြန်တဲ့အထိစိတ်တည်တိုးပြီးတော့ဖုန်းရဲ့ပါဝါခလုတ်ကိုပါပိတ်ချပြလိုက်တယ်ဘလို့လို့လေကိုချစ်သူတယောက်လုံးတောင်မှနည်းနည်းလေးတောင်အလျှော့မပေးပဲသူပဲအမြဲတမ်းအနိုင်လိုချင်နေတယ်။သူ့စိတ်ထဲကျဉ်းနေနေရင်တော့နေရဲကိုစကားချို့ချို့လေးပြောလိုက်တာနားတောင်မှပွင့်ထွက်မတတ်ပါ။အခုလိုမျိုးသူတိကျင်တာကိုမတိလိုက်ရဘူးဆိုရင်တော့လူကိုကောက်ထုတာတတောင်မှနားတဲ့စကားလုံးလေးနဲ့ပြစ်ပေါက်ဖို့ဝင်မလေးတတဲ့သူလည်းဖြစ်ပါရဲ့။နေရဲမှလည်းသူ့ကိုချင်လုံးလို့တာခဏခဏရံဖြစ်လိုက်စိတ်ပြေလိုက်နဲ့နေနေရပေမဲ့စိတ်ထဲရှိရဲ့အတိုင်းဆိုရင်တော့တစ်ခါတခါမှာစောင့်ဆွဲပြီးတော့လှုပ်ပြလိုက်ချင်ပါရဲ့။နှစ်ယောက်စလုံးနှစ်ရက်သုံးရက်ထက်လည်းပို့ပြီးတော့စိတ်မကောက်နိုင်ကြဘူး။သူ့ဘက်ကစခေါ်တာများတယ်ဆိုပေမဲ့တစ်ခါတလေတော့လည်းနေရဲဘက်ကနေပြီးတော့မနေနိုင်စွာနဲ့ခေါ်လိုက်မိတဲ့အချိန်တွေလည်းမနေမနှောပါပဲ။သုံးနှစ်သုံးမို့တန်ရောစင်တွေရှိကြပြီးတော့မှအဖြေပေးခဲ့တဲ့လူဆိုတော့လည်းရန်နေရအချက်တွေကမနေမနှောအုံဖွဲ့ပြီးတော့ဖြစ်တည်နေပါပြီ။ချက်တာချက်တာရန်ဖြစ်တာရန်ဖြစ်တာပါပဲ။နေရဲစီကိုဖုံးဆက်တာအားရလို့ဆက်တယ်ဆိုတဲ့လူမှတ်လောက်အောင်ပညာပြပြီးတော့စိတ်ကောင်းလိုက်ပါအောင်မယ်ရုံးကိုနှစ်ရက်လောက်မသွားဘဲနဲ့ပေတင်နေပြီးတော့အိမ်တွင်အောင်ပြီးအဆက်အသွယ်ဖြတ်ထားလိုက်ရင်ဖြင့်ဒင်းသေးလူမျိုးပါနဲ့ပြောခွေလာမယ်ဆိုတာကိုနေရဲကကြိုသိနေပါတယ်ရှဲအပြစ်မှာရုရဲ့ EC ကလေးလေးရောက်နေတယ်မအားသေးဘူးလို့ပြောလည်းမရဘူးစကားပြောပြီးတော့မှပဲပြန်မယ်တဲ့တို့ပဲကြည့်ပြီးတော့လုပ်လိုက်ရမလားရှဲကိုအလားပြန်ပေးနေတဲ့မမီလုံးကထတူတူလေးလာပြောတာကြောင့်တက်ပြင်းကိုချပြီးတော့ခေါင်းကိုအမြန်ခါပြလိုက်ရတယ်။မမီလုံးနဲ့လှုပ်ပေးလိုက်လို့တော့မဖြစ်ဘူး။နကိုကလေးကညူတူတူပြတတာလှုပ်တတ်တဲ့မမီလုံးကိုသူကအမြင်ကဲရတဲ့အကြားနဲ့ရဲဘက်ကမျက်နှာလွဲကဲပြစ်လှုပ်လိုက်တာရင်တော့ပြဿနာပိုပြီးတော့ကြီးထွားသွားနိုင်ပါတယ်။လာခဲ့မယ်လို့ပြောထားလိုက်။ဒီတခန်းပြရနဲ့ထွက်လာခဲ့လိုက်မယ်လေ။ရိုက်ပေးရမယ့်အခန်းကလည်းသိပ်ပြီးတော့မရှိတာကြောင့်ရဲကခတိပေးလိုက်မိပါတယ်။
လာမယ်ဆိုရင်လည်းဖုန်းလေးပါလေးကြိုဆက်ပါလားအခုတော့ဘာမှမပြောညာမပြောနဲ့ရောက်လာတော့လူအများကြီးရှိမှရဲရအသိခါကြတော့မယ်ပြီးတော့ဆရာလည်းရှိနေပါတယ်ဒရိုက်တာဆရာဆိုကရဲရဲ့လက်ဦးဆရာဆိုတော့ဘာပဲဖြစ်ဖြစ်ဆရာကိုတော့လေးစားယူသိမှုနဲ့ရဲရကြောက်ရပါတယ်ဆရာအောင်မြင်မှုရနေတဲ့ရဲကိုအခြေကိစ္စနဲ့ပတ်သက်ပြီးတော့နာမည်ထွက်မှစိုးရင်တက်တဲ့သူတယောက်ဖြစ်ပါတယ်ပြီးတော့ဆရာကသူသားနဲ့ရဲကိုသဘောတူနေပြန်သေးတော့ရဲချစ်သူရတဲ့အပေါ်မှာတော်တော်လေးကိုဘဝင်မကျနိုင်အောင်ဖြစ်နေတာပါဒါကြောင့်ရဲရဲ့ရိုက်ခွင်းလေးကိုသူဘယ်တော့မှလာခဲ့ဖို့ရဲကမချင်ဘူးထူးထူးခြားခြားရောက်လာတယ်ဆိုတော့တခုခုတော့စမ်းနေပြီမင်းသမီးရေမျိုးလုံးကြီးကတည်နေတယ်စိတ်တရားဘယ်ရောက်နေရလဲခုနကမမီလုံးကဘာလာပြောတော့လဲမသိဘူးပြန်ကနေကြမှအမွေလုတ်သွားပြီထင်တယ် sorry ဆရာရပြီရပြီရပြီပြန်လုပ်မယ်နော်ပြန်လွှင့်နေတဲ့အတွေ့အကြုံကိုပြန်စုစည်းပြီးတော့တရုပ်ဆောင်တဲ့အပိုင်းကိုစိတ်ထည့်လိုက်ရပါတယ်။မမီလုံးကိုလည်းစိတ်မချဘူး။သူ့ကိုမြင်တိုင်းမှာစားတော့ဝါတော့မတက်တကယ်ကိုတဲတဲလုပ်ပြတာကြောင့်စိတ်မချတာလည်းပါပါတယ်။ရှဲကဘာပြောချင်လို့လဲတဲ့။ပြောစရာရှိရင်ဖုန်းဆက်လိုက်ပါလားတဲ့။အေးလေဒီလောက်အများအလုပ်များနေရအောင်စိတ်တိတ်ကိုပို့ရနော်။ကဲကဲပြောမရအောင်ဆိုရင်လည်းဘာပြောမှလဲ။တို့ပဲတော့ပြောပေးမယ်။မမီလုံးရဲ့အတန်ကပြတတာနဲ့ရှည်နေပါတယ်။သူ့ကိုဘာမှမပြောခိုင်းမဲနဲ့ဒီလိုမျိုးပြောရတယ်လို့အချိန်ခဏလေးမှာကိုပြောနေတာဖြစ်တယ်။တန်ရှင်ကတော့မျက်နှာမဲကြီးမှာမလိုက်ဖက်အောင်ကာလာတွေခြေထားထားတဲ့မမီလုံးရဲ့ရည်ကျင်စရာမျက်ခွက်ကြီးကိုကြည့်ပြီးတော့ရှုံ့မဲ့နေမိပါတယ်။လေတန်းကလည်းချွေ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 နဲ့မုန်းမှမိပါတယ်။ရှာတယ်ကိုယ်တိုင်ပဲပြောချင်တယ်။လာမလားမလာဘူးလား။တကယ်မလာဘူးဆိုရင်တော့အိမ်အထိလိုင်းဝင်သွားလိုက်မယ်။စိတ်ကတိတ်ရှည်ရမဟုတ်ဘူးတန်ရှင်တကယ်ပဲအိမ်ထဲထိလိုင်းဝင်သွားဖို့ဆုံးဖြတ်လိုက်ပါတယ်ခုမှလည်းအချိန်တိတ်ရှည်ရမဟုတ်ဘူးပြောစရာရှိရပြောပြီးတော့ပြန်သွားမှာဖုန်းဆက်ကြည့်သေးတယ်ဖုန်းလိုင်းကဆက်သွယ်မှုအေရီးယားပြင်ပကိုရောက်နေရဆိုပြီးတော့တစ်ချိန်လုံးပြောနေရကြောင်းရိုက်ကွင်းအထိကိုရောက်လာခြင်းဖြစ်ပါတယ်မလီဖေဖေဖေဒီလောက်ကြမ်းတမ်းနေတော့တို့မင်းသမီးဘဝတော့လေမတွေးရဲစရာပဲဘလို့ဖြစ်နေရလဲကိုကိုရဲ့တို့ကိုပြောထားပါလားလာမှာပေါ့ပြောပြီးပါမယ်ဆိုနေမှစောင့်နေစမ်းပါလာမှာပါခုနကပြောတော့မလာတော့ဘူးဆိုတဲ့ပုံစံမျိုးနဲ့အခုဘလို့ဖြစ်ပြီးတော့ရောက်လာမှာလဲခမရစကားကိုဘလောင်းပလဲမလုံးနဲ့နော်ကြားထဲမှာမူချိုးလင်လာပြီးတော့လုံးမနေနဲ့မူချိုးလင်ဆိုရင်လေရုပ်ကိုဝါခိုင်းလိုက်မှာပေါ့နေစမ်းပါလာမယ်လာမယ်ဟောပြောရင်းဆိုရင်လည်းဥမာထွက်လာပါပြီဖင်လေးကိုလိန်ကျစ်ပြီးတော့ခဏခဲရလေးပြေးသွားတဲ့မမီလုံးပုံစံကိုကြည့်ပြီးတော့စိတ်ပြည့်စွာတန်ရှင်းကောင်းခါလိုက်ပါတယ်ရဲရဲဆိုဆိုတဲ့နိုင်ငံကျော်မင်းသမီးကိုချစ်နေမိတော့လေရဲရဲအနီးကပ်ပတ်သက်နေရတဲ့ဒီလိုပုံစံမျိုးတွေကိုသူကစိတ်မိပြီးတော့သိခံနေရတာပဲဖြစ်ပါတယ်။ဘာဖြစ်လို့ရိုက်ခွင်းအထီကိုလိုက်လာရတာလဲထူးထူးခြားခြားဘာဖြစ်လို့လဲကိုခီးထွက်မယ်ဆိုတာကိုလာပြောတာဖုန်းဆက်သေးရဲ့လိုင်းကလုံးဝမဝင်ဘူးဟမ်ဘလို့ဖြစ်ပြီးတော့မပြောမစုံနဲ့ခီးရထွက်လာတာတော့မနေ့ကဖုန်းဆက်တုန်းကတောင်မှဘာမှမပြောဘူးအခုမှပြုံးဆိုင်မောင်းတော့ကဲမယ်တော့မကြမ်းနဲ့ရဲအကြောင်းကိုသိရမလားဘာကဲရမှာလဲဒယ်ဒီကမတော်နိုင်လို့မောင်းသွားမှာတပတ်လောက်ကြာမယ်စည်ရင်ကိစ္စကုံကြွေးကိစ္စတွေသွားရှင်းရမှာညနေလေးရင်နဲ့ပဲသွားပြမှာအချိန်မီလာပြောပြတာတော်ကြမပြောမစုံဘဲနဲ့ထွက်သွားရဲဆိုပြီးတော့စိတ်ကောက်နေမှာဆိုလို့မပြောဘဲထွက်သွားလို့တော့ကောက်မှာပဲအခုလဲတိတ်ပြီးတော့ယုံလာတာတော့မဟုတ်ဘူးနော်မောင်းမှာအီစီကလေးတွေကများမှာများဒါပဲနော်တခုခုသတင်းကြားလို့ကတော့ရဲတို့ကတော့နော်ဆရာသားနဲ့ချက်ချင်းကိုကောက်ပြီးတော့လက်ထပ်ပြလိုက်မှာနည်းနည်းလေးမှကိုလေအကြောခံမှာမဟုတ်ဘူးတွေ့လားစကားတွေထဲမှာကိုကဇာတိကပြနေပြီအလုတ်ကိစ္စနဲ့သွားမဲ့လူကိုစိတ်မဖြောင်းအောင်လို့လာပြီးတော့လုပ်နေရဲ့လုံးကြည့်လိုက်လေတခုခုများသတင်းကြားလို့ကတော့ကိုကလည်းငြိမ်နေမှာမဟုတ်ဘူးလူသက်ပွဲကျင်းပပြလိုက်မယ်နော်ရဲစီကိုထုံးစံအတိုင်းတစ်နေ့သုံးခါတိတိမပြတ်မကွက်ဖုန်းဆက်ရမှာနော်ပြက်ကွက်လို့ကတော့မချစ်တော့လို့ပဲဆက်မှာပါဒီကြားထဲမှာလဲရှူတင်မရှိရင်ဘယ်ဟိုးမှရှောက်သွားမနေနဲ့စတေရှိုးရေလည်းမသွားနဲ့ကြာလားမာဒါဆိုမောင်းသွားတော့မယ်မောင်းကပြန်ခါနီးတိုင်းမှာနှုတ်ဆက်နေကြဖြစ်တဲ့ရဲရဲ့နဖူးလေးကိုရှုခနေနန်းတော့မမီလုံးကပြုံပြုံကြီးနဲ့ရှင်ဘက်ကိုဖိနေပါတယ်အမလေးဟဲ့တို့များကိုလဲအဲ့လိုလေးနှုတ်ဆက်သွားရင်လေဘလောက်များကောင်းလိုက်မလဲရှင်နေခုံပြီးတော့လေညာဘက်အိမ်မက်တွေမတ်လိုက်မဲ့ဖြစ်ချင်းရဲရဲ့ရဲရဲ့မောင်းကိုပြောပြပါလားတို့လေအဲ့လိုမျိုးလေးတစ်ခါတော့လုပ်ပေးပါလားလို့မမီလုံးတော့တခြားလူတွေကိုထိကျင်ထိမအောင်တော့နည်းနည်းလေးမှတောင်မှစိတ်မကူနဲ့မမီလုံးရဲ့ခေါင်းရဲ့စပယ်နေကိုလေပြောင်းအောင်ရိပ်ပစ်လိုက်မှသိလားငကိုတွေကထိပ်ပြောင်းကျင်နေတဲ့မမီလုံးတယောက်သူ့ခေါင်းကစပယ်လေးတစ်ချောင်းလောက်များကျွတ်ရင်တေတော်မတက်ကုန်ညှို့လာကတုံးတုံးပြလိုက်မယ်လို့ပြောတော့ညလုံးကိုပြူးထွက်နေပါတယ်
မနေ့ပြန်မယ်စီရုံးလာမှာစတေရှိုးတစ်ခွဲရှိရမလားလူစုံနဲ့ကောင်းပါရှိရမသွားတော့ဆိုတော့ဒုက္ခပဲကဲမယ်လို့စိတ်ကူးထားစိတ်တောင်ညစ်ပါရဲ့ညစ်မနေနဲ့သွားမှာသွားမှာသူရှိတော့ဒီလိုပဲခေါင်းငိမ့်လိုက်ရတာပေါ့ခွဲရမှာလှုပ်ချင်တာလို့တော့သူပါတက်နိုင်တာကြလို့ရဲစိတ်ကူးကိုဘယ်သူမှဖျက်လို့မရဘူးနော်အမိတ်နေပေးတာလဲမကြိုက်ဘူးအဲ့ဒီပွဲကိုနေရောဗရံများပါလိုက်ပါချိန်ထားပြီးနေပြီနော်ဟိုမမီလိုက်ချင်ရင်ရှူတရအပြန်အိမ်မှာပဲဝတ်စားလိုက်ပြီးတော့လိုက်ခဲလိုက်တော့တကယ်တကယ်ပေါ့ဟာပျော်လိုက်တာဘယ်အသက်လေးနဲ့မှွေလိုက်အောင်ပါပဲကဲကဲပြန်မယ်ဒီနေ့တနေ့လုံးဘာမှမရှိတော့ဘူးဟိုဘက်ရိုက်ခွင်းကလည်းမင်းသားမအားလို့ခဏရက်ထားတယ်ဟမ်ကောင်းလိုက်တာညနေပိုင်းပြင်းနေဆိုရင်ချိန်ဝိုင်းလေးသွားလိုက်အောင်မယ်ကနန်းမပေါင်းရတာအတော်ကြာနေပြီအေးနော်ဟိုတကားလို့ကုံလာလို့ကတော့ဒိုးမျက်နှာငယ်ခံပြီးတော့မပေါင်ပေးနိုင်ဘူးနော်ကြည့်လဲလို့မမီလုံးရဲ့စကားကိုပိုင်ပါတယ်ဆိုပြီးတော့ရဲကမျက်စိတစ်ဖက်ကိုမိတ်ပြလိုက်ပါတယ်တခါတလေမှာစိတ်ပြေလက်ပြောင်းအပျော်ရန်ကစားတာမျိုးရှိပါတယ်တနေ့တနေ့မိထိုးမှန်ထိုးဇန်ညွန်းတွေကိုချက်ပြီးတော့အိုက်တနေ့ညောင်းချီအောင်လုပ်ရတဲ့ဘဝကနေပြီးတော့လွတ်မြောက်ချင်တာလဲပါပါတယ်အပြင်ကိုသူများတကာရေလို့လွတ်လွတ်လပ်လပ်သွားလို့မရတဲ့အခါကျမှတော့စိတ်ထွက်ပေါက်နေနဲ့ကိုယ်ဝါသနာပါတဲ့ကိစ္စလေးတွေနဲ့အချိန်ကုန်စရာလဲဖြစ်ပါတယ်မောင်ရှိရဲ့အချိန်ဆိုရင်တော့ရိုက်ခွင်းကနေအိမ်တန်းပြန်မောင်နဲ့ဖုန်းပြောတခါတလေမှာမောင်လေးပါလေမောင်နဲ့အပြင်မှာမုန်းထွက်စာဒီလောက်ပဲခြေနေရပေးမယ်။မောင်မရှိတဲ့အချိန်တွေအလုံးမအားတဲ့အချိန်တွေဆိုရင်တော့ရဲကကိုစိတ်ပျော်တဲ့အလုပ်တွေကိုခိုးခိုးပြီးတော့လုပ်နေကြပဲဖြစ်ပါတယ်။အပူမရှာခြင်းလို့ကိုဘဝကိုတယောက်တည်းရပ်တည်နေတဲ့မိန်းမမို့စိတ်ကျဉ်ချက်တဲ့ကိစ္စမျိုးတွေဆိုရင်တော့တိတ်ပြီးတော့ထိန်းချုပ်ခြင်းနဲ့စိတ်ကမရှိလာဘူး။တန်ရှင်းဆိုတဲ့မောင်တောင်မှာငွေတန်ရောစင်နဲ့ပေါင်းပြီးတော့ထွေတားရလုံးလို့ချစ်သူအဖြစ်လက်သက်ခံထားတာပါလက်ထပ်ဖို့ဆိုတာကတော့ဟိုအဝေးမှာလို့သေးရင်ချစ်သူဘဝရတာမှာဟိုဟာမလို့ရတရားလို့ရင်မကြိုက်နဲ့ဆိုတော့လက်ထပ်ပြီးတော့အတူတူများနေလို့ကတော့ရဲရအလုပ်လို့ရမယ်တောင်မထင်ဘူးရဲရလွတ်လပ်ပြီးတော့ပျော်ပါတာကိုနှစ်သက်တယ်တချင်းတွေကိုလည်းချစ်တယ်စတေရှိုးဆိုလို့ရှိရင်လည်းရဲမကြည့်ဖြစ်တဲ့ပွဲဆိုတာမရှိသလောက်ကိုရှားတယ်မောင်ရှိနေရင်တော့ရဲကိုစိတ်မချဘူးဆိုပြီးတော့အပူတွေလှုပ်ပြီးတော့တားတက်တယ်ပြီးတော့အစိုးနေတဲ့အစိုးတော်ရင်းသားမှာအမနာဘူးရှေ့ဆုံးတန်းကနေထိုင်ပြီးတော့ငိုင်းပြတတ်တာကြောင့်ရဲကမောင်ကိုစိတ်ဆွဲလိုက်အလိန်ဆွဲလိုက်နဲ့လူသားတွေမှာတော်တော်လေးကိုရုပ်ပြန်ရပါတယ်တချင်းတွေကိုဝါသနာမပါတဲ့မောင်ရဲ့စိတ်နဲ့ရဲရဲ့စိတ်ဓာတ်ကတော့တကယ်ကိုတခြားစီဖြစ်ဖို့နေရပါမောင်ကလူရှုပ်ထုတ်မှမနေလို့ပဲမောင်နဲ့ပတ်သက်တဲ့ရဲရကြတော့လူပေါင်းစုံနဲ့ရှုပ်ရှက်ခက်စွာအလုပ်ကိုအတူတူတွဲလုပ်နေရတာဆိုတော့တကယ်ကိုပြသာတလန်တန်တလန်ဖြစ်နေတော့တာပါမောင်ကိုခဏခဏဖြတ်ဖို့စူးစမ်းပေးမယ်လေနှစ်ယောက်စလုံးကမပြတ်နိုင်ကြတာမို့ကတော့ဆလေးရင်နဲ့ချစ်သူတက်တန်းကြာလာခဲ့ရတာရဲရဲ့အလိုကိုလိုက်တတ်တဲ့မောင်ရဲ့စိတ်ကိုမြင်လို့ရတာကြောင့်ချစ်သူတွေအဖြစ်ကိုရောက်ခဲ့ကြတာပါပြီးတော့ရဲရဲ့ချစ်ခင်တွေ့တာရတဲ့တငယ်ချင်းနှစ်ယောက်ရဲ့သဘောတူမှုကြောင့်လည်းမောင်ကိုလက်ခံပေးခဲ့တာပါမောင်ပြီးရင်တော့ရဲရဲ့ဘဝမှာထွေတာစရာဆိုလို့တငယ်ချင်းနှစ်ယောက်ဖြစ်တဲ့နီနီရဲနဲ့ဗရံများတို့သာရှိတာပါအိမ်ကြီးတစ်လုံးမှာတငယ်ချင်းသုံးယောက်စုပြီးတော့စိတ်တူကိုယ်တူနေနေရတဲ့ဘဝကအရန်ကိုပျော်ရွှင်ပြီးတော့ချမ်းမြေ့စရာကောင်းပါတယ်တယောက်ကပါလို့ချင်နေဆိုရင်တော့ကျန်တဲ့နှစ်ယောက်ကလည်းသဘောတူညီစွာနဲ့လိုက်လုပ်ပေးလို့ရှိပါတယ်ဒီလိုချစ်စရာကောင်းတဲ့တငယ်ချင်းတွေရှိနေလို့အိမ်တော်ပြုဖို့ကိစ္စကိုတွန်းဆုတ်နေရလဲဖြစ်ပါလိမ့်မယ်နေရကလည်းအထူးထူးပါပဲဗရမများကကြတော့တစ်သက်လုံးအပြူကြီးလုပ်မယ်ဆိုပြီးတော့ကြွေးကြော်ထားတဲ့သူဆိုတော့သူ့အတွက်တော့အပူဆိုတာမရှိသလောက်ပဲရဲဒီနေ့အိမ်ကိုစောစောပြန်ရောက်မယ်ဆိုတော့သူတို့နှစ်ယောက်ကိုပါခက်စောစောပြန်လာဖို့ချိန်မှဖြတ်တော့မယ်ရှင်းကိုပြောထားရနော်ကျမနောက်ကိုမလိုက်နဲ့လို့ပြောနေရမရဘူးလားလူကိုဘာမှတ်နေလဲအနာကက်တာနဲ့ဥပွင့်သွားမယ်မှတ်ထားဒီမှာတွေ့လားဗရမများပခုံးမှလွှဲထားတဲ့လေသာပတ်စံအိတ်ထဲကနေခောက်ထားလေးကိုလှည့်နေမြန်ထုတ်လိုက်ပြီးတော့တကယ့်ထိုးတော့မလို့ပဲချိန်ရွယ်ပြလိုက်တာပြောမဲ့တာပြောနေတာဗရမများကကြောက်လန့်ပြီးတော့ဒူးရီတောင်မှတုံ့ရင်နေပြီဖြစ်ပါတယ်နေ့စဉ်ရက်ဆက်ဗရမများရဲ့နောက်ကိုဒီလိုလိုက်နေတာတလားကျော်လောက်တော့ရှိနေပြီဖြစ်ပါတယ်သူဘသူဆိုတာကိုလည်းသိပါတယ်သူ့ရဲ့အခြေအနေသူ့ရဲ့အစဉ်အတန်းနဲ့မိမတယောက်နောက်ကိုကလေးဆန်ဆန်လိုက်ချောင်းနေတာအံ့ဩဖို့ကောင်းပါတယ်စီပွားရေးတစ်ခုတည်းကိုသာအားထားပြီးတော့ခင်တွင်နေတဲ့ဗရများလိုမိမတယောက်ဖို့ယောက်ျားတယောက်ကိုနောက်ကိုလိုက်ပြီးတော့ကြောင်းနေရအောင်စိတ်ထဲမှာခံပြင်းပြီးတော့ဒေါသထွက်နေရတယ်သူတို့အားနေပေမဲ့ဗရများမအားဘူးသူတို့လွတ်လပ်နေပေမဲ့ဗရများတော့မလွတ်လပ်ဘူးအပူပင်ကင်းကင်းနဲ့ငွေရဖို့တခုတည်းဟောတာရှေ့တန်းတင်နေတဲ့မိန်းမတယောက်မို့ကို့ဘော်စိတ်ဝင်စားနေတဲ့ယောက်ျားတယောက်ရှိနေတာကိုသိပြီးတော့စိတ်ပြတ်လွန်ပါတယ်။တခြားယောက်ျားမျိုးတွေဆိုရင်တော့ဗရံများရဲ့မောက်မှာရှင်သေးတဲ့စကားတွေကိုကြားပြီးတော့လန့်ပြေးကုန်ကြတာ
ဒီလိုကြောင့်မှပြောလို့လည်းမရဆိုလို့လည်းမရနားမဝင်ခံထားတဲ့စကားလုံးတွေနဲ့ပန်းနဲ့ပြစ်ပေါက်သလားဆိုပြီးတော့သူကမှတ်ယူနေသလားမသိဘူး။သူ့အမေကိုပျက်စီးသွားရောက်မိတာတကယ်ကိုအမားကြီးကိုဖြစ်တော့တယ်။တခါလာစုံမိပါရဲ့နောက်နေရာစားလို့ပရမများသွားတဲ့နောက်ကိုလိုက်နေတာမိုးလျနေမိုးချုပ်ထိပဲဘသူကစိတ်မတူပဲနေမှာလေမလိုက်ပါနဲ့ဆိုတော့အော်အော်ပြီးတော့လွတ်တော့လဲရေထွက်လို့တောင်မှအကျင့်ကြီးမနိုင်တော့ဘူးဒီနေ့တော့ပါဇက်ကမပြောပဲနဲ့ဓာတ်နဲ့ထိုးမဲ့အဆင့်ဆိုတော့ဒီလိုပြေးလေမလားမသိဘူးရုပ်ကတော့အခုတည်းထိခက်ပြုံးပြုံးလုပ်နေပါသေးတယ်လမ်းထိပ်ကိုရောက်မှစီကုံပြီးတော့ဆက်ရက်သွားတဲ့ကားကိုလည်းဒေါသဖြစ်မိပါရဲ့ကားမပြန့်ရင်တော့ဒီလိုအနားကိုကက်လို့ရမယ်မထင်ဘူးအခုတော့သူ့အတွက်အခွင့်အရေးဖန်တီးပေးလိုက်တယ်လို့ဖြစ်နေတာပေါ့ကျမနောက်တစ်ခွန်းထပ်မပြောတော့ဘူးနော်ရှင်းပိုက်ကိုမပွင့်ချင်ဘူးဆိုရင်တော့ရှင်းချေလန်းကိုရက်တန်းအနေရက်လိုက်တော့ပြောရင်လေးကုန်လဲတကယ်လက်တွေ့လုပ်ပြလိုက်မယ်မှတ်ထားကျွန်တော်ခမရကိုဘာလုပ်သေးလို့လဲဗျာအေးအေးဆေးဆေးကျွန်တော်ဘာသာနေတာပါရှင်ကအေးအေးဆေးဆေးနေပေမဲ့ကျမဘက်မှာတော့ပူလောင်နေရဲ့ရှင့်ပူလောင်နေရဲ့ဆိုရင်လဲရေကြွေးအေးအေးလေးတစ်ခွက်လောက်တောက်လိုက်ပါလားဗျာမရွဲ့နဲ့နော်ရှင်အနောက်ကနေပြီးတော့တကောက်ကောက်လိုက်နေရအောင်ပြောနေတာအဲ့ဒါကိုပူလောင်တယ်လို့ပြောနေတာရှင်ကိုမလိုက်နဲ့လို့ပြောနေတာအကျိန်ပေါင်းမရေတွက်နိုင်တော့ဘူးနော်ကျွန်တော်အတွက်ကအတိတ်ပဲရှိရလေဗျာကိုစိတ်ဝင်စားတဲ့မိန်းမတယောက်နောက်ကိုလိုက်နေရတာရှင်ထဲမှာတကယ်ကိုကြည်နူးရတယ်ရှင်နေလဲခုန်နေတယ်တကယ်ပြောတာပါကျွန်တော်ဘဝမှာလေဒီလောက်ရှင်ခုန်လုံးမြန်ဘူးလားဒီတစ်ခါပဲရှိဘူးသေးရဲ့ဟဲ့လမ်းမကြီးမှာပေါ်ရဲတော့ဘေးလူတွေကြားသွားရင်လေရှင်ကိုယူနေတယ်ဆိုပြီးတော့ထင်နေတော့မှာဝိနေစမ်းပါရှင်တော်ကြာကျမကိုပါရှင်နဲ့တွဲပြီးတော့အယူးလို့မြင်နေပါမယ်ဗရမကကိုလူယုံပြောနေပေမဲ့ခြေလန်းကိုခက်သွက်သွက်လေးမြန်မြန်လှမ်းပြီးတယ်ကားလေးနဲ့လာနေတော့ကတော့လမ်းသွယ်တွေကနေရှော်ကနေပါပဲလမ်းမကြီးပေါ်ကိုရောက်လာခဲ့ပေမဲ့အခုလမ်းလျှောက်ရတဲ့အခါမှာတော့တကယ်ကိုဝေမန်းသိလာရပါတယ်တောင်မြေဖက်စည်းထားတာကြောင့်လဲခြေလန်းကထင်သလောက်မတွက်ဘူးပြင်နေပါတယ်ပခုံးမှာလွှဲထားတဲ့ပတ်စံအိတ်ကိုလည်းတေချာကေယူဒီဇိုင်းနဲ့ထိမ့်သိမ်းပြီးတော့ကာကွယ်နေရပါသေးတယ်။လူရှင်းတဲ့အချိန်မှာဒီလူကိုပစ္စည်းတွေကိုလူယူမသွားဘူးလို့ပြောနိုင်မလား။ကိုပါဆိုတာလဲသူသိနေပြီဆိုမှတော့လျှက်ရပြက်လှုပ်သွားရင်ဘာမှတတ်နိုင်မယ်မထင်ဘူး။သူ့အခြေအနေအဆင်တန်းနဲ့တော့ဒါမျိုးမလုပ်တော့ပါဘူးလို့စိတ်ထဲမှာဖြည့်သိမ့်ပြီးတော့တွေးနေပေမဲ့တကူတည်းဖြစ်နေတာဆိုတော့ကြောက်တာကတော့ကြောက်တာပဲ။ဒီမှာဗျအနားနေပြီးတော့ကက်ပြီးတော့ခေါ်လိုက်တာကြောင့်ဗရမားလန့်သွားပါတယ်။ရှင်တော့ကျမပစ္စည်းတွေကိုလူ့ဘုံမစိုးစားနဲ့။អော်ပြက်လိုက်မယ်သိလား။လူရှင်းနေပေမဲ့ခြံထဲကလူတွေကអော်တန်ကြားရင်တော့ထွက်ကြည့်မှာပဲ။តោះតោះ។ပစ္စည်းစောနဲ့ပါဇက်ကထွက်ချင်ရရထွက်ကုန်တာဖြစ်တယ်။ဒုက္ခပဲ။ကျွန်တော်အချိန်နေရပစ္စည်းလူမဲ့အချိန်နေမျိုးလို့လား။ကျွန်တော်ခင်ဗျားကိုစိတ်ဝင်စားလို့လိုက်နေရလို့ပြောထားပြီးပြီပဲ။ခြံထဲတွေတွေးမနေစမ်းပါနဲ့။အိုးလူကောင်းဆိုရင်ဘယ်သူမှပါဇက်ကကြွေးကြော်နေမှာမဟုတ်ဘူး။လွယ်ရင်တကြွေတောင်မှခိုးသေးရပဲ။ရှင်းအောင်ဘာမို့လို့လဲ။ကျွန်တော်ကခမရအချက်တွေကိုခိုးကျင်လို့လိုက်နေရပါချီစံပြောလေပိုဆိုးလေပါလားဗရမ ्या ကလက်ထဲမှာကင်ထားတဲ့ခေါက်သားလေးရဲ့အနောက်ဘက်ကိုလှည့်ရန်ပြလိုက်တယ်လူရှင်းတဲ့လမ်းမမှာသူ့နဲ့နှစ်ယောက်တည်းဖြစ်နေရတဲ့ဘဝကိုတော်တော်လေးကိုတုံ့လုံးနေမိပါတယ်ခြေလန်းကိုအပြေးလန်းလိုက်တဲ့အခါရှီတက်တက်မှာပြူပြီးတော့ကြည့်နေတဲ့ခွေးသုံးကောင်ကိုတွေ့ရပါတယ်ဝရုံသုံးကားဖြစ်နေတဲ့အခြေအနေမျိုးသူတို့မျက်စိနှောက်နေပြီလားမသိဘူးကားနဲ့သွားစဉ်ကအရေးမပြုတ်ပေမဲ့လမ်းလျှောက်ပြန်တဲ့အခါမှာတော့သတိထားရပါတယ်အသက်ကြီးမှခွေးကြိုက်ခံရလို့ဘိုက်မှာလည်းဆေးရည်ဘလဘွားမထိုးခြင်းဘူးမန်ဖီကျင်နေတဲ့ခွေးတံတွေတကီးကြီးကိုကြားပြီးတော့လမ်းထိပ်သွားပါတယ်ရက်နေလိုက်သူတို့သွားကြည့်မနေနဲ့ကြောက်တဲ့ပုံပြရင်ပို့ပြီးတော့မန်ဖီနေလိမ့်မယ်ကျမကိုပြောပြီးတော့ရှင်လဲရက်နေလေရှင်ကဘာကိစ္စကျမနာကိုတိုးလာတာလဲရှင်တိုးလာရင်ကျမပြေးမှာပဲကျွန်တော်တိုးတာဘာမှမဖြစ်ဘူးခမားပြေးမှခွေးရလိုက်ဆွဲမှာဆွဲဆွဲရှင်သူကအနားကိုတိုးလာတာကိုကြောင့်ဗရမ ्या ကလန့်ပြီးတော့ခြေလန့်ကိုအပြေးလန့်လိုက်တယ်အဲ့ဒီအချိန်မှာပဲဂီကနေဆိုပြီးတော့လန့်ဟောင်လိုက်တဲ့ခွေးသုံးကောင်ရဲ့အတန်ကပတ်ဝန်းကျင်မှာစူညံပြီးတော့ပွက်လောရိုက်သွားတယ်ခွေးရဟောင်လေလူကပိုကြောက်နေနဲ့ဗရမ ्या နေရီတောင်မှဝဲတက်လာပါတယ်ခွေးတွေကလည်းကြိုက်ချင်လို့အနားကိုတဖြည်းဖြည်းတိုးကက်လာပါတယ်လှုပ်လေရှင်ဘာလှုပ်နေရလဲဟိုမှာကြိုက်တော့မယ်ငိုတိုင်းနဲ့អော်ပြောလိုက်ပါတယ်သူကအနီးနားပတ်ဝန်းကျင်ကိုဝေ့ကြည့်ပြီးတော့တိတ်ခိုင်းကြောက်တစ်ခုကိုအပြေးလမ်းကောက်လိုက်ပါတယ်ပြုံးကနေလှုပ်ရှားလိုက်တဲ့သူ့ကိုခွေးတွေကပို့ပြီးစိတ်ဝင်စားသွားပြီးတကောင်ကပြေးထွက်သွားတယ်ကြိုက်တော့မယ်အာအာ
ပရမရာအော်သူကခွေးကိုတက်ကိုင်းချောင်းနဲ့ပြုံးကနေပိတ်ရပြလိုက်တယ်။ကျန်တဲ့နှာကောင်ကလည်းသူ့ကိုတလဲပရမရာကိုတလဲကြည့်ပြီးတော့ဘသူ့ကိုကန့်ရင်ကောင်းမလဲဆိုတာစဉ်းစားနေရလားမပြောတတ်ဘူး။ကြည့်နေရင်လည်းအခြေအနေကပိုဆိုးလာမှဆိုတာကြောင့်ခြေထောက်မှာဆွတ်ထားတဲ့ဒေါင်မြဖက်နှက်ကိုအသာလေးချွတ်ပြလိုက်တယ်။ပြီးတော့ခွေးနှက်ကောင်ရဲ့အခြေအနေကိုကြည့်ပြီးတော့လျင်မြန်တဲ့အချိန်နဲ့ပရမရာစွတ်ပြေးပါတော့တယ်။မပြေးလို့လည်းမဖြစ်ဘူး။ဒုက္ခတစ်ခုအမြန်လွတ်မြောက်ဖို့အဓိကပဲမဟုတ်ပါလား။အနောက်ကဟောင်းတန်ပေးပြောလိုက်တာကိုသိနေပေမဲ့လဲမကြည့်ဖြစ်ဘူးလွတ်အောင်ပြေးဖို့သာစိတ်ဆုံးနေမိတယ်စိတ်ထဲမှာလည်းတွေးနေမိတယ်ပြေးထားမှလွတ်မယ်ကျောင်းလုံးကလေရွေးစင်အပြေးချန်ပီယံပွဲရခဲ့တာအလကားမှမဟုတ်ပဲစပင်လေးလဲပွားထလူလဲပုံပြက်ပန်းပြက်ဖြစ်နေမယ်ဆိုတာတွေးကြည့်စရာမလိုပဲသိနေပါတယ်တည်ရရှင်ရေးဆိုတော့လဲအရှက်ဆိုတာကိုဘေးကိုရောက်နေတယ်အခုလိုပုံစံမျိုးကိုများခုနလိုတွေ့ရင်တော့ကြိုက်နိုင်ပါအောင်မလားသူလဲခွေးကိုက်ခံရပြီနဲ့တူတယ်ပွင့်ကနေကဟုံးတဲ့ကြဲကြဲကိုအနောက်ကနေကက်ပြီးတော့ကြားလိုက်မှာပဲအပြေးချီလံကိုရက်ပြီးတော့လဲကြည့်ဖြစ်သွားတယ်အမောရှိန်ကြောင့်ဗစက်ကဟာစီဟာစီနဲ့ပွင့်နေပါတယ်ဟင်ရှင်းလိုက်တဲ့ကားပေါ်ကနေဆင်းလာတဲ့နေရဲကိုအတွေ့စိတ်ထဲမှာတအားကိုပျော်သွားပါတယ်ပြုံးကနေကားလမ်းမပေါ်မှာပဲပြစ်ထိုင်ချပြီးတော့တဟီဟီနဲ့နေအောင်အုံကိုပြစ်လိုက်မိတယ်တင်းထားတဲ့စိတ်ဓာတ်တွေလည်းအခုမှပဲပြေလျော့သွားပြီးတော့လူကလှုပ်တောင်မှမလှုပ်ချင်အောင်မောပန်းနေမိပါတယ်ဟဲ့ပရမရဘလို့ဖြစ်တာလဲမငုံနဲ့မငုံနဲ့ထထထအိမ်ပြန်မဲမဲလားဖနက်ကောအာကြည့်ပါဦးတကူလုံးနဲ့ချွေးရည်တန်းနေနဲ့ဖြစ်ပြက်နေလိုက်တာခွေးတွေလိုက်ကဲလို့ပြေးရတာခြေထောက်တွေတော့ကွဲထွက်ကုန်ပြီလားမသိဘူးထမင်းစက်ကလည်းကွဲသွားပြီကားကိုလမ်းထိပ်မှာတွေ့လို့တောင်မှဆင်းရှာခဲ့သေးတယ်နင်ကားပြက်သွားလားမသိဘူးအိမ်ပြန်ပြီးတော့မှတကူကူစီစဉ်မယ်ဆိုပြီးတော့ထက်လာတာအခုလိုဖြစ်တာပဲဟိုကောင်ရောသူ့ကြောင့်ဖြစ်ရတာတင်းလိုက်လို့ကပ်ပူနေလို့အခုလိုလေးဖြစ်ရတာဒင်းကိုတက်ချက်နဲ့ဘဲကောင်လဲဘာလို့မှမရှိပါဘူးဟဲ့ထထထအိမ်ရောက်မှပဲပြောတော့လမ်းမကြီးမှာထိုင်နေနဲ့ဗရမ ्या ပုံစံကတကယ့်ကိုရုပ်ပြက်ဆင်ပြက်ဖြစ်နေတယ်တကူလုံးလဲချွေးရည်တန်းနေနဲ့ညက်ပက်ပေးပြီးဝှက်ထားတဲ့ထမိန်စကက်ကလည်းရှေးချို့ရိုးပြုတ်ပြီးတော့ကွဲထွက်နေတယ်ခွေးလိုက်တယ်ဆိုပြီးတော့ဘလောက်တောင်များကိုလူယုံပြေးလာတယ်လည်းမသိဘူးတငယ်ချင်းဖြစ်သူကိုတနာလဲတနာရှည်လဲရှည်ချင်နေတာကြောင့်နေရဲမျက်နှာကဤလဲလဲဖြစ်လို့နေပါတယ်သူဒုက္ခရောက်နေအောင်ကြည့်ပြီးတော့နေရဲဘက်ကရှည်ချလိုက်တယ်ဆိုရင်တော့ပို့ပြီးတော့ရှက်ဒေါသဖြစ်သွားနိုင်တာကြောင့်ရည်ချင်နေတဲ့စိတ်ကိုမနှဲကိုအာတင်ထားပါတယ်တေချင်းသူခွေးတွေလူကိုလိုက်တာများအသေးအတန်ငါ့မှာပြေးလိုက်ရတာနောက်ကိုတော့ပြန်လဲမကြည့်ရဘူးအိမ်နားရောက်ခါလေးမှာကုညီမဲ့သူကလည်းပေါ်လာတော့တယ်ဖနက်ကောဘယ်မှာချွတ်ထားခဲ့ရလဲပြန်ရှာအောင်ပါလားတော့ပြီမရှာတော့ဘူးပြစ်ခဲ့လိုက်ပြီတွေ့ရလူယူသွားပါစေတော့ဗရမ ्या ကကားမထွက်မီနောက်ကျောင်းစိတ်မအေးသလိုလဲပြန်ပြီးတော့ကြည့်လိုက်မိသေးတယ်ဟိုလူကိုခွေးတွေဝိုင်းပြီးတော့ကြိုက်နေပြီလားမသိဘူးနေရဲတို့တငယ်ချင်း၃ယောက်အခန်းထဲမှာဝိုင်းဖွဲ့ပြီးတော့ရှည်နေကြပါတယ်နင်းဖြစ်ကလည်းရှားပါရဲ့ယောက်ျားတစ်ယောက်ရှိမှမှရုပ်ဖြစ်စင်ဖြစ်ဖြစ်ရတယ်လို့နေဖနှက်ချွတ်ပြီးတော့ဝရုံးသုံးကားပြေးအောင်ဒီလိုမြင်သွားပြီနဲ့တူတယ်နေကိုကြည့်ပြီးတော့သူတို့ရှိနေမှာပဲရှက်ဖို့ကောင်းလိုက်တာဟာမလီရည်ကြမရှိနိုင်ပါပါသူ့ကိုလေခွေးတကောင်ကအရင်ဝင်ပြီးတော့ကြိုက်တာတွေ့ရတဲ့ကိုင်းချောက်စီနဲ့ရိုက်ထုတ်နေရပို့ပြီးတော့တောင်ရည်ဖို့ကောင်းသေးရဲ့ခွေးတကောင်လောက်ကိုများယောက်ျားဖြစ်ပြီးတော့ကြောက်နေရသေးရဲ့ကန်ထက်လိုက်ပါလားဘာဖြစ်မှာမလို့ဩဒါကတော့ယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်ကို့အသားနာခံပြီးတော့ဘသူကကန်ဖို့စဉ်းစားရဲမှာလဲမတော်ကန်တဲ့ခြေထောက်ကိုခွေးရဆွဲထားလိုက်ရင်ဘယ်လိုလုပ်မလဲနေတောင်မှအသက်ကုန်ပြေးတာပဲမလားအေးပြေးတာပေါ့အခုမှပြန်စဉ်းစားကြည့်ရင်ရှက်ဖို့ကောင်းလိုက်တာရဲ့လမ်းမမှာစကက်အပြိမ်းနဲ့ငါလွားကနေလွားကနေပြေးနေရအောင်အတိတရတယောက်ယောက်များမြင်ရင်တော့ငါ့ကိုယူသွားပြီလားလို့ထင်ပါပဲနော်ပစ္စည်းတွေကလည်းပါတော့ slim bag အိတ်ကိုပြုတ်မထွက်အောင်လို့ပွေထားရသေးတာတက်တက်နဲ့တကူဒီလိုအဖြစ်မျိုးနဲ့ကြုံမယ်လို့တခါမှမတွေးဘူးနေရောခွေးလေခွေးလွန်းနေလို့အမဲရိုးပစ်ကြွေးအောင်မယ်ရက်ကွက်တန်တန်မှာဒီလိုခွေးတံတန်းစားရရှိနေတာကောင်းလားငါတော့ဒီခွေးတွေကိုကြည့်လို့မကျေနပ်ဘူးဗရမ ्या ကအံကိုကြိတ်ပြီးတော့တကယ်ကြံစီတော့မဲ့အတိုင်းပြောနေတယ်။နင်ကလည်းတုံးပါတယ်။ကားပြတ်တယ်ဆိုရင်လည်းလမ်းလျှောက်ပြီးတော့ပြန်လာစီရလား။လမ်းထိနေငါတို့ခြံနေတလောက်ဝေးတဲ့ဟာကိုကားတစီစီငားလာလိုက်ရင်ပြီးနေရပဲ။ဟွန်းဘာမှမဟုတ်ဘူး။နင်ဟိုလူကိုပဲရီစွတ်ပြီးနေရမလား။
နီရဲအားဗရမများကိုတမင်ကလေးတိုက်တာဖြစ်ပါတယ်။ဘာမဲ့ဖြစ်ဖြစ်နီရဲရောရဲရဲဆိုပါဒီကိုရင်းဖြစ်နေတဲ့ဗရမများကိုချစ်သူတယောက်တွေ့စေချင်တာအမှန်ပဲ။ကိုရီးယားလည်းလောလောလတ်နေရတဲ့အပြိုစင်ဘဝကိုမှန်မောတွေ့တာပဲ။အသက်ကြီးလာတဲ့အခါမှာအဖော်တဟဲဆိုတာမျိုးမရှိမှကြောက်ပြီးတော့အပြိုကြီးလုပ်ဖို့တော့စိတ်မကူထားကြဘူး။ရာသလောက်တော့အချိန်တွေဆွဲပြီးတော့နေနေအောင်မှာပါ။အသက်30လောက်ကြာမှပဲလက်ချက်ဖို့စိတ်ကူထားပါရယ်။နေရဲတွေးသလိုရဲစုဘက်ကလည်းဒီလိုမျိုးပဲတွေးထားမှာပါဗရမ ्या ကိုလည်းနေရဲတို့လိုအတွေးစိတ်ကူမျိုးရှိစေချင်ပါတယ်တကယ်ချင်း၃ယောက်မှာ၂ယောက်ကအိမ်အောင်ပြုတ်သွားပြီးတော့သူတစ်ယောက်တည်းအထီးကျန်စွာနေနေခဲ့ရမယ့်ဘဝမျိုးကိုလည်းမကြုံတွေ့စေချင်ဘူးဒါကြောင့်လည်းဗရမ ्या အတွက်တင့်တော်မဲ့ယောက်ျားတွေတွေးတိုင်းမှာနေရဲတို့၂ယောက်ကဆက်ဆက်ပြီးတော့လောပေးနေကြပါဗရမ ्या ကတော့ခေါင်းကိုပြုတ်ထွက်မတတ်ခါနေသေးပဲနင်တို့လည်းနော်တော်တော်အလုပ်အားနေကြရတဲ့တူလေကိုဘာသာနဲ့ပြီးတော့ချစ်သူတွေထားတာကိုငါမပြောပါဘူးထားပါဘာလို့ငါ့ကိုလင်းတို့စီရင်နေကိုဆွဲသွင်းနေကြတာလဲငါပြောထားပြီးပြီနော်ယောက်ျားတစ်ယောက်ရဲ့ပူဆူငူဆူတာတွေကိုငါမခံနိုင်ဘူးလို့တီးလည်းတီးမခံနိုင်ဘူးလင်းတို့ယောက်ျားယူသွားပြီးတော့ငါတယောက်တည်းကြံပါပဲစိုးရိမ်နေရမလားမပူနဲ့ငါနေတတ်တယ်နော်အေးမနေတတ်ဘူးဆိုရင်လည်းဇကိုင်းကြောင်ကိုသွားပြီးတော့တီလာရှင်ဝင်လိုက်မယ်ရှင်းပြီလားပြောတော့လွယ်သားနော်နင်တကယ်ရောကရုံးတုံးပြီးတော့တီလာရှင်ဝင်ရဲ့လို့လားโอ้မယုံရင်နင်တို့အခုချက်ချင်းယောက်ျားယူကြည့်လိုက်ပါလားနင်တို့ယူပြီးရနဲ့ငါတယောက်တည်းနေလို့အဆင်မပြေရနဲ့တကယ်တိလရှင်ဝက်ပြက်လိုက်ပါကြောင်တစ်ကြောင်မှာစောက်ပြီးတော့လှူပြက်လိုက်အောင်ပါမှတ်ထားစကားကိုအဆုံးအပိတ်ပြောပြတာကြောင့်နေရဲနဲ့ရဲဆိုခေါင်းဟိုသားခါနေပါရင်တခါတော့လေနေရဲကိုယ်တိုင်ဗရမားလိုပဲတသက်လုံးအပြိုကြီးလို့ရင်ကောင်းမလားလို့စဉ်းစားကြည့်လိုက်သေးတယ်အဖို့ရှိနေရင်ဘဝကအထီးကျန်ဆန်ဆန်ဖြစ်တော့မှာမဟုတ်ဘူးရင်းနှီးမှာခံစားပြီးတော့ချက်နေရတဲ့ခံကြောဆိုတဲ့လူရှိနေလို့ဒါဆုံးဖြတ်ချက်ကိုရဲရဲမချရတာဒါဖြစ်တယ်ခံကြောနဲ့ပြက်လို့ကတော့တကယ်ပဲနေရဲကအပြိုကြီးဖြစ်မှာတေချာနေပါတယ်နင်းနဲ့အဲ့လိုနဲ့ဘလို့ဖြစ်ပြီးတော့တွေ့ရလဲနင်းနောက်ကိုလိုက်နေတာတလားကြော်ကြော်လောက်ရှိနေပြီဆိုငါတို့ကခုမှပဲပြောတော့တယ်တယောက်ထဲကြိတ်ပြီးတော့ရင်ခုန်ဦးမြူးနေရမလားရှဲဆိုကမျက်စောင်းလေးကိုထိုးရင်းနဲ့ပြောပါရင်မင်းသမီးဆိုတော့လေဘလို့ item မျိုးပဲလုပ်နေနေအများရန်ကြည့်လို့ကောင်းပြီးတော့လှပနေရဖြစ်ပါတယ်နင်တို့ကိုပြောရင်လေပို့ပြီးတော့စိတ်ဝင်စားနဲ့လိုက်ကြည့်မယ်ရီပါလေလို့မှဆိုလို့တမင်မပြောဘဲနေတာဘလို့တွေ့ရမှာလဲဟဲ့ပျက်စီးသွားပြရင်လည်းတွေ့တာပေါ့သူ့အမေကမလီတေးသေးလေးပဲဝယ်တာပါရတဲ့အမြန်နဲ့သူ့လိုက်ပြီးတော့နောက်ဆက်တာနဲ့မကာမိပါဘူးစောစောကလေးရတာသိရင်လေသူတို့အိမ်ကိုလေပျက်စီးသွားမပြပါဘူးချောလားမစိုးပါဘူးနင်းနောက်ကိုနေတိုင်းလိုက်နေရပါဟုတ်လားဟုတ်တယ်ငါတတိထားမိလိုက်တိုင်းငါနဲ့မလက်မကက်မှသူကအမြဲရှိရှိနေရအလုံးမရှိရှောင်းနဲ့တူပါရဲ့ပထမတော့ငါဘက်ကမတော်တဆကြုံနေထင်ပြီးတော့ရှီပြပြုံးပြလုံးမိတာပေါ့နောက်နေ့စဉ်ရက်ဆက်မြင်လာမှဒီလိုတမင်အင်ထုနေရပဲဆိုတာသိပြီးတော့မျက်စောင်းနေပဲလှိမ့်ပိတ်ပြစ်တာဒီနေ့တော့ဓားပါထုတ်ပြီးတော့ပြလိုက်တယ်တလောက်ဇွဲကြီးကြီးနဲ့လိုက်နေတဲ့လူတစ်ယောက်ကိုငါတို့မြင်ဘူးကျင်လိုက်တာနင်ပြစမ်းပါသူ့ကိုဘယ်မှာတွေ့ရမလဲလာပြီလာပြီနင်တို့အကြောင်းသိလို့မပြောဘဲနဲ့နေရထင်တဲ့အတိုင်းပဲသူ့ကိုတွေ့ချင်းသူ့အိမ်ကိုသွားကြည့်မှပဲရလိမ့်မယ်နေကြစမ်းပါဟာအေးစစ်စစ်နေပါရစေဗရမားဘက်ကဘလောက်ပဲတားနေနေနေရတို့နှစ်ယောက်ရဲ့အမူအရာကိုကြည့်တာနဲ့တည်းတားမရတော့ဘူးဆိုတာသိနေပါတယ်နေရဲဆိုတဲ့မိန်းမကလည်းကုမ္ပဏီမှာသာလုပ်နေပေမဲ့အလုပ်ခွင်စည်းကမ်းတွေဘာတွေကိုလဲနားလည်ရကောင်းမှန်းသိရတူမဟုတ်ဘူးသူချစ်သူကကုမ္ပဏီပိုင်ရှင်ဖြစ်နေတော့အလုပ်ခွင်ကိုသွားကျင်တဲ့အချိန်မှသွားပြင်ကျင်တဲ့အချိန်ပြင်နဲ့စိတ်ထဲရှိတဲ့အတိုင်းကိုထင်တိုင်းကျနေတာပါနေရဲကိုချစ်နိုင်လို့နဲ့ခံချိုးကိုလည်းအံ့ဩပါတယ်ရန်လည်းအမြဲတမ်းဖြစ်ပြန်ပြီးတော့လဲချစ်တဲ့သူတို့နှစ်ယောက်ရဲ့ဘဝကပြင်းတော့ပြင်းစရာမကောင်းဘူးမင်းသမီးရဲရဲဆိုကလည်းနေရင်လိုပဲစိတ်ထဲရှိအောင်လုပ်တတ်တဲ့သူတယောက်ဖြစ်တယ်။နိုင်ငံကျော်မင်းသမီးသာဖြစ်နေပေမဲ့သူ့ချစ်သူဘသူဆိုတာကိုတိမာကြောက်တာလွဲပြီးတော့ကျန်တဲ့အပိုင်းမှာပတ်ဝန်းကျင်ုံနဲ့တိတ်ပြီးရောခရီးမဆိုင်ဘူး။လူတွေအရန်ရှုပ်ထွေးတဲ့အနော်ရထားလမ်းမကြီးတစ်လျှောက်ခြေထောက်ညောင်းအောင်ရှောက်သွားခြင်းသွားနေတဲ့လူတယောက်ဖြစ်တယ်လို့လမ်းဘေးနာကတုတ်ထိုးဆိုင်လေးကိုလည်းမလွတ်တမ်းအားပေးတတ်တဲ့သူဖြစ်တယ်။သူ့ချစ်သူဘသူဆိုတာကိုလူတွေတိမာကြောက်တယ်ဆိုတာကလည်းဒီလူနဲ့သူနဲ့တကယ်မယူပြတဲ့အခါကျရင်တွဲမိတဲ့အတွက်သူတိတ်ခါကြမှာဆိုပြီးတော့အတိမခံခြင်းမှာလူများဆဆနဲ့လည်းရဲဆိုအောင်မတွဲခဲ့ဘူးတန်ရှင်းဆိုတဲ့ယောက်ျားတော်မှမကောင်းတလို့တန်ရုံးစလေးတွဲမိတယ်လို့ဖြစ်သွားလို့ချစ်သူတော်လိုက်တာတဲ့လက်ချက်ယူဖို့ဆိုတာအိမ်မက်တောင်မှရောင်လို့တောင်မမတ်ဖူးသေးဘူးတဲ့အဲ့ဒီလိုမျိုးတန်ရုံးစင်တိတ်မထားတတ်တဲ့မိန်းမမျိုးတွေကဗရမားကိုချစ်သူရစေချင်လိုက်တာကဲကဲကိုစက်နေရင်သူတို့တွေလိုစူပူရန်ဖြစ်ရတဲ့ဒုက္ခမျိုးကိုမျှဝေခံစားစေချင်လို့ဆိုတာသိနေပါတယ်
လွယ်တော့မလွယ်ပါဘူးမိုးထင်လို့ခေါ်တဲ့ယောက်ျားတယောက်ကိုတန်ရုံးစင်တွေ့ပြီးတော့ချက်နိုင်မချက်နိုင်ဆိုတာကဗရမညာဘက်ကတေချာစဉ်းစားကြည့်ရအောင်မယ်နင်တို့ကိုကြိုပြီးတော့ပြောထားမယ်နော်ငါမသိပဲနင်တို့သူ့ကိုသွားပြီးတော့မပတ်သက်ရဘူးနင်တို့ကိုကြောက်ပါတယ်မြင်ဘူးကျင်ပါတယ်ဆိုရင်တောင်မှလေငါကြုံတဲ့အခါပြမယ်နော်ဒါကလည်းနင်တို့ရဲ့ဆန္ဒကိုဖြည့်ဆည်းပေးရနော်ငါဘက်ကဒီလူအပေါ်မှာဘာခံစားမှုမှမရှိသေးဘူးနီးရဲကအတန်ထွက်အောင်អော်ပြီးတော့ရှိလိုက်တယ်နင်ကဘာကိုကြောက်နေရလဲငါနဲ့ရဲဆိုတာဘာလုပ်မယ်လို့ပြောသေးလို့လဲတယောက်နဲ့တယောက်ဘာမှတော့မတိုင်မရသေးဘူးအေးလေနင့်လူရဲ့အကြောင်းကိုစုံစမ်းဆက်ဖို့ဖို့ဆိုတာလေငါတို့မှလည်းအချိန်ရှိမှဖြစ်မှာ3လလောက်ဇက်တိုက်ငါတရက်မှမအောင်ရှူတင်နေနဲ့ပြည့်နေရနင်ပူမှုနေနဲ့မလီအဲ့လိုပြောရင်ပို့ပြီးတော့တောင်မှလန့်ပါသေးရဲ့နော်မအားဘူးဆိုရင်မမအရင်ဆုံးပြေးပြီးတော့ဆက်စုမှာမတိရကြနေရပဲတကယ်ပါပဲမအားဘူးပြောတဲ့သူကလင့်ရင်လက်တလို့ရှူတရနေခိုးခိုးပြီးတော့သူလောက်ချင်တာတွေကိုစိတ်ပါတိုင်းလုပ်နေကြဖြစ်ပါတယ်အေးနင်တိနေငါတို့နှစ်ယောက်ကိုဘယ်တော့ပြမှာလဲကြုံတဲ့တနေ့ပေါ်ဟာဒီလူဇွဲမလျှော့သေးရပဲငါသွားရင်တော့ကိုလိုက်နေအောင်ပါပဲသူလိုက်လာတဲ့အချိန်နင်တို့စီကဖုန်းဆက်လိုက်ပါမယ်တကယ်နော်ဂရိနော်အေးပါရုံးလာတဲ့အနီရဲ့မျက်နှာကခက်တင်တင်လေးဖြစ်နေပါတယ်ကို့စပွဲမှာကိုထိုင်ရင်းနဲ့လှုပ်ရှားရှိရာတွေကိုလုံးနေပေမဲ့မျက်လုံးကတော့လျင်ရင်လက်တလို့ခံကြောရှိရဲ့စပွဲကိုရောက်နေပါတယ်ခံကြောမျက်နှာထားကလည်းတင်းနေတာပါယောက်ျားတက်မဲ့စိတ်ကောက်တက်တာကိုမိရဲကအထင်အမြင်အသေးကပ်တယ်သူမခေါ်ဘဲနေရင်ပို့ပြီးတော့တောင်မှဆေးရှိုးတက်တာသေးတယ်လို့အမှတ်ယူပြီးတော့ကို့အလုပ်ကိုပဲကိုလုံးနေလိုက်ပါတယ်မိရဲ့ကိုခန့်ကဒီဖိုင်လေးလာရှင်းပေးပါတဲ့သူနားမလည်ဘူးဖြစ်နေရတယ်လေရုံးမန်နေဂျာအဒီသက်ကဖိုင်ကိုရိုက်ပြီးတော့လာပြနေရကြောင့်နေရံမျက်မှောင်ကုတ်သွားပါတယ်အလကရှင်းစရာဘာမှမလိုတဲ့ဖိုင်ကိုမရှင်းဘူးဆိုပြီးတော့ရှင်းပြခိုင်းနေကြတဲ့ကသူယူးနေလိုပဲနေပါရှင်းပြစရာမှမရှိဘဲအန်တီဝင်းရဲ့အလကလူကိုလိုက်ရနေတာမလာဘူးလို့ပဲပြောလိုက်ပါဟဲအဲ့လိုတော့မလုံးနဲ့လေကိုခန့်ကိုဘာဆိုတာတေချာလေးသွားမေးကြည့်လိုက်ပါနေရံကိုလွတ်လိုက်ဖို့ပြောနေတာသွားလိုက်ပါနေရံရဲ့အန်တီတဲ့မျက်နှာကစိတ်ရှုပ်သွားပုံရတယ်။နေရဲလဲကိုပိုင်တဲ့ချစ်သူတစ်ယောက်မို့ပြောချင်တာပြောလို့ချင်တာလုပ်လို့ရပါမယ်။အန်တီတဲ့တို့လိုဝင်တိုင်းကတော့သူတို့ဆရာစကားကိုနားထောင်မှဖြစ်ပါမယ်။ခန့်ချောရဲ့အသေးတုံးနေရဲကိုလည်းတိတ်ပြီးတော့ကလန်ကဆန်လုပ်လို့မရတာကြောင့်ဘလို့ပြောရင်ကောင်းမလဲထပ်ပြီးတော့စဉ်းစားနေပုံရတယ်။နေရဲကတော့ခက်တီတီပါပဲ။ဖိုင်ဟိုစပွဲပြီးမှချထားပါရယ်။အန်တီတဲ့ကိုပဲလော်ထဲမှာကြားမှာစားညအောင်မလုပ်ပါနဲ့ကွယ်။ဟိုနေရဲသွားလိုက်ပါနော်။နီးရဲကလူကြီးတယောက်ပြောတာကိုပလေးမစားလို့ရကြမှာဆိုပြီးတော့တက်ပြင်းကိုချပြီးတော့ခေါင်းကိုငိမ့်ပြလိုက်ရတယ်။ဟွန်းသူ့ကိုယ်သူကုမ္ပဏီပိုင်ရှင်ဆိုပြီးတော့အာနာနဲ့ခေါ်ခိုင်းတာမုန်းလိုက်တာ။သွားပါမယ်အန်တီတဲ့ရဲ့စာရေးဆရာလေးပြတ်တာနဲ့သွားလိုက်မယ်။နီးရဲရင်ထဲမှာဖြစ်ချင်တဲ့ဆန္ဒတချို့ခက်မြမြန်ပဲကွန်ပျူတာမှာရိုက်ထည့်ပြီးတော့ print လုပ်ပြီးသူရှိရဲ့စပွဲစီကိုလာခဲ့လိုက်တယ်။သူရှင်းပြခိုင်းတဲ့စာရင်းဖိုင်ရဲ့အပေါ်ဆုံးမှာနီးရဲရိုက်ထားတဲ့စာရွက်ကိုတင်ထားခဲ့တယ်။ဘာလို့ဖို့ကွာလဲ။ဟာစင်းရင်ရှင်းစရာရှိလို့ခေါ်တာပေါ့မင်းလေတန်းမာလိုက်လားမမာပဲရှင်းရှင်းချင်တဲ့စင်းရင်ဒီမှာအစင်သက်လောက်ထားတယ်ကြည့်လိုက်နေရဲလှမ်းပေးတဲ့ဖိုင်ကိုသူကမဲတဲ့တဲ့မျက်နှာနဲ့ဖွင့်ဖက်ကြည့်လိုက်တယ်ဒီမှာရှင်းရဲ့အချိုးအချိတ်အပြုတ်မှုမျက်နှာပေးတွေကိုမကျေနပ်လို့ဒီနေ့ပဲရှင်းလောက်ကနေထွက်မယ်မကျေနပ်ရင်လဲတည်လိုက်ဒါပဲမဲပုတ်သွားတဲ့သူ့မျက်နှာကိုကြည့်ပြီးတော့နေရဲစင်းနဲ့အာရစွာနဲ့ခက်ပြုံးပြုံးသာစိုက်ကြည့်နေလိုက်ပါတယ်လူကိုအကျောင်းနဲ့ခေါ်တော့ကတော့ဒီလိုမျက်နှာထားမျိုးလားမင်းတော်တော်မှရိုင်းပါလားလှုပ်ချင်တာလဲလှုပ်သေးတယ်ငါ့ကိုလည်းပြန်ပြီးတော့မထီမဲ့မြန်ထက်လှုပ်နေသေးရဲ့မင်းလှုပ်ပုံတွေကကောင်းသေးရဲ့လားပြောစမ်းကောင်းတယ်အေးကောင်းတယ်ဆိုရင်ငါအလုတ်ကနေထွက်တော့မင်းလိုဖောက်ပြန်ချင်တဲ့မိန်းမမျိုးကိုတစ်စက်ကလေးမှအထင်မကြီးတော့ဘူးမမြင်ရရင်ကောင်းတယ်ဘသူကမှလည်းရှင်းအလုတ်မှလှုပ်ချင်လို့လုံးဝင်လှုပ်နေရမှာမဟုတ်ပဲရှင်ခေါ်လို့အပြင်းပြေဝင်ပြီးတော့လှုပ်ပေးနေရပဲရှိရဲ့ရှင်ပြောသလိုအလုတ်ကထွက်ပြီးတော့အခုမှလွတ်လွတ်လပ်လပ်ဖောက်ပြန်လာတော့မယ်ထင်ပါရဲ့မနေ့ကမင်းလစ်ပြီးတော့ထွက်သွားတာမင်းအကောင်တကောင်နဲ့ချင်းနေဆိုတာသိပြီးသားပဲရှင်ထင်တာမှားနေတယ်အကောင်မဟုတ်ဘူးနော်နီနီရဲ့တည်ရဝင်ယောက်ျားရှင်းရလားသူနိုင်ငံသားကနေပြန်လာလို့သူနဲ့ကျမပြန်ပေါင်းတော့မယ်ရှင်ရောတက်တာပဲတယောက်နဲ့တယောက်အနိုင်မခံပဲအလျှော်မပေးစတဲ့ပြောနေတာမောတောင်မောလာပါတယ်လူတွေရှိနေသေးတာကြောင့်လဲအော်ကြီးဟစ်ကျဲအားရပါရလဲပြောဆိုလို့ရတာတော့မဟုတ်ဘူးလေတန်လေးထွက်ရုံများသာတကယ်ကိုစကလုံးကြမ်းကြမ်းနေနဲ့တိုက်ခိုက်နေကြတာဖြစ်တယ်။နေရဲလိုယောက်ျားတွေနဲ့ကင်ကင်ရှင်းရှင်းနေတဲ့မိန်းကလေးမျိုးကိုများဖောက်ပြန်နေစရဲစကားကိုသုံးတာတော်တော်ရှင်းလာပါရဲ့။ရှင်းလာလို့ရွှေ့ပြီးတော့ဖောက်ပြန်ရုံတည်းမဟုတ်ဘူးယောက်ျားပါရှိရဲ့လို့ပြောလိုက်တော့အေးရောပေါ့ဒင်းလိုယောက်ျားမျိုးနဲ့မြ мян ပြက်တာပဲကောင်းတယ်။
လူအိုနေရာကလိုက်ပြီးတော့ချုပ်ချယ်ပြီးကြိုးကင်နေတာဘသူကတာရှည်တီးခံနိုင်မှာလဲပြောတော့တာချက်တယ်ချက်တယ်နဲ့လုံပုံကင်ပုံအချိုးချိတ်က14မှာအချိုးမပြေဘူးလူတိုင်းလူတိုင်းမှာကို့အပေါ်နဲ့ကိုရောရှိသေးတာပေါ့နေရာတကာသူ့ကိုရှင်းပြပြီးတော့ပြောပြနေရမှာလားမြမအရင်ခောက်ခောက်နဲ့မတွေ့ချင်မှာပဲတွေ့ရအောင်သူသိအောင်လို့ပြောပြရအောင်ပါလားဒီလိုနားလည်မှုမရှိတဲ့ချစ်သူမျိုးနဲ့စောစောစီးစီးလမ်းခွဲလိုက်တာပဲကောင်းနေရှင်နေကခံစားချက်တွေကိုမျိုးသိရင်နဲ့နေရကစလင်ဘက်အိတ်ကိုယူပြီးတော့ရုံးခန်းထဲကနေပြီးတော့ထွက်လာပါတယ်နေနေအောင်ပေါ့ဒီတစ်ခါလာချော့လို့ကတော့ခက်ကြကြလေးကိုပညာပေးပြီးတော့နှိပ်စက်ထားလိုက်အောင်ပဲအကျုံးမာတဲ့လူကိုပိုလီယိုဖြစ်သွားအောင်လို့လှုပ်ပစ်လိုက်အောင်ပဲအိမ်ပြန်ရင်လည်းတယောက်တည်းငောင်ပြီးတော့ပြင်းနေရမယ့်အတူတူဗရမျာစီကိုဖုန်းခေါ်လိုက်ပါရယ်နင်ဘယ်ရောက်နေလဲငါနေ့စီကိုလာခဲ့မလို့ပျက်စီးသွားကြည့်မလို့နင်ကရုံးချိန်မှာရုံးမတက်ဘဲနဲ့ဘယ်ကိုအလီလိုက်မလို့လဲဘာလဲနင့်လူမရှိလို့လားရှိပါသူနဲ့စိတ်ဆိုးပြီးတော့ရုံးကနေတောင်ပြန်လာပြီအိမ်ကိုပြန်အမပြင်းလို့နေ့စီကိုဖုန်းဆက်လိုက်တာဟိုကောင်တွေ့သေးလားမတွေ့တော့ဘူးထင်တာအနောက်ကပါလာနေတော့မယ်နင်ငါးစီကိုလာခဲ့မလားရန်ကင်းစင်တာစီးတီးမက်မှာစောင့်နေမယ်လေလာခဲ့မယ်ရဲစိုးကိုပါချင်းလိုက်မယ်လေနေရဲကအဖော်ရအောင်ရဲစိုးကိုပါဖုန်းဆက်ပြီးတော့ချင်းလိုက်ပါတယ်သူ့ဘောနာဘက်မှာရှိနေရဲဆိုတာကြောင့်နေရဲတခါတည်းဝင်ခေါ်ရအောင်လို့မောင်းလာခဲ့လိုက်ပါတယ်နေရဲကကားကိုခြံဝင်းထဲကိုမောင်းမဝင်ခင်မှာတော့ရဲစိုးကခြံပေါက်ကိုအရင်ပြေးလာပါတယ်ငါအချိန်တော့တိတ်မရအောင်နော်ခဏလေးဆိုပြီးတော့ခွင့်တောင်းပြီးတော့လာခဲ့တာဒီနေ့စတေရှိုးလဲရှိရဆိုပြီးတော့ရှူတင်ကိုစောစောတင်ခိုင်းထားတာအေးပါကြည့်ပြီးရနဲ့ပြန်ဖို့ပေးပါမယ်ညကြလို့ရှင်တော့နေ့ကားနဲ့ပဲ3ရက်ပေါင်းပြီးတော့သွားလိုက်မယ်နေစောစောပြန်ခဲ့ဖို့မမေ့နဲ့အောင်နော်နေ့လူအောင်သူ့များထားလိုက်စမ်းပါဟဲ့ကြည့်လို့ကိုမရဘူးငါဘာလို့လို့တန်တရားနဲ့ပဲလိုက်ကြည့်ပြီးတော့ထင်ရပြောနေရမုန်းလုံးလို့အလုတ်ကနေလေထွက်စာတင်ခဲ့လိုက်ပြီးရဲစိုးကခေါင်းကိုငြိမ့်ပြပြီးတော့ဖြုံးနေပါတယ်ကောင်းတယ်ယောက်ျားတွေကတခါတလေလဲအဲ့လိုလေးလုပ်ပြီးတော့မှတန်ကာကြတာမျိုးဖြစ်ပါတယ်မဟုတ်ဘူးဆိုရင်တော့နေရာတကာလိုက်ပြီးတော့ကလိပြီးတော့တည်ကျနေကြတာတွေတကယ်ကိုစိတ်ရှုပ်ဖို့ကောင်းတယ်ရဲစိုးကခေါင်းညိပြီးတော့ပြုံးရင်နဲ့တွေးနေမိတာဖြစ်ပါတယ်ရန်ကင်းစင်တာစီတီမတ်ထဲကိုရောက်တော့ရဲစိုးလူတွေကဝိုင်းကြည့်နေကြပါတယ်မင်းသမီးတယောက်ဆိုတော့လဲတာမန်လူတွေလိုမလွတ်လပ်တာတနာဖို့တော့ကောင်းနေတယ်ဟဲ့နင်တို့ကစောင်းမှာလဲငါဝယ်စရာမရှိဘဲနဲ့တွေးရအောင်လို့ဒီကိုချင်းလိုက်တာဗရမများမျက်နှာပြုံးစိစိဖြစ်နေပါတယ်အစားအရေးမကြည့်ပါဘူးနင့်လူကိုကြည့်ချင်လို့တက်တက်လိုက်လာတာလေငါအချိန်သိမ့်မရဘူးဘယ်မှလဲဗရမကအနောက်ဘက်ကိုစက်ခနဲ့လှည့်ကြည့်ပြီးတော့ရှာဖွေလိုက်တယ်မိုးထင်ဆိုတဲ့လူရဲ့မျက်လုံးကဗရမစီမှာမရှိဘဲနဲ့ရဲစိုစီမှာစိုက်ပြီးတော့ပြူးနေတာတောင်မှဒေါသဖြစ်သွားတယ်ချောမောလာပါတယ်အမင်းသမီးရဲစိုကိုမျက်လုံးကြွကြမထက်ကိုကြည့်နေတာပါလားဗရမတယောက်လုံးရှိနေတာတောင်မှဟန်မလုံနိုင်တဲ့အယောက်ျားမျိုးကိုရမှာဆိုရင်တော့ဘလောက်တောင်မှပိုဆိုးနေမလဲမသိဘူးခြေစမ်းမျက်လုံးကိုပြုတ်ကျမတက်ကိုရဲစိုးငန်းနေလိုက်တာငါလှည့်ကြည့်ရတာမမြင်တော့ဘူးဒါလားငါ့ကိုစိတ်ဝင်စားတာအရွာကောင်ကြီးပြန်ကြမယ်လာဗရမလှည့်ကြည့်လိုက်တဲ့လူကိုနေရဲတို့လေပင်လေးလိမ်ပြီးတော့ကြည့်လိုက်တယ်နေရဲကတာမန်လူဖြစ်ပေမဲ့ရဲစိုးရဲ့မျက်နှာကတော့အံ့ဩမှုတွေဖြစ်ထွန်းနေပါတယ်မိုးထင်တယ်မှာကရဲစိုးကပါအဲ့လိုလိုမျိုးပြန်ပြီးတော့စိုက်ကြည့်နေရအောင်မြင်တဲ့ဗရမရင်ထဲမှာတော့တစစ်စစ်နဲ့နာကျင်သွားပါတယ်သူတို့နှစ်ယောက်ပုံစံကိုကြည့်ရတဲ့ဇလန်းရှိခဲ့ဘူးလေဆိုတာတေချာတဲ့လောက်ကိုရှိနေပြီသွားမယ်လေဟာဘာကြည့်နေရလဲနင်တို့မြင်မိမလားငါတော့လုံးဝစိတ်မဝင်စားဘူးနော်ဗရမအတန်ကရှက်ပြီးတော့တုံ့ကျင်တယ်လို့လို့ဖြစ်နေပါတယ်နေုံငါသွားခေါ်လိုက်အောင်မယ်ကိုမိုးထင်မလားနင်းနေသိလို့လားနေရကတော့ဘာမှမသိသူပြီးပြီအခြေအနေကိုစောင့်ကြည့်နေလိုက်ပါတယ်ရဲစုနဲ့အတူကိုမိုးထင်ကပါလာပါတယ်ဗရမရဲ့နေကိုလိုက်နေရလူကဘသူများထင်နေရလဲငါနဲ့ဖြစ်ရမယ်စောစောစီစီတိလိုက်ပါတော့လားကိုမိုးထင်မှန်းသိရင်လေလိုက်တောင်မှမကြည့်တော့ဘူးနေကဘာသိလို့လဲဩသိရပါငါကိုဝမ်းခွဲပဲဟာငါပြောနေတဲ့ကြောက်ကုန်းကအတော်အိမ်ဆိုတာကိုမိုးထင်တို့အိမ်ပေါ့အဆက်တွေပြတ်တာတောင်မှကြာနေပါပြီမဖြစ်နိုင်ပါဘူးသူတို့နေတာမြို့ထဲမှာပဲဥစားမိုးထင်ကဝင်ပြီးတော့ဖြေရှင်းလိုက်ပါတယ်ဟုတ်တယ်ကြောက်ကုန်းကအိမ်ကိုနှစ်ချုံနဲ့နိုင်ငံသားသားတွေကိုငှားစားပြီးတော့မြို့ရဲ့ကွန်ဒိုမှာတိုက်ခန်းဝင်ပြီးတော့ပြောင်းနေလိုက်တာလေရဲစုံနဲ့မတွေ့တာနှစ်နဲ့တောင်မှချိန်နေပြီရဲစုံတို့ကဘယ်တော့မှဆိုတန်ရုံးစင်ကင်ကင်နဲ့ဆွေပြက်မျိုးပြက်တိတ်ပြီးတော့နေနိုင်တာလေကို့ဆွေမျိုးအိမ်ပြောင်းသွားပြီးတော့ဘယ်မှာနေရဲဆိုတာတောင်မှသိမှာမဟုတ်ဘူး
အလုပ်တွေရှုံနေရနဲ့မရောက်ဖြစ်တာပါကိုမိုးထင်ရဲ့ရဲဆိုလိုကကြောထောင်းတော့ခံမကောင်းတော့ကိုအားကိုကိုပြီးတော့စူးစမ်းပြီးတော့ရှာနေရတာလေရဲဆိုရဲ့ငို့ပြောတဲ့စကားကြောင့်မိုးထင်ရဲ့မျက်နှာပြက်သွားပါတယ်ရဲဆိုရဲ့အဖေနဲ့အမေဆုံးတော့ကအားကိုရမယ့်ပြီးတော့ရှာရှာပါပါဆွေမျိုးတော်တဲ့မိုးထင်တို့အိမ်ကိုရောက်လာခဲ့ပါသေးတယ်မမေကဒုမကျော်လေးကိုခေါ်ထားခြင်းပေမဲ့ဖိဖိတင်ငယ်ချင်းအပေါင်းအသင်းများတာကြောင့်ရဲဆိုနည်းနည်းလေးမှကြည်မရခဲ့ဘူးမင်းပြိုလေးတယောက်တည်းအိမ်ကြီးတအိမ်ထဲမှာနေရမယ်ဆိုတော့လည်းမသင့်တော်ပြန်တာကြောင့်မမေမှာတော်တော်လေးကိုရှင်ပူလောင်ခဲ့ရတာအိမ်မှာလာနေရင်လည်းဖိဖိရဲ့စည်းကမ်းတွေကိုလိုက်နာနိုင်ရမယ်လို့ပြောလိုက်ကြတဲ့ကအိမ်ကိုရောက်မလာတော့တာအခုချိန်ထိပါပဲမိုးထင်တင်မောလိုက်နေတဲ့တောက်လျှောက်မှာလဲရဲဆိုရဲ့တဲ့တင်တွေကိုမမေစီကနေတဆင့်ကြားနေရပါတယ်မင်းသမီးဖြစ်နေပြီမမေကိုလမ်းမှာတွေ့ရင်တောင်မှမသိသလိုမျိုးလှုပ်သွားတတ်တဲ့အကြောင်းတွေကိုကြားရပြီးတော့အလုံးနာလို့အိမ်ကိုပြန်ရောက်တဲ့အခါမှတောင်မှရဲဆိုသွားပြီးတော့အလဲမသွားဖြစ်ဘူးမိုးထင်ရဲဆိုသွားတွေ့ဖို့မစင်စားခဲ့ဘူးသူ့ဘဝတစ်လျှောက်လုံးမှာသူ့ဘဝသူကိုရှောင်နိုင်နေရဆိုရင်တော့ပြီးပြီပဲပေါ့တခါတခါတော့လည်းဆွေမျိုးတော်နေရဆိုရဲအသေးနဲ့အဆက်အသွယ်လှုပ်ချင်မိပါသေးတယ်သူမင်းသမီးဖြစ်မှလာပြီးတော့ပတ်သက်တယ်ဆိုပြီးတော့အပြောမခံနိုင်တာကြောင့်ခက်ကင်းကင်းနေကမှဗရံများနဲ့ပတ်သက်ပြီးတော့စုံနေရပါတယ်အိမ်မှာအကြောင်းမြတ်ပစ္စည်းတွေလာရောက်တဲ့ဗရံများကိုတခါတွေ့ဘူးလားနဲ့တန်တန်ဆွဲဖြစ်သွားတဲ့သူ့ရဲ့အမားပေလည်းမသိဘူးရဲစုံနဲ့ပတ်သက်မှဆိုတာနဲ့ဗရံများကိုသူမမေ့လိုက်နိုင်ဘူးတန်တန်ဆွဲချက်သွားတယ်ဆိုတဲ့အချက်နဲ့သူ့ရင်ထဲမှာဗရံများလေးတစ်လုံးစိတ်ဝင်နေခဲ့ပြီလည်းဖြစ်ပါတယ်ရဲစုံဘက်ကတောင်မှအေးအေးဆေးဆေးဆက်ဆံနေနိုင်သေးတယ်ဆိုရင်တော့သူကဘာမဆက်ဆံနိုင်စရာအကြောင်းရှိလဲကြားခံအောင်သွယ်ပေးမဲ့သူတစ်ယောက်တောင်မှရောက်လာရလို့ပဲမှတ်ယူလိုက်ရမှာပေါ့ရဲစုံတို့အားလားတခုခုကြွေးမယ်လေမတွေ့ရတာလဲကြာနေပြီဆိုတော့ဘာရင်လုံနေလဲဆိုတာသိကြသေးတယ်ကိုမိုးတင်ရတော့ရှိရောမယ်နော်တကယ်စိတ်ဝင်စားတာရဲစုံရဲ့အကြောင်းမထင်ပါဘူးနော်ဗရမအကြောင်းကိုသိကြနာမလားရဲစုံတို့ကလည်းဗရမအကြောင်းကိုလေဟိုယောက်ျားတစ်ယောက်တဲတဲမဲမဲလိုက်နေရဲ့ဆိုလို့ဘလို့လူမျိုးလဲဆိုပြီးတော့လိုက်ကြည့်ရအခုတော့သိရပြီတကယ်ကြွေးကျင်နေဆိုရင်တော့အိမ်လိုက်ခဲ့လေလိပ်စာပေးလိုက်မယ်ရဲစုံတို့တငယ်ချင်း၃ယောက်ပေါင်းပြီးတော့စုနေကြတာစားစရာတွေမများဝယ်ပြီးတော့အိမ်ဝင်လာခဲ့လေအပြင်မှာစကားပြောလို့သိမကောင်းလာမယ်မလားဟဲ့ဗရမရဲ့တားစီရဲ့စကားကိုရဲစုံတို့ကမမို့ကိုမိုးထင်ရလဲပြပြသလဲကိုပြောရှာပါတယ်လာမယ်လေဘယ်အချိန်မှာအိမ်ဒီမှာရှိတယ်လဲဖုန်းရင်ဆက်ပြီးတော့ချိန်လိုက်လေစစချင်းတော့ရဲစုံရှိနေမှာပဲကိုမိုးထင်အိမ်ကိုရဲစုံရှိမှလာလို့ကောင်းပါလေနောက်တော့လည်းအဆင်ပြေပြည့်သလိုပေါ့နေရက်လက်ကိုအတင်ဆွဲပြီးတော့တုတ်ချီတင်ပြီးတော့ထွက်သွားတဲ့ဗရမရဲ့နောင်ကျော်ကိုမျက်စပစ်ပြရင်းနဲ့ရဲစုံကသူ့ဖုန်းနံပါတ်ကိုပြပြလိုက်ပါတယ်အမလီမုန်းလိုက်တာရှင့်အတန်ကိုဘယ်တော့မှမကြားချင်ဘူးဆိုတာမှတ်ထားလိုက်နေရဲကပြက်တယ်ဆိုရင်လုံးဝကိုလှည့်မကြည့်စတဲ့အောင်ပြက်တာရှင့်ကိုလည်းအပြက်ပြောထားပြီးပြီနော်နောက်အရှက်မရှိဖုန်းတွေခဏခဏမဆက်ပါနဲ့နေရဲအတန်ကအေကန်တွင်းမှာလိုင်ထွက်နေပါတယ်ရဲစုံနဲ့ဗရံများနေရဲပုံစံကိုကြည့်ပြီးတော့တခွေခွေရှိနေပါတယ်အခုပဲစတေရှိုးသွားမလို့အိမ်ရထွက်ခါနီးရင်ဖုန်းကဝင်လာတာဖြစ်တယ်ရဲစုံကလည်းကိုယ်ပိုင်ဟန်ဖုန်းကိုပိတ်ပြီးတော့အိမ်မှာထားခဲ့မလို့ပါပြောရမယ့်အချိန်မှာဘသူ့ဖုန်းကိုမှလက်ခံပြီးတော့မပြောခြင်းဘူးဗရံများကတော့သူ့ရဲ့စီးပွားရေးခွင့်လေးပြတ်မှာဆိုပြီးတော့ဖုန်းယူလာပါတယ်နေရဲကလည်းဖုန်းပိတ်ထားပြီးသားသွားခါနီးကြမှာအိမ်ဖုန်းကညီလာတာဖြစ်ပါတယ်โอ้ไอ้ห่านี่อะคู่มาลาပြောนี่เนาะบาทุมาแล้วเนาะရှင်ติทาโบอ่ะหลุไรหลุไรมาอัตตะสรว่าชี้แตกจ่าราจีเวရှင်ตะหยอกแท้นี่ရှင်ญัณนาโอไล่จีไปแล้วบดุอ่ะมาอะช่อไปไม่နေနိုင်อูติเหยล่ะจม่าแม้งมาปู่พี่ห่อตองมาอะช่อขันอะช่อขันจินติเยเออะช่อขันจินเนาะง่าสิโอลาแกละตี้ตะลงไปพี่ห่อช่อไล่มั้ยตูอ่ะเวมาติเยตูอ่ะเวตะเปลี่ยนซี้หลุบ้าวะเนี่ยยงโอဝင်จันไนဝင်ถั่วฉันไนถั่วลุลุยะเมียเทนนี่ล่ะမှတ်လို့ပဲလေရှင်လို့ရုံးမလာတော့တာပေါ့ထုတ်ပြီးထုတ်ပြီးကျမဖုန်းချရတော့မယ်ရှင်နဲ့စကားပြောတာအရေးမပါဘူးချိန်ထားတဲ့လူကအရေးပါတယ်သွားတော့မယ်ဒါပဲနေရဲစကားကိုအနိုင်နဲ့ပိုင်းပြောပြီးတော့ဖုန်းခွက်ကိုချပြလိုက်ပါတယ်သွားမယ်ဟဲ့ဒီလိုအချိန်ကိုလေအနိုင်ပိုင်းရတာတော်တော်လေးအရသာရှိရပဲဒင်းရများငါ့ကိုလေလက်သီးနဲ့ထိုးခြင်းနဲ့တဲ့မလေတေးခြင်းလို့ပြန်ခေါ်ခြင်းနဲ့ဆိုရင်လည်းလေစကားကိုကောင်းကောင်းမွန်မွန်ပြောပါလားဟွစာကင်လိုက်ကလေးကငါ့ကိုအလုံးမလာလို့လာအော်နေရလေဘေးလူတွေရဲ့အမြင်မှာသူ့ကိုယ်သူပါဝါရှိရယ်ဆိုပြီးတော့ကြောပြနေရအိမ်တကာပိတ်တဲ့အခါမှာပဲဖုန်းကထက်ပြီးတော့ညီလာတာကိုကြားလိုက်တယ်သွားပြီးတော့ကင်နေတဲ့တော့ညီရဲ့နင့်လူဖုန်းထက်ဆက်တာပဲဖြစ်နေလိမ့်မယ်မြင်မြန်လားမမီလုံးကိုဝင်ခေါ်ရအောင်ပါတ
တော့ကြာနောက်ကြနေအောင်မယ်။တောင်းရောက်တာပျော်ရွှင်မြို့သူစားနဲ့မမီလုံးကိုဝင်ခေါ်ပြီးတော့စတေရှင်ရှိတဲ့ဟိုတယ်ဝင်နေကိုရောက်လာခဲ့ကြတယ်။နေရာတော့ကလမ်းမပါတဲ့ခုံလေးမှာနေရာယူလိုက်ကြပြီးတော့မမီလုံးကတော့သူ့ပေါ်လာရရှိတဲ့အနောက်ဘက်ကိုထွက်သွားဖို့ပြန်လာတယ်။တို့အနောက်ကိုသွားတော့မယ်ရှင်ကြီး။ဒီမှာကဲတယ်ဆိုရင်လေလူသိပ်ပြီးတော့မြင်လို့မကောင်း။အနောက်ကကြတော့ကဲလို့ရတယ်။သွား
soh soh sama, sheo lanu bi ma piama. Iba he, mampu bane. Stasiun bayar, setanai lama biamu, ayuh bayar dekama, setanai lama Tony bihja pari. Tengah jen tonya, kau ne betul dek yau cari ko, aje bayar, aje macam ni nane we, tonya long, ipi dek caya, nyana nai coto pari. Pemain soyan o peramnya, mana soso, ayah ni tada dek tu dia bihja pari. Tini lo, ayuh kangkang ne, ini lay cara, ni mana tio, ayah ni, mana jauh bihja pari. กลิ้งงูตาลีขัดดูดูทรมาร์บิโอปีอ่ะเจ๊พี่ลาลาจ้าวนี่ยังรู้ต้องยาวตาเนี่ยลุงนี่ป่วยลาวารีเป็นยังกลิ้งงูอะไรสูบิโอเส้นสายนี่จ้าวารีนี่ยังแค่เนี่ยนี่ทรมาร์บิโอเพราะมีอาการสิโอลาจีไลบารีเพราะมีอาการกาอะไรป่วยลาบิโอไม่บารีไม่ได้สูบิโอปาเลสเรียบงเจมิโอเน่แต่พอแต่ยาวเด็กไม่ก็เชื่อสูบิโอแค่ไปกูสูบิโอชาวลาเร่เฮ้ประตูกลิ้งงูนี่อะไรจ้าเนี่ยอะไรจ้าบี แต่เช้าเนี่ยแต่เช้าเลยแต่เราไม่หนีว่าวงานรูปปั้นเวจียาเวจ้าเนี่ยละเชื่อสัวตีไปแต่เราไม่ยอมไปเอ้กลิ้งหัวแต่จ้าลูกงานรูปเลยคู่เวียนี่ท่าลาจ้าละโอ้เอาเท่ากันเลยประตูไม่ยอมเนี่ยเลยไม่ตีบ่าวอ๋อมามีลมยาลามาตีวเที่ยงนี้แค่ย้อยเย่ประตูกลิ้งหัวคนละเบี้ยอ่ะเที่ยงเราลงนี่เลยมาไม่ตีอ่ะมามีลมลูกเที่ยงเบี้ยเอาเท่ากูเส้นลามีจ้าเลยกลิ้งหัวแต่งอ่ะปูเบี้ยปีบีบีบีกูจ้าไว้ เอ็งจะกันตัวพี่อยู่พี่ออกเพื่อนจีไรจีเฮ้ฮัลโหลฮึต้องยาวตาน้องพี่ช่วยอะไรได้ตอนลีเดนี่อ่ะจะไปไหนเทพี่ไปเอาชีจีพี่กันเจนเดียมาไปอุบลจีเชนเอาไว้จีเดียมาเทท่าเร่ชื่อเสียงคลีเดียวก็อาการชีพี่ออกงูนี่ไปทุกข์มาไปประตูกลิ้งเลยไม่ติวเอชีมาบลูลูกอยู่ยาวนี่อะไรบลูลูมเลยงารู้ชาวลาลูตัวละคลีเดียวก็จีลูลาพี่ตัวลูยามันละ เขาเด้เชื่อสักแค่ว่าเจ้าจะอะไรก็ไม่ได้ดูเลยคลิ้งหัวแต่ละเจ้าที่นี่วะเลยเจ้าที่นี่วะเลยเจ้ามาไม่ได้เจอโลกองค์นี้อาเวพยามัยเอ็งได้ยังเอาเช่นคนไรไหมเฮ้ปีมาเวลูเต็นลูกชายดาวสับปีอ่ะลูกจำไหมคลิ้งหัวเนี่ยตั้งนานวะเลยนี่นาฬิกามาเชื่อตัวไหนบีเป็นยังไงยังทรงเจ้าที่นี่เอาอยู่มาปีอ่ะเอ็งได้หัวตัวไรไปปีอ่ะตัวว่าเวคลิ้งหัวเกาหลีไปไรไปตรงนั้นตาเจ้าเราชิเมคลิ้งเลยอ่ะ เพราะว่าเจ้าตัวเนี่ยเดี๋ยวชื่อเสียงกำลังมาเลยโอ้โหที่มึงรู้เนาะคลิ้วพูดที่วิญญาณไปอ๋องูได้เอาลูกตัวยาแค่นาโกวะเลยไปอยู่ช่องนี้ไว้เฮ้ที่มาซาลีจะสั่งดอกเชื่อสัวตัวยามีตัวยาซาลีจะสั่งอุ้งเพื่อนเพื่อนจีเน่แต่ตอนช่วยเอาเพื่อนยาไว้คลิ้วมีกางผ้าเก่งตาตมีบ้าและเทมาท้าลูกมาเพื่อเด็กเชนิโมซีชาร์เอ็นจีมา ขณะลาอาชาเจมเชปารีกิสารีอาลงเชมปิยาเนคลิโอลาเปียนคอบาเมเชสเข้าหัวมาปูไล่ปางเนาะคลิโอจะดูข้าไปเมตุริยาชินิโลบาซีดนาโอชีดันเจมปิโอคลิโอสร้างชอบไปว่าลูกอนุญาตตั้งแบบแอปปาดีเดปาเลช่องนี้เวที่คลิมาพาแอนดี้ยาริชินิยามีอะไรมาติวคลิอาเงี้ยลินเนตนาบาร์เฮตนาอาเจมจิวตัวพี่ตนาเรียบมารู้สิว่ามูลาเป็นเดชวยบรูลมเลย เชื่อสักแค่ว่าเจ้าจะไล่จับไปก้าวไม่แน่ใจนี่เองหรอตัวมีอาผู้มีอยู่เจ้ากลิ้วมีอะไรจ้าเนี่ยจะมีไปไหมน้องพี่ลาไหมมันมีอะไรพี่ตนาเรียวหรอมาเชียงเล่นเจ้าบรูจะเท่าที่คู่อ่ะเองบอกเจ้าลาอะไรมาติวเชื่อเชื่อเหรอเชื่อสักแค่มาพูดบ้างเนี่ยเฮ้สร้างจีไรเปล่ากลิ้วลาปูเรือรัวเลยเจ้ามาเส้นสามีมามาเข้าเปล่าตัวขมยาแค่จุดเดียวเนาะไม่มาเรียกจีไปสู้เลยเนี่ยงั้นรู้เองปูไล่จับไปนี่มา ปรมยาละเทมาอันนี้ไงไงแต่ตัวเร่คลีอ่ะงูแดงพี่อยากช่วยลาบยานี่งูนี่พี่มีดอกตัวคู่คู่พี่นี่ลมยาลามาไม่ตีอ่ะตัวไปช้าเรื่องนี้อยู่เพื่อนจีไรอ่ะปัวสิตีบารีมยาใกล้แข่งที่นี่ลามาไม่ตีอ่ะเออเฮาเด้นี่เองชอบนี่ขนาดปุ้ยจีบีอ่ะสุภาพบุรุษชาติไรงั้นแล้วก็อันเดียดลมยาพี่นี่บี
นี่เอ๋อกะลีโอเนี่ยตาสว่าแลบยางอยู่ไปย่อสุภาพบุรุษมาแค่พี่ๆชาในป่าเองแต่เสียใจสุดโลกะลีเอ๋อนี่โอเลยพี่ชาไปย่อป้วนเสียดีมาจุยโลตัวเนี่ยเช่าจีเอ๋เฮ้ป่าเลยเนี่ยเอ๋เลยมาเปลี่ยวซีซีอยากรีแค่ไปย่อป่าลาโมอันนี้แกจีเลยเด้เฮ้อีอีเลยกะลีเอ๋อีป่าลาไม่รีอยู่ไรจ้างานอะไรเดี๋ยวไปก็มีรู้เปล่าเยสุเนี่ยเนี่ยไปเอาเปลี่ยนโลเลยอ่างานอะไรไม่รู้จักกูกะลีพี่โอซีไปเอาที่ช่วยตัวอยู่
ေပေကုန်တော့မှာပဲနင်နောက်ပြို့မလာခဲ့လိုက်နီရဲအားဤပင်နီရဲလက်ကိုအနည်းနဲ့အရင်သုံးလိုက်တဲ့ကလေးကိုပွေးချီလိုက်ရပါတယ်တတနဲ့တကောဒီလိုမျိုးအလုပ်တွေကိုမလုပ်ဘူးတာကြောင့်နီရဲရဲ့မျက်နှာကရှုံ့မဲ့ပြီးတော့မျက်ရည်ပါဝဲနေပါတယ်တကောလည်းလွတ်လွတ်လပ်လပ်နေချင်လို့အပူမရှာဘဲနဲ့ဟိုနေနေကမှဒီလိုမျိုးအဖြစ်မျိုးနဲ့ကြုံရတယ်လို့စိတ်ထဲမှာတော့ခံစားနေရတယ်ရဲဆိုကလည်းသူ့ပဲလုပ်ပြီးတော့မလုပ်လို့နဲ့တကယ်တမ်းကျတော့လည်းပြေးလိုက်တာမင်းမြန်ခေါ်လာခဲ့လေငါလုပ်ပေးမယ်ကလေးကိုထမင်းစပွဲပေါ်မှာတင်ထားလိုက်ပြီးတော့နီရဲကနောက်ပြီး YouTube ခန်းစီကိုပြေးပြီးတော့ထွက်လာခဲ့ပါတယ်ရဲဆိုသူ့ဘာသာကြီးလုပ်ပေးလိုက်မယ်ကိုလက်ကလို့ပြည့်စုံတယ်လို့မျိုးနီရဲကတော့ရှောင်ပြီးတော့နေလိုက်ပါတယ်ပရမ ्या ရေငါ့ကိုအခန်းထဲကနင်းနေတော့ဘဝတစ်ထည့်ယူပေးပါကလေးကိုပြန်ဖက်ပေးအောင်ငါဖင်စီပေးမယ်ရဲဆိုကသူ့အမြဲတမ်းခေါင်းဝစပင်းလေးကိုစက်တင်လိုက်ရင်းနဲ့ဖြန်းနေစားဖြစ်တဲ့စပရေးဘူးလေးကိုကင်ပြီးတော့ကလေးရဲ့ဖင်ကိုတရှူးရှူးနေအောင်ဖြန်းလိုက်ပါတယ်နင်းစီကဟိုတော်ပါတော့ရဲ့တော်ချာကလေးဖင်လောင်သွားအောင်ပဲဒါကရေပလင်းတက်တက်ပါကဲပါငါယူခိုင်းတာပဲမြန်မြန်သွားယူစမ်းပါကလေးအေးမိမှစိုးရတယ်ကလေးဖင်ကြတဲ့ဟိုတော့မှတ်နိုင်ရတာကြောင့်ရေတွေပဲတရှူးရှူးနေအောင်လို့ဖြန်းထည့်လိုက်ပါတယ်အေးလို့လားမသိဘူးကလေးကအာကောင်ချစ်ပြီးတော့အောင်းငိုပါတယ်ကလေးဖင်စီရများရေနွေးလေးပါလေးနဲ့စီးရမဟုတ်ဘူးခဲ့ရေအေးအေးနဲ့များလောက်ရတယ်လို့ဖြားနေဒုက္ခပဲအမလီဒါလောက်လောက်ပေးတာတော့ကိုကျေးဇူးတင်ပါနော်ဘသူမှကလေးကိစ္စလုပ်တတ်တဲ့သူမရှိဘူးအပြိုရီဟဲ့အပြိုရီနီရဲကဗရမျာယူလာပေးတဲ့မျက်နှာသုံးပုံဝါနဲ့ကလေးကိုပတ်ပြီးတော့အင်အပေါ်ဓာတ်ကိုတက်လာခဲ့ပါတယ်ဗရမျာကတော့လုံးတော်မယ်ငါပေါ်ဝါအစ်စ်ကိုယူလာရင်ဒီနေ့စက်ဝင်ကမှာသုံးဖို့ဒရိုက်တာကပေးလိုက်တာဟဲ့ဟောဘယ်တီးတန်ကြတယ်မမီလုံးလာပြီထင်တယ်ကလေးကိုအပေါ်ထက်မှာပြပြပဲထိန်းထားလိုက်တော့ဘသူမှမသိစေချင်တော့ကြရဲရဲဆိုတိတ်တိတ်ပုံယောက်ျားရပြီးတော့ကလေးတယောက်ရှိနေရဲဆိုတဲ့အဖြစ်မမီလုံးတို့လူရင်းသာဆိုရယ်လေဒါမျိုးတရင်ဆိုရင် तू ကထိတ်ဆုံးအောင်ဖြန့်ကျင်နေရမြန်မြန်သွားတော့မယ်အေးအေးဗရမ ्या ကနီရဲကိုကူဖို့အတွက်အပေါ်ဓာတ်ကိုခက်မြန်မြန်လေးပြေးပြီးတော့တက်လာခဲ့လိုက်ပါတော့တယ်ကလေးတစ်ယောက်လက်ထဲကိုရောက်လာပြီဆိုမှတော့အတီကလေးရဲ့လိုအပ်ပတ်သက်သမျှကိုဖြည့်ဆည်းပေးရမှာကတာဝန်တစ်ခုလိုဖြစ်လာပါတယ်ရဲရဲဆိုတော့လူအများကြီးနဲ့ပတ်သက်ပြီးတော့လောက်ကင်နေရတဲ့သူတစ်ယောက်ဖြစ်တာကြောင့်နောက်ဆန်တင်းစရာကိစ္စရှိနေပေမဲ့လည်းစိတ်ကိုဖြတ်ပြီးတော့ထွက်သွားခဲ့ပါတယ်ရှူတင်ရနေစောစောပြန်လာမယ်လို့អော်သွားသေးတယ်။ကလေးအတွက်လိုအပ်တဲ့ပစ္စည်းတွေငါသွားဝယ်လာအောင်မယ်။တော်သေးတာပေါ့။ဟိုတယောက်နဲ့ကြွင်ထားတော့မှဒီဘက်မှာဒီလိုမျိုးဖြစ်နေလို့ရုံးကိစ္စသာရှိကြည့်ပါလား။နိုင်မအောင်မဟုတ်ဘူး။ဈေးဝယ်ပြီးရနေအနည်းပြန်လာမလား။ဟိုငါကအဆင်မပြေဘူးနော်။ဝယ်လက်စားနေဆိုလို့ရှင်ဟိုနေခင်မဲ့မရကဝယ်လက်နဲ့ချင်းထားတာရှိသေးလို့တိတ်တော့ကြာမယ်မထင်ဘူး။ကိစ္စပြီးရနေငါပြန်လာမှာပါ။ရရလေငါခုပဲသွားလိုက်မယ်။ကလေးကိုတေချာကြည့်ထားအောင်နော်အပြင်လူစိမ်းအိမ်ကိုလာရင်လည်းဖွင့်မပြီးနဲ့တော်ကြကလေးကိုဒုက္ခပေးတဲ့သူတွေဖြစ်နေမှာဆိုလို့နီရဲကပတ်စံအိတ်ကိုကောက်လွယ်ကားတော့ယူပြီးတော့ခက်မြမြန်ပဲထွက်လာခဲ့လိုက်ပါတယ်လမ်းတွေတွေကနေပြီးတော့ကားကိုချိုးခွေလိုက်တာနဲ့နီရဲရဲ့ကားနောက်ကနေခန့်ချောရဲ့ကားကချက်ချင်းလိုပဲပါလာပါတယ်ဘယ်ချိန်ကလေးကများလာပြီးတော့စောင့်စားနေရလဲမသိဘူးရှုပ်လိုက်တာကွာကို့မှာကိစ္စတွေရှိနေသေးတယ်ရံမဖြစ်ပြရစေနဲ့နီရဲကားကိုရှောင်ခွင်ပြီးတော့မောင်းနေပြန်ရင်လေလိုရာခီးကိုကြံ့ကြာနေမှာဆိုတာကြောင့်ကိုရဲ့ဦးတီဟာရန်ကင်းစင်တာကိုပဲမောင်းခဲ့လိုက်ပါတယ်ကားပါကင်မှာကားကိုထိုးရက်ပြီးတော့ကားပေါ်ကနေဆက်လိုက်တာနဲ့ဝုန်းကနေဆိုခံကြောအနားကိုရောက်လာခဲ့ပါတယ်လက်ကိုလည်းဗယံမတာဆွဲပြီးတော့ဖမ်းထားလိုက်သေးတယ်လို့နော်နေရင်ထိုင်ရင်ပြဿနာလားရှာမနေနဲ့ရံမဖြစ်ချင်လို့ရုံးအောင်တောင်မလာတာခက်အေးအေးနေရင်ကောင်းမယ်နီရဲကပတ်ဝန်းကျင်ကိုကြည့်ပြီးတော့အန်ကျိပြီးတော့ပြောလိုက်တယ်တင်းကိုလူတွေကြားထဲမှာအော်ကြီးဟစ်ကျဲတိတ်လို့လို့မဖြစ်ဘူးရှက်တတ်တဲ့အမျိုးအစားတွေမှာခံကြောမပါဝင်တာကိုသိနေတာကြောင့်တူတူကြိတ်ကြိတ်ပဲပြောမှဖြစ်ပါမယ်ခံကြောဆိုတဲ့လူကနေရဲလို့ပဲနေရတကာတိတ်ပြီးတော့အရွဲတိုက်တတ်တဲ့လူတယောက်ဖြစ်ပါတယ်အေးအေးနေလို့ရမလားကွာမင်းလုံးပုံတွေကဟုတ်မှမဟုတ်တာနေရင်ထိုင်ရင်ဘာမဟုတ်တာလေးနဲ့မင်းငါ့ကိုဖျက်လို့ရမယ်လို့များထင်နေလားဒီမှာတယောက်ဟိုမှာတယောက်ပုံစံအချိုးမျိုးတော့လားမချိုးနဲ့တော့တခါရဲအသေးတက်ပြင်မယ်မှတ်တာကျမတောင်းပန်ပါတယ်
အခုချိန်မှာဘာစကားမှပြန်ပြီးတော့မပြောချင်ဘူးရှင်ခက်ဝဲဝဲမှနေပိုကောင်းမယ်ကဲပြန်လိုက်ပါရှင်နောက်မှပဲဖုန်းဆက်ပြီးတော့ဆွေးနွေးကြမယ်နီးရဲ့ခြေလမ်းကိုစာလန်လိုက်ပါတယ်အဲ့ဒီချိန်မှာပဲဖုန်းကမြည်လာတယ်ဟယ်လိုနီးရဲ့နိုဘူးနော်နိုဘူးမင်းနေဦးမယ်ကလေးကစာနေပုံရတယ်နိုဘူးလက်လာလေးထည့်ဝဲခဲ့နော်ကလေးအသုံးဆောင်မှန်သမျှဝဲခဲ့ဟာရဲစုလည်းအခုပဲဖုန်းဆက်တယ်စားတဲ့ငွေကိုငါတို့သုံးယောက်ညှခံကြမယ်တဲ့ကစီနဲမနေနဲ့အောင်အေးပါငါဝယ်ခဲ့ပါမယ်ဖုန်းခလုတ်ကိုပိတ်ပြီးတော့သူ့လက်ကနေလွတ်အောင်ခြေလှမ်းအောင်မြန်မြန်လှမ်းလိုက်ပေးမယ်ဘေးကနေပြီးတော့ထက်ဆက်မကွာလိုက်ပါလာပါတယ်သူလိုက်လာလို့နီးရဲဝယ်နေတဲ့ပစ္စည်းကိုကြည့်ပြီးတော့မေးမြန်းဆက်ဆူရင်တော့သိတာပါပဲကိုယ့်ရဲ့အိမ်မှာဖြစ်ပျက်နေတဲ့ကိစ္စအားလုံးကိုသူ့ကိုအသိမပေးချင်တာနီးရဲမမကိုချစ်သူတယောက်ကိုအိမ်ဦးနဲ့လို့တော့နေရာမရနိုင်တာသိကြပဲမင်းပုံစံကတခုခုအတွက်ကိုစိတ်လောကြီးနေတယ်လို့ပဲဘာတွေဖြစ်နေရလဲနီးရဲပြဿနာတခုခုဖြစ်တယ်ဆိုရင်လဲကို့ကိုပြောစမ်းပါကိုပါကူညီပြီးတော့ဖြေရှင်းပေးလို့ရတယ်သက်ပြင်းကိုဟင်းကနေနေအောင်ပဲချလိုက်ပါတယ်။နီးရဲကစိတ်တူစွာနဲ့ပြန်ပြီးတော့ပြောလိုက်တယ်။ရှင်ကျမနောက်ကိုလိုက်နေရကွာပြက်သလား။ရှင်မသိဘူးလား။မလိုက်လာပါနဲ့။လူတိုင်းလူတိုင်းမှာကိုရေးကိုယ်တာကိစ္စဆိုတာရှိသမျှပဲ။နော်။သူ့ချစ်သူဖြစ်နေုံနဲ့တော့ရှင်ကျမရဲ့ကိစ္စတိုင်းကိုပါလို့ရမယ်လို့ထင်မနေနဲ့နော်။ရှင်ဆိုရှိကိုတိုးလာမယ်ဆိုရင်တော့ကျမနဲ့ပိုဝေးသွားရုံပဲရှိလိမ့်မယ်။ပွန့်ပွန့်လေးပြောရမယ်ဆိုရင်တော့ကျမရဲ့ထဲမှာရှင်ရှိနေသေးရဲ့နော်။ဟွန်းရှင်ရှင်ကိုချစ်နေသေးရဲ့အဲ့ဒီစိတ်လေးပြောင်းမသွားအောင်လို့ရှင်လိုက်ပြီးတော့ဆက်ပြီးတော့မနှောက်ယှက်ပါနဲ့နေရဲကိုခံချောကဒေါသဖြစ်စွာနဲ့မျက်လုံးကြီးပြူပြီးတော့စိုက်ကြည့်နေမိပါတယ်ဒီမိမဘလို့ဖြစ်သွားတာလဲခါတိုင်းတော့ကလည်းစိတ်ဆိုးစိတ်ကြောက်တာမျိုးတွေရှိနေကြရပဲမလားအခုတစ်ခေါက်ကြာကမှချက်ချင်းမပြေပြောင်းနိုင်မဲနဲ့ရှင်လုံမှုတွေပြင်းထန်နေရဘာအကြောင်းအများဒီလိုမျိုးတွေကိုစိတ်ဆော်ပြီးတော့တွန်းအားပေးနေရလဲနေရဲကိုတိတ်ချလွန်အားကြီးတော့သူကုမ္ပဏီမှာတောင်မှအပြင်းလဲပြင်းအနားမှာလဲနေပါစေဆိုတဲ့စိတ်ကူးနဲ့လှုပ်ချင်တာလှုပ်ပြီးဆိုပြီးတော့သဘောထားခဲ့တာခံကြောဘက်ကတိတ်ပြီးတော့ချက်တက်တယ်လို့တိတ်ပြီးတော့လဲတဝင်ထိုးတတ်တယ်ဆိုတာသူသိပါတယ်ဖုန်းထဲကနေများတခြားတစ်ယောက်နဲ့ချိန်ပြီးတော့သွားနေတာများလားခံကြောရဲ့အချက်ကိုတက်တက်စော်ကားနေရတဲ့မတူဘူးလားချင်းလုံးလုံးမိဘတွေကိုလည်းအသိပေးပြီးတော့လက်ချက်မဲ့ရက်ကိုတိုက်တွန်းခိုင်းပေးမယ်အကြောင်းပြချက်ရေးရရာမရှိဘဲနဲ့သူမကလက်ချက်ဖို့ရက်ကိုနောက်ဆုံးနေတာဖြစ်ပါတယ်။မိရဲ့အခုဖြစ်နေတဲ့ပုံစံကိုအရင်အချိန်တွေတော့လိုမဟုတ်ပဲနဲ့ခံချောကိုတွေးလိုက်တာနဲ့တစ်စီတစ်ကောင်ကိုတွေးနေတယ်လို့မျိုးမို့ပို့ပြီးတော့စိတ်တို့ကသူမသွားတဲ့နောက်ကိုတကောက်ကောက်လိုက်နေမိတာဖြစ်တယ်။ကြည့်ပါဦးဘေးကနေအတူတူပါလာတဲ့သူ့ကိုအားမနာနိုင်မဲနဲ့သူတယောက်တည်းဈေးဝယ်ထွက်နေတယ်လို့မျိုးတော်လဲတဲ့ကိုရှေ့ကနေကော့တော့ကော့တော့နဲ့မော့တော့မော့တော့သွားနေတာနောက်ကနေပြီးတော့ပိတ်ပြီးတော့ဆောင့်ကန်ပစ်ချင်လိုက်စရာကောင်းတယ်။တငယ်ချင်းနှစ်ယောက်နဲ့အတူပေါင်းနေရဲ့နေရဲလိုမိမကဘာအကြောင်းနဲ့ကလေးနဲ့ပတ်သက်တဲ့ပစ္စည်းတွေကိုတပုံတပင်ဝယ်နေရတာလဲလက်ဆောင်ပစ္စည်းပေးဖို့ဆိုရင်လဲဒီလောက်ကြီးတော့ဝယ်နေစရာမလိုဘူးအခုသူမဝယ်နေတာကတွန်းလဲတလေလုံးပြေးမောက်လို့နေပါဖြစ်နေပြီမိခင်တယောက်ကကိုယ်ကလေးအထွက်ကိုလိုလီသေးမရှိဈေးဝယ်ထွက်တယ်လို့မျိုးဖြစ်နေပါတယ်နေရဲလုံပုံကင်ပုံတွေကိုကြည့်ပြီးတော့တော်တော်ကြီးကိုအချင်ပေါက်လာပါတယ်တွန်းလဲရှေ့ကနေပိတ်ရက်ပြီးတော့နေရဲနဲ့မျက်နှာချင်းဆိုင်ပြလိုက်တယ်မင်းဟာကလေးပစ္စည်းတွေကိုဒီလောက်အများကြီးဝယ်နေရဘာအတွက်လဲလက်ဆောင်ပစ္စည်းပေးဖို့လို့တော့မပြောနဲ့နော်ငါမယုံမင်းနဲ့ပတ်သက်လို့စေတနာပူဇော်နဲ့ဝယ်နေရပဲဖြစ်ရမယ်နေရဲကမျက်လုံးကိုတမင်မေးချင်းပြီးတော့လူမုန်းအောင်ကြည်လာပါတယ်မိန်းမဖြစ်ပြီးတော့ဒီလိုမျိုးမျက်မနှာပေးတွေကိုသူကအမြင်ကက်တာဖြစ်တယ်ရှင်ကြိုက်တယ်လို့ထင်နိုင်တယ်လက်ဆောင်ပစ္စည်းပေးဖို့လည်းမဟုတ်ဘူးအပွင့်လင်းဆုံးပြောရရင်ကျမနဲ့ပတ်သက်တဲ့ကလေးအတွက်ရှင်းပြီလားဘာလဲရဲဆိုရဲကလေးလားဒါမှမဟုတ်ဗရမားရဲ့ကလေးလားလူတွေအမြင်မှာတော့စတဲနဲ့နေပြီးတော့ဟိုရင်တော့ရှုပ်ခဲ့တဲ့ဇထုပ်တွေအခုမှတာဝန်ယူနေရပြီလားပြောပြစမ်းပါဘသူကလေးဆိုတာကျမလည်းမပြောနိုင်ဘူးအပွင့်လင်းဆုံးပြောရရင်တအိမ်ထဲမှာအထူးထူးတွဲနေတဲ့နီနီရဲရဲရဲဆိုဗရမားဒီမိန်းမသုံးယောက်နဲ့ပတ်သက်တဲ့ကလေးဖြစ်တာတော့သိကြတယ်ရှင့်ကိုဒီထက်လည်းပို့ပြီးတော့မပြောပြနိုင်တော့ဘူးသွားမယ်ဖယ်တော့ဖယ်ပြီးတော့လို့ပါဇက်ကသာပြောပေးမယ်ခန့်ချောကိုတွန်းလဲနဲ့ဆောင်ပြီးတော့တွန်းထုတ်သွားခဲ့တာပါခန့်ချောကတော့နီးရဲပြောတဲ့စကားတွေမှာရှော့ရနေပြီဖြစ်ပါတယ်မိမ၃ယောက်ထဲကတယောက်ရဲ့ကလေးဆိုတာအသေးချာပြောသွားခဲ့တာရဲရဲဆိုနဲ့ဗရမားရဲ့ကလေးမဟုတ်ရင်တော့ဒီကလေးကနီးရဲရဲ့ကလေးဖြစ်နေမှာပေါ့ဒါဆိုရင်တော့နီးရဲကအပြိုစစ်စစ်တယောက်မဟုတ်ဘဲနဲ့ဟန်ဆောင်ထားတဲ့မိန်းမလေးတယောက်ဖြစ်နေရလားသူ့ရင်ထဲမှာရှိနေတဲ့အချက်စစ်တွေကိုဘလို့များဖဲ့ထုတ်ပြလိုက်ရမှာလဲနီးရဲ
ตัวมามาเชิญลงมาอย่างดีเลยสะทุ่ดีชินีลงมาตัวนี้เราจะพูดกี่สาวสาวเลยนี่ล่ะทุเรียนอยู่เนี่ยตัวเตอรี่อีสต์ตัวเบี้ยเช่นเนี่ยมาเจนซ์เนี่ยจู่แข็งเลยอ่ะตัวทุ่นทุ่นลูเจนตัวไปตัวเชติโอนี่เนี่ยมาสอกอะไรไปเนี่ยชีวิตอาจีเนี่ยงี้จีเบี้ยจังเกอแข็งโชว์จีเบี้ยนี่เนี่ยสิเจ้ามาสวยตัวไปตัวเราที่เบี้ยไล่ผู้เลยนี่เนี่ยไม่ใช่เวทากิ้วสุดยอดในลาเรตัวเยลุยจังด้าจอดาพี่เพี้ยเนี่ย ตัวแข็งเพียงตัวอ่อนลงตัวมาเปลี่ยนใจฮึเช่นนี้อ่ะมองพี่ชายเนี่ยเอี้ยอ่อนตาเนี่ยเปลี่ยนอะไรไปตะเกียบชุดเดียวสวยเนาะนี่เอ๋มาเป็นรูปแบบพี่ชายเฉยๆไปสิตัวอันนี้น่าแข็งไปอ่ะชุดยานายามาไม่พอปุ๋ยนี่เอ๋อคนเราใส่มวยไปอ่ะชุดลามะตัวเอ๋ชุดกูเว้ยยังเล่นไม่รอดพี่ไปจะกลับมาไม่ได้จ้าเลยจ้าต้องยังสโลก้าวผิวในทางนี้จะเลยไม่ใจ ฉันจะอุลิทรียาโร่ลูยิ้มมาหูยาโร่จะก้าวเพื่อนไปมาหูบุ้งเฮียสุนัยปัตเตเรตไรดารีเวล่าแต่มาหูโทรโลตูพี่โร่เป็นยังไงกงเตอร์มีอะไรนี่เนี่ยปัตเตลัวโร่ลาเซียสุระแข่งโจทย์ยาวเทตาชิยาพี่ไปแข่งโจทย์นี่อะไรฉันพิจารณาโมเอโยลาเซียจังกิซาเตมิชิวนี่เอะพูดจีทายกันเลี้ยวไปพี่โร่เอเนโอพี่เวนอมาโลลงในโรมาในโนนี่เอากะในโนนี่เอเดบันในเลมานอจะก้าวเพื่อนไปแล้ว ก็เลยมึงวางลูกอ่ะไอ้หมอจะไปอ๋อทิ้งอะไรเอาไหมทุกข่าวไหมไอ้ซีซีอย่าไปเลยจังมันไม่ยาวจะแค่ไหมเป็นยังไงช่างจีบอกเลยอันนี้ไปอ๋อเปลี่ยนไปกูจีไรจีเป็นซีซีกันไปอ๋อเพียงเพียงชูชูในเช่นนี้ดูที่เขากูดีมาอ๋อเส้นเนี่ยตัวไปเชื่อสูสีอ๋อเปลี่ยนอะไรไปอ๋อแค่จะรูปอะไรจีนี่กูเลยหมอเทนสวยลูแต่ตอนนี้จะกูเพี้ยมันลาบูเวเน่อะคุมาพาเจ้าหน้าเลยมาติวตัวเพื่อนไปแล้วเส้นยังไรจ้าเฮ ลาเรอเจ้าวาลีเนเน่เปิดตาฉันรู้แบบเช่นมาสาวอ่างเบียวทาตัวเองเยสูจีบีอ๋อเป็นยังภาษาเอโก้เป็นบีอ๋อและใช้มาชีเดียพิสิริโก้เสน่ห์ตลอดมิวละลายไปสุภาพมังโตจีจูจูยามะปงจามิวรอพิมแข็งเจ้าประตูมีอะไรลูกจีซันทุกทุกจ้าจ้าเอเดพิเนวาลาเอ้าตัวละเอ้าหลับบ่เช้าว่าโอ้เป็นรูปเบี้ยวเวลาละเลย เชื่อสูญเอโก้สูบีอ๊อคดีดีเปลี่ยนไรจ้าบ่เสียสิเนี่ยมาปีอ๊อเป็นยังไงสิล่ะใช่ปะล่ะเอแกเนี่ยมาโทรโทรโก้เซ็งเวนจานเนี่ยจีนี่เป็นยังไงโอ้โมเทนดูไรยาวไรเอเดสโลดจะเช็คลีเวมอจีบีอ๊อโมเทนดูรอเช็คเช่กางเปียงงงตัวไรเป็นยังไงจ้าเลสเซอร์มาโมเทนอ่ะแลมปีเดเป็นสิอยู่แลมอยู่เวเน่แกแค่เดียวเนี่ยลงในเนี่ยจีนี่ไรช่วยเนี่ยอยู่ เอาหมอบไปเลยตัวเป็นสีกันทะเลเนี่ยจังดานอมเพียงนี้อะไรเป็นสีอะเชสูจะอยู่ลารามหกละจะมาเนี่ยภาษาลูกปีอะไรซาอยู่ลาเกียเป็นยังหมอบไปมันรู้สูบีอยู่ลาลาวะเชสูว่าไม่ได้มีสูรจามยูรีขนาดขนาดใหญ่มาตู้เลยเป็นสีจังมือชิวเลยสีเทสีจะจังเปลี่ยนไรจ้าเชสูยังยันอะไม่ตัวไรมันเลยเชสูอะไรกูมูสีอะป้ามันไม่เอาเลยมาเนาะ โอ้คู่ลาลาจังว่าเชสูเนี่ยไม่เอามาเก่าเดี๋ยวคู่ต้องลูกเปียวลาเลยสิวะตีบีตาไอ้ลูโรเลยมาเปียวว่าเนี่ยฮะกูเนี่ยมาเนี่ยไอ้ซีซีสก้ามาเปียวอะไรจ้าเนี่ยลาลาลาเลยป่าว่าเลยไม่จังว่าไล่แค่จันทีอะงาน้ามาไล่แค่สูเปียวเปียวทารุอันที่สิโอเชสูจงยังเว้นเลยว่าแม่ลูเปียวไล่ป่ากูโมเย่เชสูว่าแม่ได้ไอ้มาชีรำหอบผู้เลยทีนี้จังมาไม่ทำมาลาลูไอ้โอ้สู้ๆเปียวลาละเก้ขนาดจัง ไอ้ตัวอยู่แล้วไหมเปรมยาเจสูเนี่ยสาวทุ่งตลุ่มอยู่แล้วพี่จีลาวารีที่ไหนเนาะไทยนี่ยังกันนี่เปรมยาท่าทัวร์ตัวไรเช่นไรคลิ้งหูแต่ลุ่มอยู่จะอะไรอ่ะเปรมยาเสียป้าพี่สิเลมติวไม่มีอะไรจะรู้เลยอะไรเปรมยาเอวลากี่บ่าวละโมเทนสกามชีสกาชาบิโอเปียวไรจะพี่ไปเปรมยาเอวเด็กเกล้าเก่งเลยไม่มีจุดโมเทนอ่ะกูเป็นเนี่ยกูใช้ปีอ่ะรู้จะเอาเว็บไปบุตรกูส่งพี่ทลายไป แล้วจะยังเนาะจะมาเว้นแก่บ้างไหมตีจ้าวอันที่สี่เอ็งฟงเสียไปอ๋อบาปีสิเลสัวไอ้เจ้ไม่จีไรเปล่าไหมโอเคท่านเอ๋อคู่ต้องเลี้ยดจ้วยเพราะมีอภิญชาติเต็มจุ่ยอยู่เนาะนี่มีมาเก่าลุล่ะท่านนี้จะนี่เพราะมีอย่างน้าวกูเชื่อเรื่องนี้โมเทียเพราะมีจะอยากอภิญชาติเต็มไปไหนนี่ก้ามาเลยจะมีอภิญชาติเจ้าเอ็งมาเว้นนี่ไรจ้ะนี่เปล่าเชื่อจะมาหน้ากูไรไปอ๋อจะมีแต่เนาเชื่อเนี่ยบ่เลย เอ็งเปลี่ยนมาช่วยจ่อเลยเอ็งเนี่ยที่อยู่ไรไปอ่ะทุกข้าไปอ่ะบ่ไอ้หลูมาเทมาเนี่ยไปอ่ะฉันว่าเป็นเมียโอ้ฉันนี่มาช่วยยังไงมันในไหนเนี่ยตัวบ่โอ้เอ็งที่ไรลากี้อ่ะเชื่อสูเลยไม่น่าปูบ่าเลย
โอ้อเมียวดาจอเร่ฉันรู้ว่าเบกาจะเข้ามาเสด็จบูรามาฮอดอ่ะคุณเลยเป็นยังไงสิโอลาจันาจะคุยเนี่ยตู้นั่นไม่เอาลูกสาวละใช่ไหมลิไม่มาจะเล่าชาดละไม่มาเรียบบ่บาร์เร่ฉันเอาจักรอเป็นยังไงเดียวเทพเนี่ยรอที่รู้เป็นเชิงแก่เรามาไปลิฉันเอาเป็นยังไงเอาจะแก้ใช่ไหมล่ะจันเอาจะเอาเลยส่งสัญจรบ้าพิชเชอร์จะคุกคุชีเอซอยฉันเอาเปลี่ยนมาไหม ด้วยอาเพ่แต่ข้าล้านนั้นข้าล้านไม่ติวเชื่อชัดเจนสุดหล่อหล่อมาเลยเช่นเชื่อรู้ที่เอาโกดิโลเว่ด้วยปีอันเนี่ยชัดเจนเลยพี่รู้แล้วล่ะพระเมียที่เอาเทวบ้าทุกข้าบ้าเว่น้าโอดิโลมีอาจารย์ไม่ใช่อาจารย์ชาบีอ่ะเอ็งมาลาบ้าเนี่ยจะมาแต่งงานจะนิชิมาจะมาเชื่อใจแต่ข้าเลยจ้าเลยแต่สูพระเมียเนี่ยเป็นลูกเสด็จตัวยามาเลยมาเสด็จเนี่ยจะมาเชื่อยี่กี่สาวอยู่เก้าเนี่ยหลงว่ามันเท่าไอ้ลูกรอจะที่เปลี่ยนมาพ
dwe a tishi bo lo re. Shin toto po ye ra ve no. Mo te ya shepi me he. Ti lo pungwe le le ma ma bjo ye no. Tu yene ya a chao ne o pere miya a. Pero lo bio ti nai ma le. Tu ma ho de te cha yao cha te yao go. Pere miya shin kong toa ma o. A yao so ye ne mi ba re. Jesu a a yi pan kwe te yao la re. Kumo. Tame o sa toa ma la. Takadali la le e de su ro. Tame ma ji lai chan lo ba. โอเทงอ่ะกาวเนบ่เปลี่ยนเซ่ปรมยาเนี่ยอตันอ่ะอะเย็นถั่วลาบาเร่เชซูเย่ทําไมเห็นเพิ่นไม่ใช่เว้เนี่ยไอ้เดี๋ยวอโปลุบไปขอนี่เองงารู้ตองมาข้าวซ้ายปิ้วตอกผู้เปียวนี่จ๋ามะล่ะเฮ้ไม่ใช่จนเราเปลี่ยนมาไล่จุ้ยมั้ยลิดามาไม่รู้เวลาไปอ่ะมะล่ะเปียวป่ะโอ้ช้าป่ะเร่จมารัวดีโลเว้ผิดตะโลซ้านี่จ้ะปรมยาเนี่ยนาเร่มาวากระเนอ่องงูไล่แต่กะลีเนี่ยอตันโอ้จ้าไล่ยาบาเร่ สรุปว่าจ้าไล่ตรงอ่ะตะหลอดที่ไม่เจ๋ดีอูอะคูตะคูคูเพลโลอเจ๋ยอยู่อ่องงูไล่จ้าขึ้นมั้ยแห่คณะเนียงเนาะงาอโปแท้กูตั้วไล่เอาเมเปียงกระเนเยซูเตียเอาปรมยาเอาทาไปแล้วถั่วปีตั้วไปคลีงูตันจ้าเดดีไอ้มาคลีชิโลล่ะโอ้ไม่ใช่หรอกสะลองอ่ะไม่ห่อเองอควยอ่ะขึ้นมาบ่ชินอ่ะแลตึกไปแล้วเสร็จสู่ล่ะเวเปียงเนยังตันลั่นมาเว ว่ากันเองว่ากันเองงูแดงยาแทบจะปลอมลายเนี่ยชื่อเสียงกางลงในคลีเตียงหมดบางอย่างเพลย์โซบิโอปีหูจีเจนี่ไม่ย่อเลยถ้าสลาวอ่ะรอไม่ขึ้นไหนอ่ะปีมางูนี่ไอ้ใจแม้ประตูกะเลยแหละไม่ติดหูရှင်แกๆฉันแล้วเปลี่ยนเนาะจม้ามาเกยซะเลยสิดีเอ็นดี้ก็เลยเปลยไล่จม้าพงซะไล่มั้ยลูกแกๆถ้าๆโมเทนโหอะเต็งโหซวยถูรอมั้ยไอ้ใจปรมยาให้ปုံซันอลอเนียจ้าง โมเทนยังเสียแท้มาซวยซวาแน่เวเปลี่ยนผู้อั่วถ่าไล่ยาบาร์ดิกลิ้งโกตันจ้าราเนี่ยอะเต็งอะตันตีถั่วตัวได้เยซูเยปုံซันโหเลยเปลี่ยนไปแล้วเมียนยองลาไม่ได้เปียวรอเพ่ตะเงินจินตองหยอกสุณีจ้าเลยซุบิยอดีกะลิยาเปียะนี่บะลุမျိုးช่องลาราเลยตองหยอกสะลงกะอะปู่รีซุรอโมเทนดีลุမျိုးติถ่าราม้าเมียม้าเนียล่ะရှင်เย่มะนี่แน่รอลิอะเปียวถั่วตอจม้าตะกาไปตอมั้ย โมเทนโอ้ตวนทุบไปแล้วตะกาแยกโกคับเปียนๆไปตัวราจ้าวใส่แท้มาตะอ้าโหตีจินซีดีญาตัวบาริดีไอ้มานี่เนี่ยแม้มาตองอย่างมาเซชุตะคุกๆรอผิดนี่บีสร้าเตจาเลยบีตุยยาเรเนี่ยวกะอผูปญาเลยดาบะโลมะหั่นจาไม่ลงไหนอูเยซูเมียตะอย่างๆเนี่ยไอ้หนองนี่บาริลูไม่ติอ๋อตูๆติๆเนี่ยผุท้าเลยดล่ะไม่ติอูปรมยาก็ตะเก้โกยูตะตาเอเอซีๆอผูซิสๆแม้มาตะอย่างผิดมาวะ นี่เนี่ยสุเรไม่มาเดียวเลยจั่นนี่ได้ล่ะเว้ยโอ้ตรุบาตาผิดชนาผิดจ้าบาสิปรมยาเตี่ยวกินชื่นเลยส่วนเองแม้ตูจีนะบาเว้ยนี่เยเตี่ยวอลาตาเป็นนี่ไปแม้ญณทาก็ชุ่มแม่นี่บาเลยคั่นโซจ้องมาตูเนี่ยยังผิดแต่เคสอ๋อบ่มาไม่ใส่เนี่ยตูมีบาริวาติอ๋อเปียวๆได้ไอ้ด้วยลูกจีเตี่ยวใส่กูไปแล้วนี่เยโอ้ตรุบโฟนเสร็จไปแล้วเฉยมารอเลย ลูกจีเดียวรอนี่เยบักก็ไม่ย้ายซ้ายจริงอเมริกันนี่เยปอมาบีบาริโลตบอทาไปแล้วอซ่าๆอายาๆกูญีพี่แล้วส่งมาไปได้แต่อังกันเนี่ยอันติโอนี่เยอ่ะฉะตะโลลีเลลีซาบาริเนี่ยติ่มจ๋าอูมะล่ะปรมยาญณีโมชุมมาย่อมเลยโลเปียวตัวเลยงาเลนี่เกไปโหวินเสียหิติเยเปลี่ยนเสียหิติเยลิโหวินน่ะดิเนี่ยเลยชิงทาติเยอูลีทวีละแท้ตะหยอดแท้ซี้จะละจะมะท้าแก่จริง เอ๋บ่าเฮ้งาตึกไปแล้วมาจ้าบ่าวงาเปลี่ยนหยอกลาเราส่งไปแล้วมานินตั้วบ่กะลีโหรออุลิถิละเทโหมะแท้แก่บ่าเนี่ยเปียงซาอีไอ้บ่าหยอกลาได้กะลีโหนิเยโหรีตันย้อนเส้นขึ้นนี่จ้าไปဖြစ်ไปอะคุส่วนเนาะอะกอกกะลีไอ้บ่าหยอกลาดาตะละเรามาจ่อลุลุขึ้นนี่ไปไอ้ตะละด้วยมากะลีเยเกษะมันน่ะเนี่ยนิเยโหรต้องหยอกปองไปแล้วเพชิงแก่จ้าได้กะลีอ่ะแลหัวตรงๆเนี่ยเสียสียากางล้นเนี่ย
ကလေးရတာဝင်ကိုတုံးရောက်ပေါင်းပြီးတော့မြယူကြတယ်အားတဲ့အချိန်တိုင်းကလေးနားမှာကန့်နေမိကြတယ်တန်ရောစနေတိုးနေမိကြတယ်အရင်လိုတုံးရောက်ပေါင်းပြီးတော့အပြင်ကိုလေတာပတ်တာမျိုးတွေလည်းသိမရှိတော့ဘူးကလေးရဲ့ပိုင်ရှင်ပေါ်လာမှာဟုတ်တာမှာတုံးရောက်လုံးဝကြောက်နေမိကြတာကလေးအပေါ်မှာတန်ရောစနေတွေ့နေမိကြတာဖြစ်ပါတယ်နာမည်ပြီးတော့လဲစေစာမစင်စားပဲနဲ့ချက်စလုံးနဲ့ကောက်ရဆိုပြီးတော့အကောက်ဆို
ตีไปเนี่ยเราเพียบไปเนี่ยแม่มองแต่เชียวนี่โอ้เช็คกันเลยเนี่ยเราไม่ละตู้จี้อะไรขี้ยาเปียนอะไรกันเนี่ยไอ้เชียวเราไม่เข้าใจเนี่ยอะไรกันซีซ่าจังอะไรตัวเบนอ่ะเข้าใจอะคุณรู้จะไม่ใช่จังชาลีชุดเดียวไล่ละตีมองหน้าเว้ตู้ไอ้หลุดลูกพี่อ่ะป่าวเปียนนั่นล่ะมาตีเจ้าในรูเรียงมาตู้นั่งไงเสียงเราตีกงจ้าวีตีเอ็มละเบี้ยวเจ้าในรูเรียลี ตามยูสุลูเชนอากูตีชาวช่องนี่จ้ารอตีเอ็มละจ้าเนี่ยเหรอเขาล้านอ๋อสูบยาไม่รู้เชนเลยมาติบยาสิจูราเวตีละตัวชุดเดียวมาไล่ลาวาเนี่ยรู้จะเล่าบยาทาราวเลยไม่ยาวเชสูจะเกี่ยวเส้นยาวาเองไอเชนกันเนี่ยเชสูอปอมาตะเวนดูแลเด็ดแต่เชียงอากูสวยเนาะพ่อพี่แม่มาตีเวเนี่ยกูปูบยาเทิงชาวลาเกย์มามีลูกเนี่ยยาวทู ตัวเป็นสกาวีเจ้าชงซาลามียาเลยเพียงแม้เท่านี้เชสุเยนามะอันนี้เรียนแค่นี้มามีลูกโตมาอาการในประเทศเจ้าอย่างนี้ก็ตามมาเพื่อมาเปลี่ยวเวแค่เจเจลงนี่เราไม่มีลูกอ่ะเจนี่บอกยาวาเลยจะคู่คู่เวสราตีเรียนเนี่ยเชสุไปกับเพื่อมาเปลี่ยวเรื่องอะไรไปในสงลูเทเน่แต่เชนโอเวียนไปอ่ะไม่เอาเป็นไปเลยจ้าเวนี่มาแต่เจ้าคู่จะรอแต่เชนมามีลูกเนี่ยตีไปอ่ะเจนี่วาเลย จะตลอดที่เราไม่อยากเชื่อเรื่องตัวอ่ะคุณรอดคู่คู่สวยเนาะมามีลูกไม่รีสับย่อสั้นสูงไม่มีในบ้านเชื่อสูตรการรอชีสยาเว็บเชื่อไปที่จริงเลยมาเปลี่ยวเปล่าจริงเลยมูรู้ที่เอาเยอะไปซะปวดท้อตัวมากแค่สักครู่อาการเลี้ยวที่ใครมาสู้ลูกเพื่อมาเปลี่ยวจะน่าเลี้ยเชื่อไปก็เลยกิสาวมีองค์ทารีเอ็ดเว้เชื่อสูตรเดมก้าในเยาว์ปรามยาวา ตัวนี้เป็นตัวนี้ตัวนี้ติงกามเกมูแข่งซานี่อะไรเพียบไปเชื่อสุรวาโรกูแข่งซานจะในกูมูแค่อีว่าไปรู้ๆแล้วมันยังอะไรอ่ะด้วยเสียดีมากที่จะเอาพี่ตาเราไปชิวารีมามีลมตัดที่เท้าเนาะอ่ะพอถ้ากูคุมาติดพี่อ่ะได้เช่นนี้บ่อยเลยตัวเป็นว่ามาปีมันจะผู้เป็นเนี่ยตัวคู่คู่ส่วนนี้อ่ะพอถ้ากูติดพี่อ่ะได้เช่นนี้อ่ะอารมณ์มั่วบุแค่น่าแค่น่าไปที่กูเสียสุรอาจีอารมณ์มากงาพี่อ่ะท้าวเลยเฮ้ ตัวเดี๋ยวเราเสียสุนี่เลยจังหวะเลยตัวใครทายลุชิโลไปไหนมาอะคือตัวเนี่ยมามีเรื่องว่าตีกูแต่เนี่ยลิเกตัวเราไหมมาตัวเองแข่งชอบปูพี่อ่ะใช่ไหมตัวเลยเจ้าเนี่ยเดียลิตาลีตัวพี่น้องจ้าจ้าอะเกาหลีอ่ะชิบยาไปอ๋อไล่เชนตะลุมอยู่ตัวเอกูลงนิ้วชิวก็แลนทูบยาไว้คลิวเปลี่ยนข้อตัวจะไหนจ้าเฮ้ยเมียนี่ดูแลอ่ะตีพี่อ่ะเชื่อใจมันเอ้ยงาเรามาชูเดียวคู่พี่อ่ะขอตัวเองก้าวมาแล้วเส้นสายเนี่ยเดีย ลูเรียนยานนโลใส่กูชอบทาลายยาละมาขอวันนี้เยสุเย่อะคุยไปเรื่อยมาลีเอวยานยาฟงขอบีอ่ะสักครั้งมาเปียวไปเนี่ยเนี่ยเนี่ยลีจะคู่กูรอจะคู่กูไปนี่ยาร้องจะอาลงอู้จังสีอ่างตัวเช่นนี่ไปคลิโอเลยไปเชนเซมันเลยเทโอเปลี่ยนไปจะมาลีมาโฮเปเน่จะเอายากระเลงบีอ่ะขอตัวมาเลยโซยนี่ไปตัวพี่เนาะงาติมันเจ้าคลิโอเป็นมันขอมาตัวเนี่ยเนาะเยสุเยสุอ่ะ นักข่าวชมปลายปารีซีมันชาติชาติไหนเว้ยอยู่ในแบบกูกำลังวิ่งทลายแก่ไรเดย์แค่ชั่วรู้ว่ากูไปคนนั้นใจจิ๋วสุภาพมากแค่จีพูนทาราเพียบไปนี่ยาเลยอยู่ในแบบเอชชาจารีนี่ยามาโมชาวอากำลังเลยกูไปสู้กับมากแค่เบียแต่แกอู้นายจ้าในเดือนตัวนี้ซาต้ากูพิเศษเลยชีดีนี่เอ็งเล่าลูกปีอะไรไปอ่ะมวยเสียนี่กูเปลี่ยนชั่วปีฮาราดาชีย์ ถ้าเลยแค่ชอบลูกบิดาเปลี่ยนไปอ่ะเสียสีไปอย่างไรไปเอาลูกได้กูเรียกสถานมาตัวเป็นเนี่ยเพียกว่าไรเจ็ดนี่เอ๋พูเสียใจมาบ้างมันเพียบไปไหมแค่ชอบรู้ว่าเนาะตีเล่าเอาเสียใจผู้บิดาตัวมีบารีกูพี่เรศเซนที่อยู่เจ้าลาลาวะแต่เจ้านี่เอ๋ที่นี่ตัวมีบารีเนี่ยลาจุยาลาเล็บเพียบไปลูกนี่เนี่ยพอจงใจกูจะเลิกกันเนี่ยจะลาเกลัยไปนี่เอ๋ยาวเดชสุรากูเช้าเช้ามาชีเอ๋แค่ชอบยังแกวเวียนไปอ่ะพี่อมนี่เรา ตัวเล็กจุ๋ยสกามยานี่ยาวไหมมันสีตัวเกลียวจูบีอ่ะเวทาร์เรพยาบาลซีจิโออันที่เราเชื่ออันยันเทลัยไปโอ้เป็นเนี่ยล่าไรจ้ากูเอ๋ตัวเวอันที่เล่พยาลูจันเนี่ยซีสุดจันเนี่ยแต่มีเอ๋แต่มีอันเกลเลชีเอ๋ขนาดนี้เนาะที่เจ้าเนาะนี่เอ๋นี่เนี่ยรอเชื่อเจ้าเดนเดนเมย์เวนทรัพย์ปัตตะควินชินีไปแต่มี
เอาใจกูเว้นแกล่ะแต่มีหลาร้อเว้นนั่นนี่เลยเขาหนีแกหนีจากวินเนี่ยจูบาร์เอ้หนีเงี้ยไทยเนี่ยตาเรามาว่าเราเล่แบบย้อนเนี่ยลิมาเว้นแกหัวอันดีตูปาลาเรซวยแชมป์มาสู้ราเจ้าโอ้หนีเงี้ยมาเว้นแกไล่โดนโอเคเว้ยอ่ะเอเปียวเนี่ยเอแกเนี่ยเว้นลาวาร์เอ้แต่มีตรงเลี้ยมาลาเนี่ยตาปุ่นยาปุ่นยาลงนี่ลิบาร์มีอาเปียวเลยสูบีอ่ะฟงเสจิไล่ตาบาลูเรามาเส้นอะไรแต่มีเอ พี่จะนารีพารีมีอาชีโลละอันเกี่ยวกับพุ่มเงินเลี้ยงเลี้ยงลูกยาเนาะพามาสู้อันเกี่ยวกับการเสียนที่เอานี่นายไปลูกยาเลยไม่ใช่เปล่าแต่เงี้ยเจนี่เนี่ยกิสาลีชิโลไล่ลูกไปยาเนี่ยลูกก็มาลาบจะด่าว่าเป็นมีอาที่เอาเทสุโรลีตัวเนี่ยไล่ไปรอที่สี่พี่ยาเป็นยาเนี่ยลูกก็เปียตัวละที่มาเลยแต่มีไม่ใช่ลูกพามาไม่เจ็บปวดสุโรแต่เงี้ยเจ้าไปกูเป็นอะไรจ้ะ เชื่อสัวเลยสันนิษฐานยามยาโรตัวเนี่ยไล่เพื่อแม่เวสาริโอตัวมีอาเวโอไล่เวปีนยาลีเอ้เฮาตาเวตาตัวมีเนี่ยแชมป์เชียร์ชาติโลโลพี่นี่ยาลีพามีอาสิสุราเลยสูบีโอแล้วพี่อันที่ยาไม่ยาบากเวโอตัวมีไม่ใช่ลมพี่ผู้สุราโรที่มาเลยอันลูเวลิกเวตัวมีเนาะโออันที่ลูเลยจูดูเวทเมนซาสิสวยตัวมีโอลีเป็นสักการณ์ที่พ่อว่าโอพี่นี่จ้าละ เข้าใจอันที่มาลีตอนนี้ตอนนี้เจนี่ยาระตอนนี้เนี่ยจะมาเวสการีเนี่ยมีอาเปียวเปียดาสุโรมาลายังกูเสียบุนีระอันที่ไม่เบาเมตอนนี้เราจะพูดกี่สาวเป็นหัวเราโกแม่ทาเลโอตีชาโรมาใจเป็นยาดีว่าอันที่เอเสียเทมาโรซีเจนีสวยนี่ยาเวแค่เมียเมียเมอันที่อาเปียสีเจนี่ยาจามาตอนนี้เนี่ยปูบิโอนี่นี่ก็แค่นี้รู้ยามาลีถ้าหาเลยเปียสีเจนี่บี ตัวเบียวเลยสการายมาแต่ไม่โอ้ใช่ไม่ใช่อะไรแบบเบียวเบียวนี่หรอแต่มีอาเชตุชัดวินเนบีนะลูกใช่ไหมเชตัวอะไรไหมมาเข้าด่าอันดีเย่นี่ยังใช่กันมาบ้างเลยตัวเนี่ยจังมาแต่ย้อนเส้นจวนลูกตาเชตุเรียบเชี่ยอะไรมาเข้าผู้สวยเนาะจะต้องเอาผิวอีโลผู้ไปใส่กูท่าละเอาผิวอีโลมาเท่าไรปานเอ๋ก็เอ๋อันดีโอมีที่เจนเดลูกบ้างมันนับเป็นเอาผิวมาละมาละลาบ้าไหมเก๋ตาหูฟงเสียบอยู่คอไรไหมแต่มีทำไมทราบอยู่มาเป็นยังไงเนาะ สาวบ่าวเชื่อสูรเนี่ยเชิงทางที่ลูกเปียโนแมนอันดีตัวเราเว็บพี่เอาโน้ตสตัวอะไรไหมอ๋อเอนี่เออเอาเธอโกเวมาเลยเนี่ยก้าชี้อาศัยอยู่ในแดนหลังแกไรไปก้าบอกยังมาทุกสิ่งฟงขออะไรจริงฮัลโหลทุเรศแต่จะต้องเลี้ยวชูตานี่เองนี่เองเราไม่สบายพี่เอาตัวเราไปเพียงมาวะเพียงเราไม่รู้นู้นสุดอ่ะป่ะเข้าใจเพียงเราไม่สบายพี่เราจะมาบ้างมันเปียวไปเพียงตัวอะไรสบายลูกจีดีโอทางมาสู่ลูกตีไปอ่ะ เจ้าไม่อยากพี่รู้สิอยากพี่รู้ละคือเว้ยจุดพี่เอาเส้นอะไรไม่ยอมเห็นตัวไม่จริงเลยอะไรมันนับเช้ามาเวลาแกรู้ไหมขนาดนี้เลยกูเอากูเส้นแกไหมมันเส้นอะไรก็เอาเธอมาไอ้ลูกเรียนนี่มาสู้ลูกก้าบอกยังมาฟงสไลด์จ้าฮ่ากว่านี่เยี่ยมไม่เป็นลูกเรียนนี่อะไรไอ้เจ้าพี่เอาอะไรลงเนี่ยไปลูกนี่มาเลยมาติวลูกกูมาพี่เอาสบู่พี่นี่อะเช็ดใจไปไม่ลูกนี่อะไรพี่เอาเส้นมาป้ามาเป็นลูกดาวป้าเอาพี่เอามาเลย อาจารย์นี่แหละท่านนี่บีนี่เอ๋อยองใจมาทำไมเปล่าไหนเนี่ยท่านไม่เห็นเราใส่ถุงยางไม่ใช่ไหมอะไรขาดใจเลยมาหูเดียวสักไงเท่ากันไหมเนาะในยองสโลว์ใส่เสื้อไปอ๋อแชมป์ยามแม่สวยมือเดียวเช็ดแต่เช็ดไรปะไม่ขนาดเดียวมาคู่อากูเส้นอะไรกันไหมมันละเนี่ยในยองสูมันในยองโอเคอากูไปก้าวสักก้าวหนึ่งไปท่านนี่บีนี่เอ๋อก้าวสักก้าวจะเก็บไว้โนบีอ๋อก้าวเชี่ยวสั่งไปอ๋อทั้งพวกเป็นอะไรไปตัวเจ้ามาตีอะไรลูกขนาดสูบีอ๋อก้าวบอ
ပြီးတော့ပေးလာတာဖြစ်တယ်။ပရမညာအနေနဲ့အပြင်ထွက်လေရင်လည်းအနောက်ကနေပြီးတော့တောင်းလျှောက်လိုက်နေရမှုတကယ်ကိုအိမ်တွင်အောင်းနေပြန်တော့လေအเจ้าမရှိအเจ้าရှာပြီးတော့ရောက်လာတဲ့ကိုမိုးထင်ရဲ့ရန်ကိုရှောင်ကြနာကြောင့်ခီးတွက်ဖို့ကိစ္စကိုအဆိုပြုရခြင်းဖြစ်ပါရင်သူနဲ့ခဝေးမှာခဏတစ်ဖြုတ်လောက်လေးပဲရှောင်နေရရင်ကိုကြောင့်ကျင်းနေပြီဖြစ်ပါရင်ငါလည်းသွားကြတယ်ဒါပေမဲ့အခုချိန်
ူရရင်ကောင်းမယ်နဲ့တူတယ်
นี่เอ๋อเกาหลีโอเชียงกวนเนี่ยมาเทท้าไปหรอโนบุตันยังเนี่ยเปล่าเราเช็ดใจไม่ต้องยังรู้ส่วนเนาะนี่เอ๋อถ้าแกเกาหลีไม่จะยาวโนเทไลมามาเลยบ้างเข้าใจงั้นเลยจะดีนี่เอาไหมลิแต่ไงเจ้าต้องยาวขี้จู่ๆมาช่วยอะไรจานในวิศรอตัวเจ้าเนี่ยฮะตัวยังเลยจะเป็นเสียเราโก้ตัวเจ้านะเนี่ยงั้นเช่นนี้ช่วยจีโอไหมรู้ใจยังไม่มีอาชีพเนี่ยเกาท่าตัวอะไรไหมอะคู่เช่นนี้เนาะมาเพื่อไหนเดียว เอ๋อเลยนี่น้องเนี่ยเส้นตีเรียกจริงจังมาตัวบารอไหมงาบาการอเอสซีไปพรมยาเอ๋นี่บางทีเราคิดไว้ตัวเจเนสว่างาตีนี่ไปเนาะกูโม่เนี่ยชาวนี่จะน้องมาละนี่น้องเนี่ยเส้นตีนี่สุราโกโม่สการอยู่หน้าทางไรจ้าเนี่ยงาตีนี่ไปเนาะตัวนี่สิโอฟงสโลละมาแซบเอางาแซจิไรจ้ากูต้องเงยเจเนี่ยแค่ซาจะกูตีนี่รอจะพักกูจะไม่เอาไปเอาไม่จิไรจ้าลิตัวอดีพี่เนี่ยมาสู้เอา อันเดียเลยตัวดูเรศรอเนี่ยเชียร์ช่องไม่เนี่ยเว้ตัวมีอาเกี่ยวกับเวียดเซซูเนี่ยเจมส์จิ๋วเนาะมาเราที่เอาก็มาปล่อยเราจะโดนจานี่เนาะแต่เพื่อจะเราชินเองผมเองไปเลยฉันพิจารณาแล้วเชสูมีนาเดินตัววายไม่ท้าวอะไรส่วนนี้มาอาซาพอบีเอตัวชินเองได้มาในมาจุยราฟงมาเปียบจานที่นี่ส่วนเนาะกูอยากที่ดีชีตัวเกวีไอ้ยังว่าสิเก่าเนี่ยล้วนซงในยะเทมาวบกับปอบีเอมาในนายอู อากูกูอยากจีนยาวสุดหรอมาดูเกวี้เจสุโกไม่ตัววิละสิเทมาวันนี้มีเป็นไหมมานานเนี่ยไม่ไหนแต่เราไม่เห็นสาวทำยังไงไม่ตีบ่าวบ่าวสิสุอะไรงาเลยมาเส้นซาเจ้าบุงาสิอยู่เนี่ยไปฟงด้วยขาสุดาน่าสงไหมไอ้ยงว่าเกาหลีงูนี่รู้งาฟงพี่เนี่ยชอบอะไรเจ้าตัวบ้านเนี่ยไม่ตีบ่าวไปดูเกาหลีเลยไม่รู้งาบ้านมันพี่อะไรบุลี แต่เล่าเนี่ยเนี่ยเอาตัวมันตีเอายาวจัดยาวเนี่ยมวยไทยเกาหลีมูโรลาสูบยาวเปียวโลงาเลยเข้าเดือดสูบยาวเปียวไรจ้าเจ้าเวตัวเปียวเปียวเก้าตัวละไม่ติวเชื่อเปียวโลไม่ยากเลยยาวเลยงาไม่เชื่อเปียวจริงตัวงาโอชงยิ้มเจ้าหน้าสัวชี้เสียวมันโลเลยแต่คู่กูส่งงาโลเลยโลกูที่ใครเปียวเอ็ปเปียวจะเจ้าเต็มมือหน้าเวเอ๋เลยไอเราที่เปียวโลมาเก้ามาอูเกาหลีชินยาวเพื่อเปียวไรอย่างเลยเจนัวและแข่งจีบิวเมทเชลโลละโชคโชคเชื่อเชื่อสูบยา
ထားဖို့ စိတ်ကူးထားတယ် အကောင့်လေးကိုကြည့်ရတာ မျိုးကောင်းချိုးကောင်းနဲ့ရပဲဖြစ်မှာပါ နောက်ဆုံးပြန်လာမခေါ်ဘူးဆိုရင်လည်းရတယ် တသက်လုံးမွေးစားလိုက်ဖို့အထိကို ငါတော့ဆုံးဖြတ်ပေးနေပြီ ဟုတ်တယ် နီရဲပြောသလိုပဲ ငါကလည်းဆုံးဖြတ်ထားတာ အပြစ်မရှိတဲ့ကလေးတယောက်ကိုတော့ပြဿနာပဲဖြစ်စေခြင်း တသက်လုံးစောင့်ရှောက်သွားမယ် ဒါကိုမကျေနပ်လို့တန်တရားဝင်ပြီးတော့ဘယ်ယောက်ကြားမှမချစ်ချင်ဘူးဆိုရင်လည်းရတယ် မလွန် ငါလည်းအတူတူပဲ အဲ့ဒါကြောင့်မောင်စီတို့တောင်မှအဆက်အသွယ်မလုပ်ဘဲနဲ့နေနေရကြည့်ပါလား အဆက်အသွယ်မလုပ်ဘူးညှို့လို့ညှို့နေရမလားအေးဟုတ်တယ်တောင်ရောက်လုံးပြန်သူကြီးလိုက်ကြတာကလေးလန့်ပြီးတော့အော်ငိုတယ် ဒီကလေးနဲ့ပတ်သက်လို့ညချူတီကိုဗရမ်းများအဆောင်ပေးရမှာဖြစ်ပါတယ် မနက်စောစောအကောင်လေးကိုပွေ့ချပြီးတော့လေငင်းခံရအောင်ဆိုပြီးတုံးရောက်တာကန်တော်ကြီးဘက်ကိုကားနဲ့ရှောင်းလာကြပါရီ။ဒါလေးကြည့်ပါဦး။ဖျားကြီးကိုလက်အုပ်ချလိုက်ပါအောင်။ဦးတော်ရဲစုကအကောင်လေးကိုပွေ့ပြီးတော့လမ်းမြင့်နေရတဲ့ရွှေတကုံဖျားကိုဦးတိုက်ကတော့ခိုင်းနေပါရီ။မနက်စောစောလမ်းလျှောက်ကျမ်းမာရီလုပ်တဲ့လူတွေကရဲစုကိုချီးပွေ့ထားတဲ့အကောင်လေးကိုကြည့်ပြီးတော့သဘောတည်ကျနေကြပါရီ။ တခါတလေမြင်ရတဲ့လူတွေတောင်မှကလေးလေးကိုချစ်တဲ့ဆိုရင်တော့ရဲစုတို့လိုမျိုးအများကြီးရှိနေတဲ့သူတွေကဘယ်လောက်တောင်မှချစ်လိုက်မလဲသူရဲ့မိဘတွေဆိုတာကတော့ပြောပွင့်ရမှာရှိပေါ့ပတ်ဝန်းကျင်ကလည်းအေးချမ်းတာယာပြီးတော့စိတ်ချမ်းတာနေတော့ရှိသေးတယ်နေရဲ့အတန်အလန့်တကြားပေါ်လာတယ်ဟဲ့ဟိုမှာတန်ရှင်းလာနေပြီမျက်နှာကြီးကလည်းကြောက်စရာကြီးကလေးကိုတစ်ခုခုလုံးရင်တော့ဒုက္ခပဲသွားမယ်သွားမယ် နေရပြောသလိုပဲမောင်ရက်ကခက်ဝဲဝဲတနေရာနေရက်ပြီးတော့ရဲစုတို့ရှိရအောင်မောင်ကရှောက်လာနေပါတယ်ပြေးလို့ရောလွတ်မလားနေရက်ကလေးကိုလက်ပြောင်းယူရင်းနဲ့ပြေးဖို့ပြင်ပါတယ်တုံးရောက်လုံးပြေးလို့ရောလွတ်မှာမဟုတ်ဘူးငါရှင်ဆိုင်လိုက်မယ်နေကလေးကိုခေါ်ပြီးတော့ထွက်သွားလိုက်တာဗရမ ्या လိုက်သွားရင်လိုက်သွားလိုက်တော့ဟွန်းဟွန်းမလိုက်တော့ဘူးလေနေဖော်ရအောင်လို့နေခဲ့ပေးမယ်ရဲစုကမင်းသမီးတယောက်ဖ
Mahu mielo, taniau pulai bi, balum lo le. Eri kelia betul kelimu, mian terlalu dangka gue ni arale, balum apa le ni arale. Mati usura, pi dekku mahu puno. Pi mepeje mati ane, mahu balu caga caga meni arale. Mahu li taniu le pi ane, mahu dekku ti cawa, mahu ne yesu ne petani ye sena, cedu ye sena mesi badi ye. Ni araga lai piyo tasi ni bo kui mesi tiu. Cenilo mahu piyo demiau ti kani arale si ye.
กูเล่ากูเล่าไปอ่ะกูทำไมกูช้าสานี่อะไรรู้เช่นเช่นอ๋อแล้วเขาล่ะล่ะมาเล่าบ้างเนี่ยไม่เอาไม่ทำเนี่ยไม่กูอ๋อมาพี่เราล่ะมาพี่เจ้าเช่นเจ้าเนี่ยลูลูตีหลานแม่กี่สาวที่กูปองจีเชฟพี่เอามาพี่นั่งกะลีที่เอากูมีนานเนี่ยลูไล่พี่เอามาอยู่ตลอดพี่ช้าเนี่ยอ่ะเล่ากูไม่เข้าบุไม่เห็นไปกันเลยกะลีกี่สาวเนี่ยเป็นแต่พี่อ๋อพ่อกูเจ้าเนี่ยแต่ว่ามันเจ้าสาวเลยเชฟพี่เลยจบไปมาเนี่ยว่ามันสมบ
ยายมูโชฟงเสตวาเลกลิ้วช่อนี่อาจจะโดนแม่ไปอยู่ประตูกลิ้วเลสูบิโอไม่ยอมเลยมาพี่อาจารย์สิบป้าป้าเนี่ยเชสูกลิ้วเลสูบิโอออกทะเลจ้าเขาเดสูบิโอฟงชาตัวเกย์ไอ้หน้าใบตัวมันเนี่ยเสตวยมาลูกเบ้แต่เดี๋ยวนี้กูนี่กูเห็นเนี่ยสงสัยเนี่ยชุดเดินเจียงพี่อาจารย์มาเอี่ยนลูแลนซารีมาชาร์โรเบ้เนี่ยเอี่ยนเดินเดินตาคลิกิสชินิโรเบ้มาละ มามีลงแค่ไปเอาไม้จีเอาเลยเชสูปงพยองนี่อาจจะตีไปเอาบาสุราตัวเล็กมาตีหูเลยไอ้ยังว่าฉันจะขาพี่ได้สิเก่าได้ได้แค่หน้าทางไปเยอะตัวมามีลงพี่นี่อาจจะมามีลงว่าเลยตัวยิ้มมาทางเรียบออกมาสิคู่ไปเอาบาสุราไม่ยามก็สงสารไปบุตัวจูเกวารีกลิ้งกิสเอาแต่เชื่อไหมตีดีไอ้ประตูเนี่ยบาเฟตเลสเราตีจันนี่ไอ้ นี่เนี่ยพระมียาโอจิโอเลยอีเซเวโมที่กลิ้งยาเชสูเนี่ยพัฒนาเยสวาเจนที่ตะลาวชีเลยอากูเลยซาทุยไลจงว่าคลิโอเชสูเวทริปุยชาเกรามาละลูกเด็กก็เช็คเงินใจในตัวเด็กแม่ไม่อยู่ชุดตัวทาราแต่เชนตัวการอ่ะตัวลิโอเชมอยาเรอลูกเด็กคู่พี่ไปกูเช็คเด็กชุดตัวเนี่ยพี่ไปอยู่เซนตินีเรอจวนนี่เย่เนี่ยมาตัวลิโอเซนตันนี่ไปตัวไปกันเลยอากูลิเนี่ยพัฒนาไปอยู่ปาร์ตคอมมาไม่รอดลูกนี่เย่ไปกันเลยพี่เคราริโอมาที่แห่งสองไปอ่ะ
ဒီနေ့ညဘက်ကတော့ရှယ်ပါတယ်အကောင်လေးကိုထိန်းပေးဖို့အတွက်အလဲကြမှုခွင့်ယူလိုက်ရခြင်းဖြစ်တဲ့မင်းသမီးဖြစ်တဲ့ရဲစုတောင်မှသူ့ရဲ့အားလက်ချင်တတော်များကိုပေးထားသေးတာဒီရပါလို့မပေးနိုင်ရပါနဲ့ချစ်ကြတာချင်းအတူတူကလေးရဲ့အနော်နာကိုပို့ပြီးတော့ခံရတဲ့ဗရမ်းများကိုလည်းစာနာမိပါတယ်ကလေးကြောင့်ဝင်ငွေဖြောင်းနဲ့ဗရမ်းများရဲ့အလုပ်ကိုလည်းမထိခိုက်စေချင်ဘူးဒါကြောင့်ဒါပဲရှာရင
ยังเช่นนี้ด้วยหรอเจ้าเชียนจีโบเกสาวนี่ยังเป็นการทราบอยู่ไม่เพียงแค่อาราบเสียเองกูว่าเจ้าเชียนจีเอาวาดนามาปาไปไหมนี่ยังรอวาดนาปาราเจ้าไปกาเวจันเดมันเลือดจันจีเดียดามยาวอะไรกูเปลี่ยนยาจ้าละจ้าวอะไรมันจีจะมาอุ่นเอ็งเปลี่ยนยาดานเนี่ยพร้อมยาเกสาวอยู่กูรู้เปล่ามาพร้อมยาใส่ฟุ้งลงนี่อ่ะสิโรเปลี่ยนสีสุนี่เลยอ่านเนี่ยภาษาเลย ยาสูตรทอมูชูมาเวเอพีจอร์ราถ้าสูมาตัวเอาบ่ตัวเมียสาวอีทูบิโอปูจีจีเนียตัวเปลี่ยนบิโอเจมส์สายเนียเจ้าเนียเอะกูรู้เปียเมสเซียนไฟโอไกบีสเวชิอาซิโอเปียนาเกลัยปารีตัวโชว์เนียโชว์เนียตีปารีอะลูกาเปียเนียเจ้ามุชิเจ้าชาบีเนียโอตัวนามาชินิสิเจงบงยารีเชนเชนบิโอเมสเซียโนตัวตันเดียเปียเนียเคลียนามาเปย์มันนิสิเจนาวะเคลียเนียเนตเกะปัตตานีเอสุยเนียเวเทมเปียเมสราวตัวตีเนียเจ้ามิวส์อันเจ้าชาบิโอสันตานียาเวเพียไหมสเลมเปย์เอเทีย
ကိုမိုးထင်ဖုန်းဆက်ပြီးတနေ့အောင်လာခဲ့ဖို့အချင်းလေးတလားမသိဘူးကလေးကိုပါခေါ်ပြီးတော့သွားပြီးအပြင်ထွက်မယ်လို့နေရကြောင့်နေရဲနဲ့ရှဲဆိုကတားထားပါရယ်ကိုမိုးထင်ရဲ့စိတ်ဓာတ်ကိုဗရမရစမ်းသက်ချင်နေရနဲ့ကလေးကိုသူ့ကလေးဆိုပြီးတော့ပြောမယ်လို့နေတယ်တကယ်ချစ်တာမယ်ရင်တော့ပြောပြောအိုးအိုးခရုမဆိုင်ဘူးဆိုပြီးတော့သူကစမ်းသက်ချင်နေရဖြစ်ပါရယ်နေရဲအခုချက်ချင်းအိမ်ကိုပြန်လ
ဒီနေ့ရှင်ဘက်ကိုဖိလိုက်တယ်။
偏嘛偏呀嘞，那富人包多嘞是咯，表姐啊这种面偏袒多啦没得用。连谁跟我一样多来嘞，屋里就有靠多来，那谁跟我来哪个没？哼，我住嘞都不要，感冒路也蛮不好不，啊搞旅游我拍照嘞，你们面哪个吧？下回嘛靠看靠看来，都看呗。我哭哪个没？不是一个内容没写的嘞，都要拿我要来嘞，别多么路嘞，谁知道表嘞？哎，别么路，过来看没？啊，谁不还在家嘞？过来兄弟表妹，没来那家嘞？你也把它端了没？然后嘞，变啦怎么变啦没？帮了啥些牛了？俺弟问我呗，俺起来找没？我龙东家出端嘞，你也有这边哦。现在嘛，电子拉拉张，看着你也拿过来端不？送片来帮嘞。哎，那我平常有问差多少，都嘛放在那嘛没落嘞。哎嘛，这苦苦一包片的也是了，你爷爷没拿我寄来单嘞，看马路压力吧嘞。你也是嘞，没嘛第二个出来没呀？都转到这走，现在嘛不没问你吧嘞。这个人你路等有时间比了奥没吧嘞，这慢慢查嘞，给啥也问要啦嘞。这途径不问人嘞，表表来也把片嘛没落嘞，不嘛表说个嘞啊，你爷爷啊。路窄路么高呢？六万七的狗路窄嘞，是吧？对着嘞，你爷爷讲，哎呦，他也多那么好呗。啊，初步谁敢一的狗来过？出轨不要问多嘞，他们咋个嘛喂？谁一溜干不要？都嘛过来，想问第二个，便配老王家娃嘞。你爷爷的眼睛的要把面撇路来么丢？谁也说面你么高路啦？都还没得米数咯，偏让那老狗路地嘛说不要，啊，便谁敢你对么多这张，看着地方嘞。这些人嘞，谁说你们刚路边欧美手表表多嘞撇大呗？看错啊，路母爷那么嘞都没有那么好打。过去那个，你爷那个来呀嘛，真没有让撇来玩嘞。哦，把外撇撇来那边了嘛，撇到那只口先生撇上来只钢嘛嘞。看错啊，其中差中撇你的水果，边边来爷呢，等分他的成为一转，搞出轨不要问来着。趁着幺二幺嘞，好浪不能压着，啊这样等你我长大长你呀嘞。克林我等下嘞，看嘟嘟辩论来话嘞。克林那不代表看着也内嘛，那个人啊看啥真的露露骗你呀拉走，路啊提前最近嘞，他刚那看明明没少多吧嘞。哎呀追嘛咯，你也啊克林这样个，只有这样不会这边哦。你以为外面几年超牛的帮我这边哦，现在嘛意思不要冲进多吧嘞。大理也骗嘛骗呀嘞，其实。那驸马不敌又差多少呗？小马也几把哦，可你把面撇多来说啊？小威马是由阿哥的几年几来这一家，你也几嘛？陆地好也帮一个娃面追来呀嘞，不都来说不要几米哦？俺阿等多嘞，你也哦没个毛苗苗算嘞，俺我的几赛几年都面拿啊，看啥子的比你帮伢娃嘞？都我们天买呗，追来呀嘞一转，你也来三年多嘞，都给啥我那差不要，可你给啥我呗？哎呀，乌啥比马骗马娃？把片端来也行嘛，搞你把人家的裤裤踢开没端来么丢，所以路把行嘛耶，把妈妈骗了吧哦，对嘞，所以没得办嘞，这些那些老上级来买哩，底下来嘛，这裤裤按哪路把路撇着算了，这么是有特别要拉边来不？行为嘛，可里有聪明必要，路爱在谁里有卑鄙要偏不偏嘛哩？没得偏这些多，可里有可不要，这么是有拉边玩我们咯，人家所以的路特别让，啥玩嘞？拉皮路哑巴嘞，把我们骗来嘛哦！想为我变宝贝，我转你爷啊，是一个干杯，一边用出来给来着，人家讲我嘛些几年多，八六年嘞，那变丢啦！你爷啊，谁给我变大宝么路？不然明天要开家里给妈母，你爷啊来地转嘞变宝，恁来没吧嘞？大宝，我都帮恁啊，但说嘞你，都就不要家里哑巴拍着妈宝，不然明天嘞可怜嘞，都爱看来妈妈不好长。看错啊咯！你也刚出道嘞，提上来比较嘛，一年文博送下来吧嘞。不然伢嘞，可能有背景比较，一年刚好被迫变的吧嘞。真的，这个奶奶表情路像没那么对哦。你也变了，然后上我们路啦，都变了没路，飘到路啦。二啊咯，没对哦。真的没在哪里修路，你给啊？没在哪？不然伢谁修多吧嘞？这路呢，没在是呀，都一早没完啦。一年嘛，才飘嘞。那吧，没讲的路，不然伢阿高里有平板的，不看里的，我贴在来边哦，都有配口来呀玩嘞。这里呀咯，我他的谁呢？没必要一表多玩嘞。这喏，不不连连没没着呢。这这里呀，不都这里来没对哦？哎呀，侬啊，这哎嘛，这里没修说，这喏对你呀嘞。你也啊，没表表啦，没表表。这这里给啥照没？都那这喏，看哪看哪一样骗你呀嘞。
不不能嘞，没表演无所谓的呀，都嘛跑遍路面嘞，别在那心里落外不？可你这要这样嘞，把别路给我看着啊，你也有别在那路面啊嘞？都啊，二个人嘞不等于六万路嘞，对过对对路那边啊，哦，第三个人说的路没有偏蛮跑步，啊，赵爷们我表表来人，只能把路嘛没路嘞，没表这路你嘛高兴，只能对着那嘞，这个人啊，不都个人嘞说让我别对着那，你也嘞没别的不说，只能接那边。ปรมยาตัดเย็นชาไรเดย์ลูต้องยาวนี่เดย์เองคลีเดียวยาวลาลาไอ้ลูต้องยาวเนี่ยเว้ยปัตตานีมามาหอบปาละเช่นเล่นส่งเปลี่ยนอะไรเนาะคลีเลียจะมาลูต้องยาวลงเนี่ยปัตตานีเอ้ประตูคลีจะว่าคุยชาบีว่าเปลี่ยนลงไม่ยาวฮะต้องยาวลงสูรอโอ้ผู้ผู้ยอมเปลี่ยนอะไรเนี่ยเลยยาแต่ยาวยาวเนี่ยรอตัดสายนี่มาวะผู้มาเรียนเรียนเปลี่ยนแบบยาเช่นโอ้เปลี่ยนบีบาบอละต้องยาวลงเนี่ยปัตตานีลูนี่เย่โอ้ไม่เลยที่ลูกเว็บพี่มาประตูกันเลยสุดละจะมาลัวมาคุยชาเท้าแต่เงี้ยเจนต้องยาวสีอ่ะไอ้ที่ต้องยาวตาดูนิ่มยาวลูแต่มาเจแต่ยาวเยอะปูจะเนี่ยยาวกะกางแขนไปยาวเว้นเส้นไปบุเว้นมาลีจ้าวเลยจ้าโรเส้นตรงผีไปจ้าโซประตูกันเลยสุดละมาเปลี่ยวบุเข้าเจใช่เลยจะน้องว่าตายาวส่งใจไหมขมยาวรูปกระดาลงจวงก็ยูใส่ท่าจ้ะเสียเช่นเจ้าเนี่ยละเช่นเจนตัวเทียนลอยใหญ่เลยอแมนดาจะคู่ด้วยจะน้องว่ารอชีสจะโบวินมาเลวด่ารอชิมไปกับอปายเลยปรมยาทายาเนี่ยมาจะทายาอะไรเด็ดขาดแค่จังหวะเลยอะไรที่สอนเนี่ยเปลี่ยนบุเปลี่ยนไปไปแค่แล้วนายเนี่ยวิโอแค่เลี้ยวไปแค่ที่มาเอเนี่ยแลนจียาระอาเมียระโมแค่เลี้ยนนิโอแลนลาแกอะไรเด็ดเชฟบาลุ่มรู้เลยแค่เลี้ยวมาที่เนี่ยเนาะจะมาตีแค่มาไม่พอบุเพ่เพ่เพ่เชียร์ในวิโอและในพาร์โกสแตนด์พิโอไปกับทาร์ไลด้าเจ้าเชื่อดูนี่เชียร์แลนด์ดาวมาตุแลนด์ตัวมาเลยบาลูอามาเลยเปล่าจีจันโลจีอ่ะแต่เราเต้มันดีจังมาเลยเปล่าขมยากลีโมโลที่ไม่แข็งจีไม่แข็งเพี้ยนยาละจะมากลีส่วนนี้เชนเนตเล่าที่ดาวมาสกาฮ์พิโอนี่จะจังไม่เชียวเชนจีไลด้าเนี่ยตีมาเลยประตูเนี่ยจูเรสละแต่เราส่วนเชนจะพบเปล่าดอกเก็บเพี้ยมาเชนโดมาทอยแต่แม่ปรมยาเยอมูยาสการีเจ้าแขนชอเล็บยังเกียวารีฉันได้มาหรอที่เกี่ยวไม่เชื่อเลยอูเชียนจีไรแต่เนี่ยตีวารีสุเรจีเบียปาสการีปาเลยนี่เยอะแยะคลีเวสุรากูเพื่อนเบียวไรแต่ละแขนชอยังไงมาปูเป็นเนื้อตัวพี่ยองูจันทร์ตัวเล็บพี่ลาตัววารีป้าเว้นจะยังมองไม่พี่ยอเชนีใจนี่เป็นแม่สวยไม่ชอบเลยสิเดียวเจ้าปีตีพี่ยอเยอะไปเชนเรียเชนิวโอเคแค่นี้วารีใจจีอีดีมาปรมยาโรยโอเฮจิโมเดนตเชนสุดแต่เนียวโรจานียาเลยที่ไม่มาเปลี่ยวลงมาโรนี่มาเก่าโรอันเป็นมาช่วยไหนโรเปลี่ยวไปโรคู่จาโรอันแต่ดีแต่ยาวเนี่ยตเชนีอ๋อสุนียาป้าเว้นจะเราอามนาอุลามติวตุเดียวเทเดมหอบุนี่นี่เย่เนี่ยเชยสุเยอันแต่เราเลยจานียาวาเลยแต่เล่าดอนโอเฮปิโอมยูตุนียาป้าจาวเลยจียาราตเชนสุยองเดมกาเวคงเป้าในตลาดติวအခုရပိုင်းမှာဗရမယကိုချိန်လိုက်တိုင်းကလေးချိန်နေရတဲ့အကြောင်းပြပြီးတော့ဘယ်ဟုတ်မှခေါ်လို့မရဘူးအရင်တော့ကကလေးကိစ္စမရှိပေမဲ့အခုစကားထဲမှာပြောလာတဲ့အတွက်ကလေးဆိုတာကိုမိုးထင်စိတ်ဝင်စားလာခဲ့တယ်ဘသူကလေးလဲဆိုတာလဲသူတို့ကလေးတဲ့မိုးထင်ကတော့အနေအေးတဲ့ဗရမယကိုယုံကြည်ပါတယ်မြမဖြစ်သူနဲ့ပတ်သက်နေတဲ့ကလေးများလားဆိုပြီးတော့မနေနိုင်စွာရဲစုစီကိုဖုန်းဆက်ပြီးတော့မေးကြည့်လိုက်သေးတယ်ကိုမိုးကရဲစုရဲ့ကလေးလို့ထင်နေရလားလောကကြီးပါလေကိုမိုးမသိတဲ့အကြောင်းအရာတွေအများကြီးရှိနေသေးရဲ့ရဲစုတို့ကအရာရာပွန့်ပွန့်လင်းလင်းပဲထိန်ချံမထားတတ်ဘူးရဲစုကလေးဆိုရင်တော့ဘယ်ဟိုတော့တော့ခေါ်သွားမှာပေါ့အခုကလေးကဘသူ့လက်ထဲမှာအများဆုံးရှိနေလဲဆိုတာကိုမိုးသိတတ်ပါတယ်ရှေရှေဝေးတွေလည်းမပြောချင်ဘူးကလေးကိုရဲစုကလည်းတအားချက်တယ်ကလေးကိုရဲစုတို့သုံးယောက်ရဲ့ကလေးဖြစ်ပဲသတ်မှတ်ထားတယ်ကျန်တာတွေဘာမှမပြောချင်ဘူးအဲ့လိုမရေမရာစကားတွေနဲ့မိုးထင်ရဲ့စိတ်ကိုရဲစုကကလိသွားခဲ့တာဖြစ်တယ်။မိုးထင်ဘက်ကတော့ဗရမရဲ့ကလေးဟုတ်မဟုတ်ဆိုတာဖြေတစ်ခုကိုသိချင်မိတာကြောင့်လာပြီးတော့စုံစမ်းတာဖြစ်တယ်။တကယ်ဟုတ်နေတော့လေမိဘတွေကိုပြန်တိုင်ပင်ပြီးတော့ရှေခီးအတွက်ကိုရင်းလေးစွာနဲ့ပဲညှိနှိုင်းရမှာဖြစ်ပါတယ်။မောင်ရိတ်ခုပြီးတော့ချောင်းကြည့်နေစဲမှာမိုးထင်ရဲ့ပခုံးကိုခက်ပြင်းပြင်းလာပုတ်တာကြောင့်လန့်သွားပါတယ်။အမလေးဗျာခိုးကြောင်ခိုးဝက်ဖြစ်နေတော့စိတ်ထဲမှာလုံခြုံမှုမရှိရလဲပါပါတယ်။ခင်ဗျားဘာလုပ်နေရလဲဘာခိုးမလို့ချောင်းနေရလဲပြောစမ်းပါဟာငါရုပ်ကတခိုးရုပ်ပေါအောင်နှုံချနေလို့လားတေချာလဲကြည့်ပြောကိုပိုင်ကားနဲ့လာတာကွာနားလဲလားမင်းဟောဘာကောင်လဲမောင်ရိတ်ခုပြီးတော့ဒီခြံသားမှာဘာကက်နေရလဲ
但是你奶奶没听明白，谁说的那嘛？够长长路的要过，对了呀，大家好，谁他妈不问说的好来没有？但是是你的这谁手多来把玩的？这就不能这样了，大大的那位，刚来那边哦，把那吵闹来没丢？谁也说我们那边吵闹了，对吗？他们呀，没他们爷爷说那吵闹么了？哦嘛，傻呀傻傻，路的家在那他的门口里没有，俺谁问啥的了过？不要爷爷说俺的嘛，这样啊，没样了。俺你妈拉长了表子，但是懒得玩嘞，谁手表表不嘞？某天时嘞，都过苗那么丢啊！可找哪个？真的话，这长路天表表来咋吧？啊，过那没过某天啦？好的，没有，真的但是嘛？哦，那啥得着？谁手也那谁吃多啊？那谁路了么表吧那边？谁手嘛吃多熟路？真的这条天没事咋吧？这车白要咋内嘛嘞？吃多么皮肤吧哦？阿哥表嘞讲话，谁说啊？白谁上面的路片那边，表路也没拉过。啥嘞？只能阿妈看嘞。给过啊，什么年头？没有，你还白只有把那路咋嘞？谁说来清查路了？没清查吧哦？给啥嘞？这苦心路拉长几呀？把给啥嘞？哦哦，我们来表什么瓜？这苦苦说的，俺扫码背完没？哈，我咋来这边？过某天我来没几样没？阿哥，人说了哎嘛，隔离的要要你嘞。哎，隔离啊，不都隔离来说了，没几年啊，表么表表啊，谁有来来年嘞？这差隔离哦，靠，没啥差嘞，表也来下吧嘞。阿哥哈哩，没来在嘛，未来上班嘞，都都都要也隔离手表呗，表表你啊。谁说也隔离撇离没路，真话了，老话我们听，撇钱撇人咯。你爷爷隔离，干嘛么好？找一找伊，没办法才么表来咯。俺来地给嫂送三副要你牙瓜。本来明也隔离嘞，老话么好来哦。本来明帮咱我这样啦，啊表的要说了对打嘞。本来明我俺啥来个的呀，都帮咱要家里那么不得不说了对个对打嘞。但是谁听你不要给人来听，哼，都没个理由替嘛说了，啊真该要补充你呀。本来明这条的表是这样来重要啦，谁说人嘞，那么职业没那么大说嘞，不都嘞那么明出乎路嘞，都得靠一么阵听听嘞没个理由去帮嘞。给啊皮的裤腰呢啥嘛呗。没来解锁我们送了来的路，我来不然要我们送了来哦。路线的比划，说说你要的，不一定大比，问咱们啦。到开查到伢，趁那个好做快比哟，摩天轮的伢，趁那个问啦咋玩的？但是过来嘞，这姑姑说的哦，白马姑娘买都是你爷叔的对呢。姐姐奶奶辈都伢趁那个做做比哟，问要哪玩的？买不来那些嘞，再别别个，你要打开狗狗上哪没家嘞？啊，这嘛，啥看谁就会吵啊么？啊，这样面关的哦，看我娃里面的伢娃嘞。既然，啊，你一路听伢的不人命啊，谁说也敢问谁的车？我告诉他不要，现在我说，帮么子帮么子干过的呢？穿着路往干的娃嘞，我听伢们那一样。一来来一撇不要，包给阿一楼里也不能瞄哦，啊，别面在那没有嘞。都来追来看来嘛咯，这个哦，工地看自己的眉毛短盘不要，西瓜也要来不要，把我嘛，什么晚上也包没有盘他嘞。是呀嘞，不然瞄看你也包呀，哈，啊，等下来找你的也过，哎，有嘛一家呢呗？嘿呀，没阿一家我们说干嘞，都啊，隔离哦，不要楼边的呀，撇没，好嘛追啦，谁说了天隔离哦，飘给你呀，哈哈。这样啊，隔离啊，谁说隔离没完？贴布面来喏，谁说隔离完的嘛？都是家长，但是人家那书包多吧嘞？都伢表来表是呀，谁说啊？隔离有背牌必要，顾客那话干必要，超牛的吧嘞？嘿，隔离有啥的呢？那我得查查先嘛。他打的呢，那得没说。不清楚的人当然不然伢我表来查贴吧嘞。某天我等谁妈面容的比较高呢？隔离我老在你家嘞，谁说说了？一片地家的老狗是多麻烦，大家也说也看那个啊，刚在那片的呀哦，周边的茶木老在你也说了，表露地来呀啦吧。但是也那嘛，今个那老片多比哟，谁他妈嘞，没吃多话嘞？第六个表，第六里头的呢，隔离的要狗不露面，没个呀嘞，周边的也说多比比哟，上水别来吃比哟，没来吃呢。那老大的窟窿，那间手臂大被没，两块布咯，谁拆嘛？我们也骗你没办法嘞。把路人家查来是哪个？对着那一看，人家钱上不要，都没别来钱了那位，骗别人。某天啊，单身也不空，两不要派来帮人。啊，过来没听他有挂，真的没听他有，这老逼来买路，这个没听他没有呀。而且那话咯，这个人呀，背后要你啊嘞。
အခုမှအားကိုးလို့ရမယ့်ဆွေမျိုးမရှိဘူးဆိုတာလဲကျွန်တော်သိနေရလေ။သူပြောပြတယ်ကလေးကိုဘယ်သူထိန်းသိမ်းပေးထားတာလဲ။အာငါတို့နဲ့အဆက်အသွယ်ပြန်နေလို့သူနဲ့ဝေးတယ်လို့ဖြစ်နေတာ။တခုခုဆိုရင်ငါညီမကိုဒုက္ခရအောင်တော့ဟိုဘာလို့လုပ်လို့မလဲ။ငါတို့ကတခုခုဆိုရင်တော့ငါညီမကိုတောင်းဝင်ယူမှာပေါ့ကွာ။အပူလေးဗျာခင်ဗျားတို့တောင်းဝင်ကြည်လုံးလို့အခုရဲရဲဆိုကလေးတစ်ယောက်မွေးလိုက်တာတောင်မှမသိလိုက်ဘူးမလား။ကျွန်တော်မကျေနပ်ဘူးဗျာ။တခုခုကိုပေါက်ကွဲပြစ်လိုက်ချင်လဲ။ဟေးအောင်စိတ်လျှော့ကွာမင်းတို့နှစ်ယောက်နောက်မှာပဲအေးအေးဆေးဆေးညှိနှိုင်းကြတော့အခုတော့ပြန်လာပဲကောင်းနေမယ်ဟိုအဖိုးကြီးလည်းပြန်လာကနီးနေပြီမိုးထင်ကအတန်ရှင်းရဲ့လက်ကိုတွဲပြီးတော့ပြန်ဖို့အချိန်လမ်းအစားမှာပဲဗရမ ्या ရဲ့အတန်ကဟိုခက်ဆူးဆူးကြီးပေါ်လာပါတယ်မဟုတ်လာပြီဟဲ့ရဲဆိုနင်းဆိုပြီးတော့လာကပြတော့နင်းကအတန်လဲကောင်းအကလဲကောင်းတယ်ငါတလဲကလေးကိုနှုတ်တိုက်ပေးမယ်လာလာလာမိုးထင်ရဲ့နားထဲမှာအုံငနဲမိုးချိုးပြစ်ချလိုက်သလားတောင်မှထင်ရအောင်လူပါတုံလို့သွားတယ်ခုနကရဲဆိုကလေးကနှုတ်တိုင်နေတာအခုတော့ဗရမ ्या ကကလေးကိုနှုတ်တိုင်မယ်တဲ့အသက်တောင်မှဘလို့ရှိုးရမှမသိအောင်အချိန်နေစိုးဝါသွားပါတယ်မိုးထင်ကိုမျက်လုံးပြူနဲ့လမ်းကြည့်နေတဲ့တန်ရှင်ကိုပြန်ပြီးတော့စိုက်ကြည့်ရင်းနဲ့ခေါင်းကအနောက်ဘက်ကိုပြန်ပြီးတော့လဲထွက်သွားပါတယ်ကော်စောခင်းထားတဲ့အကျမ်းပြင်မှာဗရမ ्या ကကြောပေးထိုင်နေရင်းနဲ့ရဲဆိုတို့ကိုတွေ့မြင်ခဲ့ရတဲ့အတိုင်းခက်ကုန်းကုန်းလုံးနေပြန်ပါတယ်ဒါကလေးနှုတ်တိုင်နေရပဲပေါ့သွားပြီဘာတွေဖြစ်ကုန်ပြီလဲခုနကလည်းရဲဆိုကိုယ်တိုင်နှုတ်ကုန်းတိုင်နေရကိုသေချာတွေ့ခဲ့ပြီအခုဗရမ ्या ဖြစ်နေပြန်နေသူတို့ဘာတွေလုပ်နေကြတာလဲတော်တော်လေးဇက်ရှုပ်လုပ်နိုင်ကြတဲ့သူတွေပါလားအာဗရမ ्या ကလည်းအင်းအင်းဖြစ်နေပါလားကြည်စမ်းကလေးကိုနှုတ်တိုင်နေတွေ့လားတွေ့လားကိုမိုးထင်မြင်ရလားမြင်ပါတယ်မင်းဘလို့ဖြစ်နေရလဲမင်းအတန်တော်တော်အားရဝမ်းသာဖြစ်နေပုံရတယ်ငါ့ကိုလာပြီးတော့မစွနဲ့နော်မိုးထင်ရဲ့လက်ကိုလာဆွဲတော့တန်ရှင်အားနဲ့ဆောင်တွန်းပြလိုက်တဲ့မိုးထင်ရဲ့ရင်ထဲမှာဘလို့ဖြစ်သွားမှမသိလိုက်ဘူးတကယ်ကိုနာကျင်ကျိန်းဆက်တဲ့ဝေဒနာကိုရှင်မှာခံစားလိုက်ရပါတယ်တန်ရှင်အပေါ်ကိုခုနကဆရာကြီးအသွင်နဲ့ဩဇာတွေချွေထားမိတဲ့အတွက်ပို့ပြီးတော့အရှက်ရနေမိရလဲဖြစ်ပါတယ်မိုးထင်လည်းပါထူးလို့လဲတန်ရှင်းလို့ပဲအဘက်ခံရတာပါဗရမ ्या ပြောတော့ပြောသားပဲဒီကလေးကသူတို့ကလေးဆိုထားတဲ့အတွက်ဗရမ ्या ကိုယ်တိုင်လည်းပတ်သက်နိုင်တာပဲမဟုတ်ပါလားငါအိမ်ထဲဝင်ပြီးတော့ပြောပြမယ်ကွာဒီမိမငါ့ကိုကြတော့အိုက်တင်နေအမျိုးမျိုးနဲ့လေလုံးထွားပြခဲ့တာယောက်ျားတွေနဲ့မပတ်သက်ချင်တယ်လို့လို့စိတ်ဝင်စားတယ်လို့လို့နဲ့တသက်လုံးမဲ့အပြိုကြီးလုံးမဲ့အချိုးမျိုးတွေလေကျယ်ပြခဲ့တာအခုအပြိုကြီးလုံးမဲ့သူကကလေးတယောက်မွေးထားပြီးနေတာငါသိရလို့ပြောတော့ဒင်းဘာပြန်ပြောမလဲဟုတ်တယ်လေလေလုံးကြီးတဲ့မိမကိုအရှက်ခွဲပြမယ်တန်ဖိုးထားပြီးတော့ချက်နေတဲ့သူကိုကြတော့ဂယုမဆိုင်ပဲလှုပ်ချင်ရရင်လှုပ်ထားခဲ့တယ်။နောင်ပိုင်းကာလာတွေကိုကြတော့ဥပိ္ပခါပြုထားတာကောင်းတဲ့အလုပ်လား။ရိုးသားပွက်လည်းနဲ့မိန်းကလေးဆိုရင်သူနဲ့ဆက်ပြီးတော့ပတ်သက်ကြတဲ့ကကျွန်တော်ဘာဖြစ်ခဲ့တယ်၊ဘာရီမားခဲ့တယ်ဆိုတာကိုဖွင့်ပြောနိုင်ရမှာပေါ့။အခုတော့ပြန်ပြီးတော့ကြည်မလို့ဒီဇိုင်းတွေချိုးပြီးတော့လူကိုနှိပ်စက်ထားတာကောင်းတဲ့အလုပ်လား။ထွေးကြည့်လေ၊ခံပြင်းလေပဲ။တော်မယ်ကွာ။အာအနေဟုတ်လေ၊စွတ်ဆက်သွားလို့ရမလား။သူတို့အိမ်မှာသူတို့ဘာသာနေနေရအောင်ခမရပြက်တနာသွားဆိုင်ဒုက္ခရောက်သွားမှာပေါ့ပြီးတော့ကျွန်တော်တို့ကခြံတကားပိတ်ထားတာကိုခိုးဝင်လာတာသူများအပြက်ကိုပြောတာတဲ့ကို့အပြက်ကပို့ပြီးတော့ကြီးနေမယ်နောင်နေတွေ့ပြီးတော့ရှင်းလဲရရတဲ့နဲ့မရဘူးကွာငါတော်တော်လေးကိုဒေါသထွက်နေပြီဗရမ ्या နဲ့ခမရနဲ့ကချစ်သူတွေဖြစ်နေကြပြီလားရဲဆိုပြောပြထားတာကိုမိုးထင်ကဗရမ ्या ကိုလိုက်နေတော့အဆင်သာရှိသေးတယ်။ဒီကြားထဲမှာလည်းသူတို့နှစ်ယောက်ကပြေလည်သွားတယ်ဆိုတာကိုမပြောပြထားသေးဘူး။ပြေလည်သွားရင်တော့တငယ်ချင်းတွေထားရှိထားတဲ့ဂရိအတိုင်းချစ်သူကိုမိတ်ဆက်ပွေပဲပေါ့။စားပွဲတစ်ခုခုလုပ်ရမှာကိုမိုးတင်စိတ်လောကြီးနေတာပဲဖြစ်ရမယ်။ချစ်သူတော့မဖြစ်တော့ဘူး။တန်ရှင်တွေးနေတာတော့မမားနိုင်ဘူးလို့ထင်နေ။ချစ်သူတွေဖြစ်ဖြစ်မဖြစ်ဖြစ်ကွာ။ငါဘက်ကတော့သူ့ကိုလက်ထပ်ဖို့ထိယူရထားတာဆိုတော့ချစ်သူလိုပဲသတ်မှတ်ထားတယ်။သူ့ရင်ထဲကအချက်ကိုလည်းမြင်နေရပြီ။ငါကြမ်းလိုက်လို့ဘာမှမဖြစ်ဘူး။ဘာမဖြစ်ရမှာလဲ။ရှင်နဲ့ကျမဘာဆိုင်လို့လဲဆိုပြီးတော့ပါချလိုက်လို့ရှင်ဘယ်လိုလုပ်မလဲဗျ။ကိုမိုးထင်နေနဲ့ဘာမှသွားကြမ်းလို့မရသေးဘူး။ကျွန်တော်ရဲစုကိုကြမ်းမယ်ဆိုရင်တော့မှချက်သူတွေဆိုတော့ပြောလို့ရသေးရဲ့။ကိုမိုးထင်ကဘာမှရေရာအဖြေလဲရသေးတာမဟုတ်ဘူး။မရေရာလဲငါစောက်ကြမဆိုင်ဘူးကွာ။တခုပဲစဉ်းစား။ဗရံများနဲ့ဇလန်းကိုရှေ့ဆက်တိုးမတိုးဆိုတာကိုကိုမိုးထင်ရဲ့စိတ်ထဲမှာခွင့်လွန်နိုင်တာတေးကြမတေးကြဖြစ်ပြီးခဲ့တာတွေကိုဘာမှပြန်ပြောမနေနဲ့တော့ဗျာပြန်ပြောနေရဆိုရင်ဗရမ ्या စိတ်ညစ်ရတာပဲအဖက်တင်မယ်လေအခုချိန်မှာငါဘက်ကဘာမှမဆုံးဖြတ်နိုင်သေးဘူးငါမိဘသဘောမတူဘူးဆိုတာကိုပဲသိနေတယ်ရှေးလေရက်ဆက်တယ်ကွာမိမတွေများတကယ်ကြောက်စရာကောင်းတယ်တကယ်မာရများတယ်လူရှေ့ဆိုရင်တော့အင်တင်တင်နဲ့
ก็อย่าเล่นใจอ๋อลูกเชียร์ลูกเนี่ยอายุมาเรื่อยๆเนี่ยเว้ยโมเทียนอ่ะเช่นไหนมาโมไฮลาราเจ้าเนี่ยมาเว้ยแทงชาบยาไหลไปตัวชีสเบียบาลูอ่ะมันเลยสุราเซนซาจีไหลเดย์ตัวผู้นี่เราเชียร์มาเราเป็นยาวไม่เป็นไรพวกมันเซนซาไหนนะตัวอีเดียเชียร์มาสุดอ๋อผู้เบียสุราบ่เอ้ยเชียร์นี่จีลาเนี่ยตัวมีบาลูเลยเทรดยาดีเลยคลีเดียวชีนี่เนี่ยเป็นยาวไม่รู้ว่า รู้มาจีบิวบิวคุณรู้เป็นไหนมาไม่รู้อ่ะคุณเอพี่เจ้าจงดูยาเรื่องเจ้ามั้ยเนาะไม่มีแต่ตัวไหนมาเลยไม่มีอ่ะคุณเป็นยาวตีบิวจำบูทานี่เฉยเลยพี่เจ้ตัวเป็นลูกพี่ช่วยยามาเลยฉันเอาเลยจะต่อเส้นยาเดียวคลีอาจะยาวเทพี่บิวคลีมีอ่ะในยาวเพี้ยนี่อ่ะจะต่อเส้นอะไรก็ได้ไปเป็นลูกอีเลยไม่ติวอีเลยกว่าเชยนี่จะยาวเจริญเลยตัวเล็กคลีมีอ่ะเพี้ยนี่มันไม่ติว ตัวอะไรกะลีนู้ใจเหนียวไหมสร้างจีนก้าวไม่ในตัวเลยตัวบีกว่าก้าวนี่จะอ้าไก่ลาบีพี่น้าไปก้าวไหมในยาวตาและเชนตัวบีอ๋ออ้าไม่ใช่เดี๋ยวมีเชนนี่เนี่ยแค่ยังยังพี่น้าแกจะว่าเลยอะไรรู้ว่าเราเลยกูเนี่ยจอดแค่เชนสิ่งต่างๆอ่ะพี่น้าจะรอมันเนี่ยโอ้จอดแต่เนี่ยเลยคุณมุ่งเชนก้าวมาไหนล่ะใช่ว่าจะเล่าจีเลยไม่พี่ตีบ่าวไม่มาป้อบ่าเลยลีอาร์จีบะ เชื่อการงูร้องไม่เจ้าเนี่ยเอ้ยงูร้องไม่เจ้าเพี้ยตาไม่รู้หรอเนี่ยอีเดียเจ้าไล่ช่วยมาเจ้าน้าเลยล่ะแต่เช่นตัวประคองจงบีอ่อนไล่ช่วยตัวเองเชื่อแล้วต้องแล้วเราอย่ามาเปลี่ยนเลยลาบีอ่อจะคู่รอชีเอ้ยประเดี๋ยวนี้เอ็กลีโอเชื่อสัวเชื่อบีอ่อป้ามาใส่แม่เนี่ยจ้าเนี่ยบีอ่อนู้นเหมือนใจดาราไม่ติวเนาะฮ่ากว่าโมเทียเสียจุดรู้เนี่ยแต่เช่นโอ้ตัวอย่างแกเนี่ยเกาทูไล่ไป พี่ที่เอาเงินยืมใช้เงี้ยคลีจะได้ซื้อที่คูเรนเองที่กำลังพี่ต้องรู้เรื่องปามาล่ะชูบะยี่จี้เอซูราเจ้าเยซูบะชูเจียนี่พี่อ๋อพี่ต้องใช้เพียงนาแค่ใช้ไปเองยังรอนี่เย่เนี่ยเป็นยังรู้ยังยังอะไรอ่ะเจียนยงเลี้ยชินีไปคลีอยู่เลยมาจุยเอาคลีอ๋อเกาหลีเป็นมาเลยเชื่อสุยแต่จงยินดีคลีเอ็นี่ทุกทุกตลาดเลยใช่ไหมนี่นู้นเป็นยี่จี้เอซูพี่อ๋อขอร้ายเลยยี่จี้ลูกขอร้ายจ้าเลย ง่ายอยู่เนี่ยลูกกูโมเทียวเช่าอะไรตัวรีบังพี่อ๋อคลีอยู่ทุกข้าพี่ไม่ปองยาเลยอารูปะกาเลยไปรู้ลูกพี่อ๋อกาเกวียนก้าวมาเลยสุราอ๋อเนี่ยโอ้ใจเป็นมันรู้เรื่องของอะไรจ้ะไปรู้พี่พี่อ๋อตัวรู้ตรงอย่างกะป้ามีตัวอะไรจะข้ามาเลยมาเสด็จไปเวเน่ไอ้ยันว่าเราห้องมาบ่อคือว่าตัวรู้เล่าเช่นอะไรเล่าผู้อื่นเอ้ยอาบีผู้บังเลยจะรับเช่นมาบ่ไปอ๋องารู้เช่นอะไรลงจอยผู้พี่อ๋อชาทามาเช่นเลยไหม เช่นไอที่เว็บพี่อ๋อมารู้เอ็มมาพาลูนี่เลยสักตัวอะไรคู่พี่อ๋อเช่าเว็บจริงใจอุลิทุยามันติวละอุลิทุยาจะขาดจะขาดแล้วที่ทว่าจะจอดไอ้เช่นอันเล็กกว่าเช่าพี่อ๋อเวลานี้มาบ่จะจอดโซโล่เลยประเดี๋ยวนี้เลยแคมเปญมีบาร์เองประเดี๋ยวนี้ไปก็เดินไล่พี่อ๋อตัวโชว์นี่ยามฮอบุอัตราพี่นี่ยามฮอบุตัวยังเราอยากจะอ่ะกูเชื่อตัวเรียกกงตีเขามันจะเอาเราด่าเนี่ยจูนีบาร์วิที่รู้เรื่องไหมฮะ อ่ะคู่เชียร์สาบิโอมารู้ตรงยาวกะโอ้ไม่มาคุยไปเนี่ยจะพูดเรื่องนี้หรอไหมรู้จริงกว่านี้ส่วนที่โน้บะโอ้คุยยี่ปีตุลุกเชตัวไหมนี่ยังอ๋อช่วงเดียวมาละมันจะจบตัวง่าบอกมาแต่ยังสิ่งที่มุ่ยนี่ดีงาตัวเนี่ยนี่ก็แกมันนี่หรอเชื่อสุเยชูเจียวไล่ไหมเนี่ยเจ้ายังไหวเราเดนี่อายุงาเล่ไล่ไหมอ่ะเกาหลีอยู่เลยงารู้เปรียวเวตัวข้อตัวจ้าไหมเอ้ยอะไรไปเกาเนี่ย งานเลยใช้กล้วยมาดาลูอาชินี่ละใช้กาเนโนสิโอเวชาวยาวนี่ละงานเลยเวลาแค่จะรอใช้กล้วยมาในเสียแค่ไม่ชิวสวยงาก้าวมาเอ้ก้มเพื่อนเบียวในจ้าวจีบีเลชีเย่เจเนสวยอ่ะคุยจีนี่จ้าเชื่อสวยกาเซียวซีกาอารมณ์เพียงนี้จ้าวการให้มาพิสิพิสงอยู่เบียวเอ็งจะเอ็งลงไปในลูยาวอะไรเก๋งาคู่เปียมาเมนตาเลยสาวนี่อ่ะเนโนไล่จ้ามาละไล่แม่สวยแต่การให้คู่ไล่แค่ไล่จอนี่ไล่ไหมฮะ เองเด็กเอาตัวแคบิโอวุ้ยทุยโอตีชามาจาบิโอนี่เอรูตรงยาวทว่าลาจาวารีเชื่อสัวตัวโลกตัวโลกนี้เฉยอันนี้เรามีลงอารมณ์นี่เอรูน่าเอาลาบิโอเสสัวรีเฮ้คลิลี่อาชื่อสิอะไรเนาะประตูนี้จุฬาเลยไม่ติวประตูคลิลี่โอคอลาอะไรประตูคลิลี่โอเทไรไม่ติวเลยทว่าคุมามีบุเรอุซาที่คลิลี่โอเยสุรัวเต้ช่วยพี่ยามเอชูเดียนี่ดังมาเล่นเลบิโอเปลี่ยนเปลี่ยนพี่อะไร เขาใจเชื่อสุดจะมาเกาหลีเยอะว่าเป็นยังไงอ๋อที่เขาเลี้ยวติดเชื้อจ้าปะทุกเกาหลีเลยปะทุกเนี่ยมีอยู่ตัวอะไรทุกเกาหลีเลยทุกตัวอย่างเกาหลีที่เกาหลีเอ็มยาทุกตัวอย่างไปนู้ดได้จ้าสาธุรีไป
มามีน้องยังมีเราอ่ะผิวเธอตัววายนี่ยังรู้ตัวฉันนะแม่มาเลยตีมาจากแกมาเว้ยตัวต้องยาวยาวลาบยังไงแต่ฉันยังการเนี่ยยาวลาจาราเชื่อไปมามีเราอ่ะที่ไปไล่เดนี่มาบอกแต่ยังไปไล่เดนี่มาบอกเชื่อเชื่อยาวลาจาราชาวลาจาราล่ะมามีเราเล็กเชื่อไปนี่มาลงว่ากูตีจาร์ตีละโอ้คลิ้วลุยเนี่ยลุยเนี่ยแต่การเราเรียกตีช้าช้ามากแต่เมียเราเชื่อมาชินี่สุราอู้ตัวเราเรียกตีไปไหมการเราเว้นเราไม่อยากเชื่อในราจาวอ่ะเปียนี่ไปอ่ะช่างจีผิวจี
Susan Chowdhury or Kanto, Nellon Duine, Amyndian Galavari, Neo, Dio Pinya Bilame. She will hang out, be them my hair. But a young lambie, she gave a little to be all. Mandago, a thin puny on Bientalai Bari. Jimena, and I young la Luaro, Nabuda Bientava, Nian Nolin Tadalobe, Kanto Yamina, the PTT, Nian Sony, the Gana O Shalavari. Checkane, Mandago, so when I be all. Tumina de deo, Mimi, she gave in a pepilai bari, Biane, Mandago, Bian Pilai de. Emily, they were via. Show my, let Tom be a loader, Patule. Matthew, ni ye mepsi ma bo. A tema she are a tiza ni ye. Maruma pia meni ni zame. The ruri a tema balao jaja ni na mamule. Hode, a pian tradane, swe bibi dame. Ni ye ne penamia, tiao miao diao di bio mele zabari. Yesu yao lion o, the rugo mount hope ye mesura, me ne vila, deepa wenze ya, shesu ye quinsura, the dima ya valiza. She ya, toto ye de nevala shelu. Tua a tets izon pibi or tene de nilo po so mamala au mire. Tua a kez on piani ye. To cuckoo, ma lout da lang, no less ama bremia ye, niluo. Hoke. Bremia say te mare. Motio, the cuckoo, nazia, lope ye te mare. Tua mia bini or di don yau, gowns on piania. The zany she ye, yoshi ye guilonia, mumara mat labi or hit down zania. Jetanao, lumatiti yang lonia net to ye. Jesu yang lion or met down with yuaman or deshe. Maru luo, maru bada te me. Me luo le. Me bada te neon, joza, jala. Bye, mare. Teno doazi bibi. A te ma, a shay deni le. Dodone, lana mam hobu. Shai grima, duna me piano. O he ye me matin. Eh, me piole, ho dawe. Kanto a, gada gao, so quintio. Lori bari, toni, puin, puina magua. Motin a di down, o biolai de. Do jo me tie any agani. Mandagali, shogane, capivits in puina rao, then shen the dimatami u. ที่จวนสตีจาวเนี่ยโมทิเนี่ยโจ้สร้างทูบจะไล่ไปอาป่าราจาวตัวโตลิโออีเซนตัวไปอ๋อน่าเลยจ้ะตีว่าวิกว่าโจ้น่าเปลี่ยนและพูดทาวิโอเนี่ยนายชงแม่เนี่ยจ้ะโมทิเนี่ยปูเซอจีบีประเดี๋ยวเนี่ยนี่เองอ่ะเหรออุตเตมเจโกจีมีจาวไปเฮ้ตัดที่ชี้เปลี่ยนช่วยเก็บว่าล่ะเทียนี่วิโอเล็ดชาวบิโอลงเนี่ยมันเชื่อกูละเมนูเรียวเลยไม่มาเรียนพี่นี่ลูก ตีแค่นี้เนาะก้าวปั่นเล่นไปเลยไหมป้าแม่นี่เลยน่าจะรอดาพี่สาวเนี่ยอ่อนนี่เลยโมทิเย่แต่ปูหลังลาวายนี่ยังรู้จักกันหรอชีสยาเว็บเช่นเดียวเฮ้ฟงหลานนี่เลยเชื่อสูสุดอ่ะพี่มาช่วยเรียกเนี่ยมาละนี่นู้ก้าวอยู่บีอ่ะตัวเจนเนี่ยตัวไรจ้ารอมาช่วยลาลูเชนสกามยาคงเลยไหมปีกันนี่จะมาเวลาจุรอฟงสลายไหมลิเอ๊ะนี่เองอ่ะก้าวมาเนี่ยตัวไรบีอ่ะ การช่วยลูกยามไม่ยากเช่นสิไรเดย์การมองช่วยลูกไม่ยากเนาะที่ใจหนีบ่เวส่งเทียชาไรดาเพียบไปทุกคู่คู่เนี่ยทุ่งไรดากว่าน่าไรดากว่าเป้าตัววิลารามติวที่ไม่มาตัวโตสู้เลยจรุรียะการนามาเวชนีดาเจ้าหนีเอะเชี่ยแมวเพลไรเจ้าก็ตรีมาทำไม่ไรเจ้าไอ้คนพูดจารามุก้าเลยสนุทาวิดาเส้นเด็ดเช่นนี้ละการกังตัววารีกี่อาทุบียาเนี่ยลีบเอาแคบเย็นเย็นนี่วิโอก้าวสร้างช่วยเปลี่ยนไปไป ยูดีเอ็มโอต้องยาวโลรองดงกาพี่ปีอ๋อเจนยี่เขวารีประเดี๋ยวนี้ตัวพี่นี่บ่งเลี้ยวจีปีอ๋อชีดาจะกาลงตัวยี่จีตันนี่เนี่ยเวลวันนี้ไปเฮ้กะลิโอเลยจีอ๋อเนี่ยเอามาแล้วนี่บ่งยาเลยมีลงลิบอยู่เนี่ยโอ้เปียร์แล้วมาเลยอาปีเอ็นนี่เนี่ยจีเนี่ยเขาจะมาละเกาหลีไม่เลยสิสยามเกาหลีจ้าประเดี๋ยวนี้เราเกาหลีอยู่ไปพี่ปีอ๋อนั่นชอบยังไงไป ที่เกลี้ยงลามาเวเซนเนสยาเซโชสยาเยมอสยาเปียวสยาเรเน่จะเกี่ยวเปียมันยาโรเวเพราะว่าเจ้าเบชิดลมโยพิลาวาเรเกลี้ยงไปเช่นนี้จะต้องลงเมพิมาโคลาวาเนสุบิโอสุดท้ายในมีเรนเชสัวฮูจันเนียยาวจ้าตงยาวแค่ระยะรักอุปยันปิโยนาทองเย่เน่จะต้องรีอุปิติเช่นนี้มีไป
ตลอดออกมาเกเกสลาเรอริยาวจาตองยาวกูทับยอในเสร็จมาได้ยังเช่นเอวเอาสาวนี้ทับยอชายใดจ้าวตุลุเช่นเอวมวยตาบีเมเช่นเดียมาตองยาวตาในสิ่งเยสเซจะไม่สาวนี้อ่ะจะเกี่ยวปอนออกมาเองงารู้ตองยาวปลาจะคู่ตัวใจเอาเฮเพียงไรจ้าในช่วงนี้ลายสวยเฮตองยาวก็ไล่ลาบีอ่ะคลิโอลู่อยู่ตามมาบ่มาเพียบเอาลู่เลยมาเพียเลยตุลุลู่อังกูลงมา โอ้ท่านนี่ยาเนโนเบลูไลยาละงาโอ้อาเมียวตีละงาเอาเรียนยาลีมาลีงาสิโกเนเน่เล่าลีลูกปีจันโนบะเนี่ยบาลูชนะเลยจิโรลีเชสัวเนี่ยเนี่ยเป็นเรื่องยาวนานเลยเอาตัวพี่ชนะปงเซลเชนยาลายไปนี่ยาตะโบตัวเบเมเป็นเรื่องยาวหรออากาลีโอเซปูเนปงยาวไปบามามาจาราเป็นเรื่องยาเอ๋มารู้ทัดจันเน่ตัวไลลามาเบเซปูเสียไม่ใช่บ่าว โอ้ที่เราเรียนเราอุลิทรีจะเอาไว้อยู่ไหนมาวะแต่แม่ก็เลี้ยวไอ้บ้าฉันเลยปะเนี่ยเสียชีวิตเลยโอ้งั้นคู่เบตัวจำละตัวรู้เลยพี่มาพี่นี่บอกยังไงฮะงั้นทัดทำยังไงส่วนตัวรู้เลยพี่ตัวมาไปเฮ้ยตัวยาวก็ตัวยาวก็ตาส่วนเนาะจะเนี่ยยาวก็เลยตัวรู้ตัวนี้จะรำโอ้คู่เบเสียสูบพี่จะน่าเอาลูกเบบตัวรู้ตัวจะมาไปคือเลี้ยวงั้นเวลาใช่ไหมฮะ งานสูรุ่งเฉยแต่ยุ่งสั่งรถเดลูเป็นยังจ้ามาเนื้อปิ้งอะไรด่าแค่ไม่มีอะไรแค่จะเข้าไปละจอมาปูปิ้งตายเลยอะไรสั่งเลยได้โอ้ตีชาลีเลยปิ้งอะไรอ่ะพี่โอต้องยาวตาทั่วปูเป็นอะไรจ้าวไอ้นี่เย่สโลงกาลีโอเวมาลาเกลัยจ้าไอ้หัวมาก้าทั่วลาจ้าไปจริงเสียสัวกาลีโอชีชาราวะแม่ไม่พี่ปิ้งแม่ในป้าบ้านเรามาเชื่อไม่ใช่เราละมาตีว่ากว่ามารู้เลยตีตัวไปสัว ดูใจไหมเชื่อเสียงมันรู้เราสูบยาเมียทั้วปีอะไรเพี้ยไหมโมเทียเชียร์ทั้วตัวเองกลางเราโก้ยันที่มันเป็นอะไรเอาลูกมาหน้าเกลียไปดีไหมมาแม่ทำมิสูรยันหาเปียงเปียงท่าจ้าพิชเชียพิชยาจะนอนตู้ละเทียกะลีเมียไม่ยังมาเก่าลูกปีเต็มไหมเราไปกีซ่าเราหมาไปจีเชนเอาไหมตู้เรามาเนี่ยหาเปียงยังดีจ้าจะนอนรอยาวจ้าลีปูพี่เราหมาลูกเปียงไหม แต่เช้าเมื่อแค่จะได้ยินจะต้องรีบแค่เดียวเปล่ากันนี่วะเอ้ยจี้ยาระชูสนาปลาจะมาซีวันมันลงในตัวเลยเพื่อไหนเนี่ยมามีลมเปล่าเจสัวก้าใหญ่ปีโลน้าหนีเฉยเนี่ยที่เชนิสโลเชนตัวเมียซีวันเท่านี้จ้ะก็รีบเอามาทากันมาซีมาชาโลวะป้าของคนละพี่เอ๋ไหมก้าวเนี่ยจะรู้ละเทียรู้อยู่ว่าปูพี่อยากได้สิเอ้ เชียร์ตัวอะไรตัวต้องยาวก็น้ากูเลยจีบอ่ะเสพพี่พี่เมียนารีเนี่ยแค่ตัวตัวนี้จ้าเองแต่เชนโอไลลาเราตัวเลยที่ไหนบอกยาเรสุราน้ากันเลยจีบอ่ะไม่เจ้าตัวเราพี่นี่จ้าเวนี่มาไอ้เจ้ามาเจสัวเกย์ซงมาคลิโอตั้งจีทารีเนเวตัวสกาวริมยาบีอ่ะตัวคู่คู่ส่วนคงคงพี่อ่ะจังมาชีไลตีอ่ะแต่เชนเลยอะไรมูยาริโอเอเยนัวร์สเวบีอ่ะอะไรจีอาริโอชิเคียร์ลาบี อะคู่รอตัวมาเยจีเดาเลยมาเช็ดเอาแต่เชนจะยาวเท่ๆมาหัวกูโมเทนัวเลยตัวเช็ดตัวเองก็พัฒนาตัวคู่กูเจ้าอันนี้คลีเอชิบิโอส่วนลูกพ่อที่อ่ะประตูมาส่งเพียร์เยจาราเชนยาอัจฉริยะเจ้าพี่เชนยาเจ้าไม่เช็ดได้ประเดี๋ยวอ่ะปวาร์บาลีเนี่ยคลีเอเมียนาวเนียอันเนี่ยเต้ากันเลยพี่อ่ะตาลีเอาทับไปได้จีอาราคลีเอไอโมจานี่เนี่ยจูเลย กันเลยที่ใจหรือว่าถ้าเราสั่งลูกท่านเนี่ยไอพี่ของไอไหนในกันเลยโอเลยจะเกะเอออบายตัวรู้สีเวลาเท่าเช่าไรเนี่ยมารู้ชื่อเรื่องยังพี่อ่ะจังตัวเราแบบเพจไหมรู้ชื่อเนี่ยยาวรู้ชื่อเนาะรู้ไหมกว่ามารู้ว่าวันพี่อ่ะเช่าชาไปไหมลิเอลิปาร์ตคู่มาเลยมาดูดิวเวียแล้วก็ตัดสีเดียวเช่ากันจริงเนี่ยมาเชื่อพูดเราไม่ติว แค่ช่วงนี้มันจะไม่เนี่ยเปลี่ยนสูตรในมือสิแค่แค่ในน้าเบิกก็เลยจีรายนี่ยังยังอันยังแค่เสียแล้วดีจะลองทำเปล่าอะไรได้นี่ยังสูตรไม่มาติดก็มาจนนี่อ่ะอาจจะเดินออกมาเราเช่นเช่นสิเก่าเปลี่ยนอ่ะเปลี่ยนช่วงแรกก็ปีตัวเราไปคุมาที่ไม่มาจดเต็มเปล่านี่อ่ะที่เราไม่เอเตียเอาตัวนับเปลี่ยนเลยจีบยาวเปลี่ยนเปล่าอะไรได้เอามูยาก็เช็คกันกันช่วงมือรีฉันว่าปีนี้ยาวกว่าเว้นที่ไปทำไม เป็นเมียวนี่เองเหรอเชื่อส่วนเราแล้วว่ามันแค่เสียวเสียตาชาเนี่ยแกเลี้ยวดูบัวตัวกูสวยชิชิเนี่ยดูเนี่ยเงี้ยเช่นเนี่ยปรีบอกกับพี่สี่ยาวเนี่ยพอได้กูยาวลาจาวัยแกที่นี่ยาวเราเต้นโตโซเมที่เลยไหมดูเลยเช่นเนี่ยปลุกไว้พี่เจ้าเวรลูกว่าโมเทียแม่เชื่อสักอาโซมาหรอต้องยาวตาตัวมารุนาโอตัวแกลาจาวัยแค่ช่วงนี้ยังเล็กกูเอาการในปีอ่ะแค่คะแนนสั่งสวยไรไปหึ
Palu dah le, lagu lu sama, macam mana la? Mai belu berhenti le, belu berhenti ni, ni ni mana usah lo, lagu tak kahai jodoh, lain cuba jalan me, macam, cuci le, cipak laga ani awe, siapa dulu lo mabo, ke? Ni ye ye pasal ega, miao dah lari yo, bunga ne, kan cuy ye kau jalan pari, pasal ega lo mabo, si tenye lini rawa ni miao, lini bi yo. Kau tu kulong le, Islam wibyo, muna utawari, ha, lila ila, pasal ni cerita mahu bene, kerimnya kau terlalu la awam ya wari, seno no, xiao cari sobiyo, anai cemo ramu jualan no, cemaru ting mung tua milih me, pebeja pebeja, kau lang kau tua kau zoom me, xie soye dah kasusuli terlalu ya wari, balu pebeja male, meno lucenau luku mepiu naung so nale la, kau mo te. Lo ba, pay visa ma, pay visa ma. Mo chen ya, jesu wain chou pan bibi ho, dan shen ya, gu ma lue ta re kali taan ju wu, miya ma ka piu ni mi ba re. Bidu re zi ni le ma da nai no wu, gu ki sa mi mien sa zan ao mien bu a re, a di ga ma ho ba la. Ti zan, shao jari pi pi yo li yin li de lu, a nai jen jen jari. Kali miya da ku ku pi lu a ro, shen o a da be. Bada miya, gu ye la da pa gu ka ten ten, pan chou ta re, kan chou ye la gu, Ashi bashi go, gong biyo gai piya lai baare. Ke, ma biyo, ay lao dao maa niya raga baa jane du. Niye, ne le lo li, tuwa tiyao ke ne, ne no ngaro niya gu nae me miya ma ni la. Ke. Niye ya, li lan laare, tuye pasan ego, lue biyo tiyan tiso biyo kanjo wo, piyai piya lai baaro re. Ingane, omi niye, tu miya na me meo ji biyo, se te maa, jina aya shi ni baare. เรื่องสุวาเลยยองแกนี่ยังไม่กูโม่เทียวว่าแต่เชื่อว่าแล้วเดี๋ยวนี้กูเชื่อในวารอเลยชาวีกว่าชาวีเช่นเดียวกันลูกพี่น้องมาหรอกลีจอบวิจิยาตุเทียวปาลาวารอเลยแต่เชื่อแต่ยังใจชอบอะไรแต่กูลงเลยทุยไปอยู่กูสวยแข็งทาราลีกูไม่ได้ปัญญาวารีเนี่ยน้องเนาะคลีอุปยันบีเนาะมารู้เชื่อใจมาเนาะมาช้าใจลีน้องกีสานน้องมาเชื่อไหมตัวไหม คือตอนจูโตกูไปที่พี่อ๊อฟดีชัวร์ตัวเราจะเนี่ยนี่เอาเลยพี่อ๊อฟเนี่ยมีอะไรเนี่ยพี่ไล่ตัวใจตัวพี่อ๊อฟเชื่อตัวเราเชื่อสุดโต่งเอาเลยพี่อ๊อฟนี่วะเองอากูเล่าเรื่องอะไรอ๋อที่นี่อันนี้พี่อ๊อฟมีเงินทั่วไปเอเจจีวะเองฮะแค่ไรอ่ะจะเก็บน่าเรียกว่าจะกูโน่น่าจะพี่อ๊อฟใกล้แค่นี้อ่ะเว้ยที่รูปพี่อ๊อฟรู้ที่รู้จะไม่จริงพี่อ๊อฟรู้จักพี่อ่ะเว้ยนี่เองสุดเลยไม่มา ภาษาอีเทมาบ้าเทพอยู่ใช่เลยมาติวกว่าจะเช็ดเช็ดที่ไรได้มาดูเอ็นตัวอะไรเว้ยคลีไปยาวิสูบอยู่ตัวเราเลือดเดียวใจไม่อยู่แค่นี้เลยจ้ะน่าเลยจ้ะกว่าแต่เชียร์แค่มาต้องยาวลงสูงในใจเจนเทปไปแต่เชียร์เราพี่เพี้ยแค่เราพี่เพี้ยมาพี่เขาจะน่าจะรู้แค่เนี้ยพ่อมาเป็นอะไรพี่เอ็นใจในวันนี้อีกว่าที่เราเลือดทารีมาเราไปตัวเทมาเลยงามมาเลยเชียร์สูดเจนเทปไปเจ้าพนักเจ้าแค่นี้อะ เชี่ยวชาญในดาวมาจู่ร้องไหมแล้วแต่เนี่ยกูทำอะไรเนี่ยป้าทำอะไรไปแล้วแค่ยาบีมาหรอไปไม่ก็รู้จุดดาวบ่ปัจจุบันเอ็นรู้เทมีมาเลยจุดโตเลยเนี่ยไม่มาเลยว่าจุดโตมาเลยเลยโมเทียตุรุตงยาวตาก็เลยอุปยิบีอ๋อก้าสิอุปยิลาเกจาราบเชจิก้าวอยากโตมาตุรุรีอะไรไม่บีสุราอุติลายาราบเชจิแต่เช่นละเทปาลาเรอโตก้า ก็เลยทำมาหกเป็นเอเอาไว้สู้ดีเท่าไรเอาไว้สู้ทั่วจีพี่นี่ไว้เอาไว้สู้ดีจะให้มาลีไปอย่างรู้เตะเรือดังมาเท่าไรตีเอจดจ่อกูจะยุ่งเด็กไม่มาเลยเว้ยที่รู้มีเลยสามมุมอยู่ที่รู้มูลเส้นสายจะจ่ายเราจะรีพี่เจ้โมเทนเราดังมาทวีมีจาระมาหกบุอาจจะเทียเอาไว้สู้ดีเนี่ยเตะเรือชะลาร้อหรือว่างูเจนตัวไว้ แต่เช่นส่วนสังหารมาฮ่าฮ่ามาเปลี่ยนในเอทีโอสิเทมาแคมเปญนี้อยากเจอได้มาเจอหน้าบุกว่าล้มเอาไม่เจอหน้าบุตัวเรียวจะคู่คู่เปลี่ยนไปอยู่ลูกมาเจอหน้าไหนไหมมารู้ชอบไปเราอ่ะเคว้งเอาอยู่ไปอยู่มีหัวส่งในสันนิจาระเดี๋ยวมาลูลูไม่ใหญ่เนาะไอ้เนี่ยเว้ยไปอยู่ลูกไหมว่าป้าแม่เลยยังนี่จะส่วนตัวเราชงไปอาจารย์กูพิจารณาว่าช้างกูลูกไหมก้าวเนี่ยมาเลยที่ลูกไปจุยทาร์เลยเนี่ยเนี่ยมาไม่เจอหน้าไหน ที่จะขาดใจตัวเรียวเลยไอ้เช่นไม่ตัวแล้วติดลงสิไอ้เช่นจุยทามะโมเทนเนี่ยแค่จะอาจารย์พ่อหนีหนีเปลี่ยนใจเจนเทียบไปแต่เช่นสิยาแต่เจนชาแต่แค่เตะเตะจ้าเลยไอ้เนี่ยเว็บบูสุระเรื่องราวหัวบูสาวในชาทายปงเลยจิ๋วเนี่ยเรื่องอะไรที่มาหัวบูไก่เบาเลยจ้าในเรามาเรื่องเส้นตัวไหนเนี่ยที่จะให้รอเว็บลงมาเพียบบูแต่สุเลยป้ามาเปลี่ยนมาลูกเป็นเนี่ยแค่เนี้ยมาละ
သူတို့လိုပဲကလိန်ကချင်းညံတွေကိုစဉ်းစားပြီးတော့လုပ်ရမှာပေါ့ဒီတိုင်းပေါ်တိန်ဝင်သွားလို့ကတော့ဘလို့မှဖြစ်မှာမဟုတ်ဘူးဖြဲခံရမှာလေဘလို့လုပ်ကြမှာလဲအေးမင်းဘာတွေကြံထားလို့လဲတန်ရှင်ရဲ့အနာကိုမိုးထင်တဲ့ခံချောရောက်သွားပါတယ်စဉ်းစားထားတာကတော့ဟန်ဆောင်ပြီးတော့ဝင်ပူးဖို့ပဲငါတို့ရုပ်တွေကိုဖျက်ပြီးတော့သွားရမယ်အိမ်ထဲရောက်ရင်တော့ဘလို့ပဲဖြစ်ဖြစ်ကွာပွဲရပြီးနေပြီဟုတ်တယ်မလားဟွန်းစုံတော့တွေဟန်ဆောင်ပြီးတော့မေးစရာရှိလို့ဆိုပြီးတော့သွားကြမယ်စောင်းတဲ့ကောင်တွေကလည်းဘာမှပြောရဲမှာမဟုတ်တော့ဘူးလေမကောင်းလားလွယ်ပါမလားလွယ်တော့မလွယ်ဘူးလုပ်ကြည့်ရမှာပဲအခြေအနေကကြည့်ချက်လုပ်မယ်အေးသွားကြမယ်နာကျင်နေတဲ့ဝေဒနာတွေကိုမေးပြောက်ပြီးတော့ပြန်ပြီးတော့နိုင်ရဖို့အတွက်ကိုအာတင်းထားလိုက်ကြတယ်မိုးထင်လို့တော့ရောက်ကားပေါ်မှာဆင်းမယ်ခြံရဲ့အခြေအနေကိုအဝေးကနေပြီးတော့အကဲခတ်ကြည့်ရှုနေသေးတယ်ခြံတွင်းမှာတော့ခရိုင်းရက်တွေအတိုင်းအဆောက်တွေကလမ်းလျှောက်နေကြပါတယ်အိမ်တွင်းမှာရှိနေတဲ့ဗရမများတို့ကလည်းအပြင်မှာမိုးထင်တို့ရောက်နေရဲဆိုတာကိုသိပြီးနေကြပြီဖြစ်ပါရဲ့မှတ်မှတ်သေးဦးလားမသိဘူးဒီလောက်ထူထောင်လိုက်တာတောင်မှလာရှင်းနေကြသေးရဲ့ဗရမများကချောင်းကြည့်ပြီးတော့ပြောလိုက်တာဖြစ်ပါရဲ့ဟုတ်ပါရှုံးထားတာတောင်မှမျက်နှာတွေကပြောင်းနေနိုင်သေးရဲ့နော်လစ်တာနဲ့အကောက်ကြံအောင်မယ်ဆိုပြီးတော့မောင်းတင်ထားတာများလားမသိဘူးနေရဲ့ရဲ့နေရဲ့ချောဘက်ဒီပစံအိတ်ကိုထက်စားကျင်နေလို့လားမသိရသူတို့ကပိုင်ပြီဆိုပြီးတော့လေငါရီကျင်လိုက်တာသူတို့တွေနေတိုင်းဒီလိုပဲချောင်းမြောင်းနေဘယ်လိုလုပ်မလဲအေးအဲ့ဒါဆိုရင်တော့ဒုက္ခပဲငါတို့ကလည်းအလုပ်တရားရှိသေးရဲ့ဒီနေ့တောင်မှလေငါကဝယ်လက်တွေကိုချိန်ထားတာတော်အကောက်လေးကိုခေါ်ပြီးတော့အပြင်သွားလို့တော့မဖြစ်နိုင်ဘူးကလေးပါတာနဲ့သူတို့ကဝင်လို့မှာပဲမနေ့ကလို့ထားခဲ့ပေါ့ဟာကိစ္စခဏလေးပဲဟာမလားငါကလည်းသွားမယ်လေအထက်ကိုမြင်ရတာလည်းမဟုတ်ဘူးနေတယောက်ထဲပဲစင်ပြီးရင်ငါနဲ့နေရကားပေါ်မှာစောင့်ပြီးတော့ကြံနေခဲ့မယ်ကလေးရောထားခဲ့မယ်လေသူတို့သိရမှလို့သုံးယောက်သားတိုင်ပင်ပြီးတော့ညနေဆောင်လောက်ကျမှအပြင်ကိုထွက်ဖို့အတွက်ဆုံးဖြတ်လိုက်ကြတယ်။ဦးလေးထွေးကိုခေါ်ပြီးတော့ကလေးကိုကြည့်ထိန်ထားပေးဖို့အသေးချာမှနေရပါတယ်။မနေ့ကလိုပဲအလုပ်ကလေးရရှိလို့ခဏအပြင်သွားအောင်ပဲအကောက်လေးကိုဦးလေးထွေးကြည့်ထားပေးအောင်နော်။ဟိုအိမ်ထဲကအိမ်ပြင်မထွက်နဲ့နော်။ခံချောတို့ကိုမိုးထင်လို့လာရဲဆိုရင်လည်းအိမ်တကားကိုလုံးဝဖွင့်မပေးနဲ့။ခြံထဲတောင်မှအဝင်မခံနဲ့။သူတို့တွေကကလေးကိုပြဿနာရှာကြနေရ။သူတို့သုံးယောက်ကကလေးကိုဘာလို့ပြဿနာရှာနေရတာလဲကလေးမှာအပြစ်မှမရှိတာသူတို့ကကလေးထက်နေရဲတို့ကိုပို့ပြီးတော့ပြဿနာရှာကြနေတာဦးလေးထွေးရဲ့ကလေးတယောက်အိမ်ရောက်လာတာကိုသူတို့စိတ်ထဲမှာလေသင်္ကာမကင်းဖြစ်နေကြတာရှင်းရှင်းပြောရမယ်ဆိုရင်တော့နေရဲတို့သုံးယောက်ထဲကတယောက်ရဲ့ကလေးလို့ထင်နေတာအဲ့လိုထင်တာကိုနေရဲတို့ကလည်းစိတ်နာတယ်မရှင်းကြလို့ပို့ပြီးတော့ရွှဲ့ပြီးကိုကလေးလို့ပဲပြောပြလိုက်တယ်အမှန်တိုင်းပြောလိုက်တာမဟုတ်ဘူးကွယ်ပြောလိုက်ရင်ဟုတ်ကိုဒီဖို့ဆိုပြီးတော့လောက်ခိုင်းနေမှာစိုးလို့ပေါ့ကလေးကိုနေရဲတော့ကတန်ရောစင်တွေ့နေကြပြီလေမိဘတွေလည်းထဲဟိုတာမှပြန်ပြီးတော့ထည့်ပေးချင်တာမဟုတ်တော့ဘူးမွေးစားလို့ရတယ်ဆိုရင်မွေးစားဖို့၃ယောက်စလုံးကဆုံးဖြတ်ထားတာဟွန်းဦးလေးထွေးကခြံမာနေတာကြာလာပြီဆိုတော့ကိုဦးလေးသားချင်းလို့ဖြစ်နေရမို့ဖွင့်ဖွင့်လင်းလင်းပဲဖွင့်ပြောပြနေမိတာပါခံကြုံလို့လည်းခင်မဲပါတယ်ဘလောက်ပဲခင်ခင်အိမ်ရှင်ဖြစ်တဲ့နေရဲတို့လောက်တော့ဦးလေးထုံးကသူတို့အပေါ်မှာဩဇာမညောင်းနိုင်ဘူးဦးလေးထွေးကိုယုံကြည်လို့ခလေးကိုတေချာအပ်ထားတာနော်တေချာထိမ့်ပြီးတော့ဦးလေးထွေးအေးပါကွယ်ဦးလေးထွေးကိုထွက်သွားပြီးတော့နေရဲချမ်းအပြင်ကိုချောင်းကြည့်လိုက်တော့သူတို့တွေမရှိကြတော့ဘူးညနေဆောင်လောက်ထိသူတို့တော့ပြန်ရောက်လာမှစေနဲ့ဆိုပြီးတော့ဆူတောင်းနေလိုက်မိပါတယ်ဒီလိုတွေဖြစ်မှာဆိုလို့ဦးလေးထွေးကိုတေချာမှထားတာပေါ့ရှက်စက်လိုက်တာဦးလေးထွေးရဲ့တလောက်အဆောင်လေးရှိရတာနဲ့ဘယ်ကနေဘလို့ကလေးကပျောက်သွားတာလဲနေရမယုံနိုင်ဘူးဦးလေးထွေးကိုကလေးနားမှာနေပါဆိုတော့ဘာလို့မနေရလဲပကတ်ထဲမှာအိတ်နေရဆိုပြီးတော့ကြည့်လိုက်တာဘာမှလည်းမရှိတော့ဘူးဗရံများတော့လေတေသာတေလိုက်ချင်တော့တာပဲကလေးကိုပိုင်ရှင်တွေကကိုရီကိုစိတ်ချလို့တေချာအပ်ကြခဲ့တာမကောင်းတဲ့လူရဲ့လက်ထဲကိုရောက်သွားလို့ရတော့လေဘလို့လို့မျက်နှာပြရတော့မှလဲငါတော့လေရဲစခန်းကိုပဲတိုင်လိုက်ချင်တယ်ဘသူပဲလာခိုးတဲ့လူကိုကောင်းကောင်းအဆုံးမပြစ်လိုက်ချင်တယ်ရဲဆိုလို့တော့ရောက်ပွက်လို့ရိုက်နေတာကိုဦးလေးထွေးရဲ့မျက်နှာကစည်းရွက်လောက်သာရှိတော့တယ်ဦးလေးထွေးကလေကလေးကိုပကတ်ထဲမှာတေချာတိတ်ထားခဲ့ပြီးတော့မှအိမ်တကားဝမှာထန်ဆောင်နေခဲ့တာရဲဆိုလို့တော့ရောက်အပြင်ထွက်တာလဲတိတ်မကြတော့ပြန်လာတဲ့အခါမှာဦးလေးထွေးကအကောင်လေးအိတ်နေရလို့ပြောတော့စိတ်အေးသွားခဲ့ရပေါ့ဗရမများကပက်ကက်စီကိုတွားကြည့်လိုက်တော့မှပဲပက်ကက်ထဲမှာအကောင်လေးရှိနေတာကိုသိရတာဖြစ်တဲ့ကိုသွေးသားမဟုတ်ပေမဲ့ချက်စရာကောင်းလို့နဲ့အကောင်လေးကိုပြုစုယူရရင်နဲ့တမတို့၃ယောက်ကလေးပေါ်မှာတန်ရုံးစင်လေးတော်တော်လေးကိုတွေ့နေပြီဖြစ်ပါတယ်
เนี่ยเนี่ยแบบนี้เลยอันนี้จะไปเอางูในใจแข่งสาระอารมณ์จุดดูเบี้ยหมูบาลงยังกำมาเลยใจแม่มาเพียดอมไหมคู่งารูปลุลูกจำมาเลยกะลิโอเปลี่ยนด้วยมาเพียดไหมงูในรูในรอมาปีทองเชสเข้าใจมาละตุลุสิโออย่างตัวจุ่มมาละโอ้เยสเข้ารอมาใจมาเนี่ยโอ้โคเชนเจเมย์ยังนี่จ้าอ่ะสิบปีแม่เนี่ยจุ่มเลยอุลิทวีจ้ามันมาเลยโอ้ตุ้มยาเอี่ยวจู่จู่จะบาลงเวนดีเลย ตัวอุปกรณ์ตัวเราแข็งมาไหมกูรีเอเชกเวจันเลยยังไงกลิบยังไงปีอะไรเอเชกเวลุมากาบาร์เวพี่พี่อุลิทวีฮะซีมาเก่าตัวลมยานาจานเนี่ยชัดตัวไว้อุลิทวีเย่เช่นไงฮะกลิบบอทาร์เรตแต่ยังเสงาเชนสุรุลาลีนาลูลาแต่เกิดเสด็จตัวเราเช่นในพื้นที่มาจากกูก็เกาหลีจากกูส่วนใหญ่เป็นผู้บริหารพี่ไปอุลิทวีพูดลูกเว่เชื่อว่ามาจากเดียวอารมณ์หรือหัวต้องอยากกูตัวจุ่มไหม คลิโอตุลุสิอันนี้เปียกเปลี่ยนได้ไหมตุลุที่จะน่ารู้เลยเพื่อนเปียกอะไรไหมช่วงเจนยองไม่ยองเจนเลยอดีตก็อารูคลิงอารูเลเทโอเปลี่ยนยาวลาบุเบลีเชนอเทนเลยคลิโอโคเจนโลที่นี่อารูเปลี่ยนชัวร์ทุกคนทำการหรือเปล่ามาแล้วเสียเนี่ยนี่มันละเอาไม่ไหวเจนัวตีชะอักกว่าชาบิโอเลิกตัวละเก๋อารูคู่พ่อของประตูเสียงกำมาเลย เชื่อสูตรที่เอามาหนาที่เอาใส่จริงเนี่ยเส้นสายจะไหวนี่ยังจุ๊มาแค่ช่วงสี่ตัวมาสับปีอ๋อฟงสลายนี่ตัวยังอยู่บนเวียนตัวไหมแค่ช่วงอ่ะเช่นกันเลยอ่ะตัวไหนเนี่ยเชิงส่วนนี้พี่ปีอ๋อแม่จะเดือดสัวอ่ะคุณรู้เชิงอยู่มาหรอในอุชารมาพี่ไปนี่ยังฟงในแบบกูมีอะไรจานเนี่ยแต่กูเปลี่ยนเปลี่ยนสูบปีอ๋อบางสังหารีสับปีอ๋อไม่สัวแต่สีปีอ๋อเส้นสายนี่เราไปนี่ยังเป็นการอ๋อ กูว่าลีเดนพี่เนี่ยสามเอพี่กูจะต้องเลี้ยวสิบยามีบ่ายเชื่อสุ่ยอดีมาเลยนี่ยังรู้แบบพี่บ่ายสาจะกันเลยอ่ะที่เอาเนี่ยที่เอาอันไหนไม่แข็งช่วงมาปีเป็นเนี่ยฉลาดแก่อ่ะกูตัวมาเป็นการในปีอ่ะฟงเย่สามมาเสฉิงประเดี๋ยวนี้เลยกูมุ่งเทรนเนี่ยที่ยังเว้นเชื่อตัวพี่ที่ยาเลยมาหอบกูไอเจนแค่รู้อาการสองเฉยมากูมุ่งเทรนอุตส่าห์สิเลยเนี่ยตัวพี่จะน่าอุตส่าห์ที่เป็นสิ่งที่อยากเปลี่ยนเลยเนาะกูแบบปานอะไรเนี่
when he did to Mam Hoda. Niena Yesu, Bramiao, kept young Pionly Sati like your eh? Heh, Ninuniaga, now be Lueta Wujan Yamala, Ninotia, no one you down, no? Lueta Rom Hobau, the Nazing, eh? Nanti out here, sent in the Lupinito, say Gumi Jaraba, Neo Soy, Gumotia, a shop bema, a tea tabelli, oh, to Jame Sagarine, Nan Sion de Bobelure. Ni a ပြောကောင်းရင်ကောင်းတယ်လို့မျိုးဟိုကလေးကိုပြန်ခေါ်လာပေးနိုင်တယ်ဟုတ်တယ်ရှဲဆိုပြောတယ်လို့ပဲအခုချိန်မှာစဝင်ဘွားနင်တယောက်ထဲရတာအဆင်ပြေဆုံးပဲဟိုပြောရမယ်ဆိုရင်ဟာနင်ကကိုမိုးထင်ကိုအခုချိန်မှာလို့တလို့ဆွဲပြီးတော့တုံးလို့ရတယ်လေအင်းအေးပါအေးပါငါပဲဆက်လိုက်ပါမယ်သူတို့စီမှာအကောက်လေးရှိနေဘွားအဓိကပဲပြင်မြားကကိုမိုးထင်ရဲ့ဖုန်းကို ပဇက်ကနေအရင်ရေယူကြည့်လိုက်ပါရင်ရှင်နေမှာတော့တတုံးတုံးနဲ့ခုံနေပါရင်ချိန်ထားလို့ဒါလာခဲ့ရတာမိုးထင်ရဲ့စိတ်ထဲမှာတော့နည်းနည်းလေးမှကိုမယုံကြည်သေးဘူးတဖက်နဲ့တဖက်အနိုင်ကျင်းနေကြတဲ့အချိန်မှာလေဆိုလေးနဲ့နှစ်ယောက်ထဲတွေ့ရအောင်ဆိုပြီးတော့ဖုန်းဆက်ချိန်ခဲ့တဲ့ပြင်မြားရဲ့စိတ်ကိုအံ့ဩနေမိရလဲဖြစ်ပါရင်ဘသူ့ကိုမှမပြောရဘူးလို့စချိန်ခဲ့ရပြောထားတာကြောင့်အဖော
ကိုမောတကိုရိုင်းလည်းနှစ်ယောက်တည်းပြန်ပြီးတော့အခုမှဆုံတွေ့ရတာကိုရှင်ထဲမှာလိုင်းကရက်ထားနေပါတယ်။ပထမကိုချင်းနာကိစ္စများရှိလို့လိုင်းရှိရဲ့ရှိရဲ့တယောက်နဲ့တယောက်ဘာမှမဟုတ်တဲ့ကိစ္စလေးနဲ့စကားများပြီးတော့ရန်ဖြစ်နေရတဲ့ဘဝကိုမုန်းလို့အခုလိုလာပြီးတော့ပုံပွင့်လင်းလင်းဆွေးနွေးမယ်ဆိုပြီးတော့ချိန်လိုက်တာ။ ဘာမဟုတ်တဲ့ကိစ္စလေးမဟုတ်ပါဘူးဗရမ냐ရေ။ကိုမိုးတကယ်ပဲဗရမ냐ကိုခလေးတယောက်မေလို့ထင်နေရတာ။မထင်ရလို့မယုံရလို့တကယ်ဟုတ်မဟုတ်ဆိုတာကိုလိုက်ပြီးတော့စုံစမ်းနေတာပါဗရမ냐ရေ။ကိုယ်ရင်ထဲမှာလေဘလောက်ထိတောင်မှနာကျင်နေရတယ်ဆိုတာကိုပဲသိတာပါ။ဗရမ냐ရင်ထဲမှာရှင်းခုံတဲ့နေညံစံသွားပါတယ်။ရဲဆိုလိုကလည်းပြောပါတယ်ဗရမ냐ရင်ထဲမှာ ကိုမိုးကိုတကယ်ချက်တာမှန်တယ်ဆိုရင်တော့ဖြစ်ချောင်းကုံစင်အမှန်အတိုင်းကိုပြောပြပြီးတော့ကလေးကိုချအောင်ပြန်စူးစမ်းခဲ့ပါတဲ့။ဘာအတွက်နာကျင်ရတာလဲ။ဗရမ냐အပြုတ်စင်မဟုတ်တော့ဘူးဆိုလို့လား။ဒ
တကယ်ချစ်တာမှန်နေဆိုရင်အပြူစင်နေအိုးစင်နေဆိုတာထည့်ပြီးတော့စဉ်းစားမယ့်အရာကိုမဟုတ်ဘူးလေပရမများသာကိုမိုးနေရမှာဆိုရင်တော့တကယ်ချစ်ပြီဆိုလို့ရှိရင်အဲ့ဒီအပြူအိုးဆိုတဲ့ကိစ္စကိုထည့်ပြီးတော့တွတ်နေမှာမဟုတ်ဘူးနော်ရှင်ဆိုင်ဖို့အတွက်လူကိုပိုင်ဆိုင်ရအောင်ပဲစူးစမ်းတော့မှာစင်နာရီကိုသိပြီးတော့မစဉ်းစားတော့ဘူးကိုတယောက်တည်းအတွက်တော့ပရမများပြောသလိုမျိုးဟုတ်တာပေါ့မိဘတွေကိုထဲထွက်တဲ့အခါမှာအဆင်မပြေမှုတွေဖြစ်လာနိုင်တယ်လေအဲ့ဒီအခါကြလို့ရှိရင်ဗရမ ्याह ကိုပါစိတ်ညစ်ရမှာကိုကအဲ့လိုမျိုးတော့စိတ်မညစ်စေချင်ဘူးလေဟွန်းနှစ်ဖက်စလုံးကိုပဲစိတ်ချမ်းသာစေချင်တာပါတကယ်လို့ကလေးကဗရမ ्याह ရဲ့ကလေးဆိုရင်ရောကိုမိုးကနောက်ဆုတ်သွားမှာလားနောက်ဆုတ်ဖို့ထက်ဗရမ ्याह တို့သားမီးကိုကိုကဆွဲခေါ်ပြီးတော့ဟိုးဝေးတဲ့နေရာမှာဘဝကိုခြေချပြစ်လိုက်ချင်တာဆွေဆွေပြောတဲ့ကိုမိုးကိုကြည့်ပြီးတော့ဗရမ ्याह မျက်နှာမှာပြုံးသွားပါတယ်မိဘတွေတဲ့ဗရမ ्याह ဘက်ကိုပို့ပြီးတော့ဦးစားပေးတဲ့ကိုမိုးရဲ့စိတ်လေးကိုလည်းပို့ပြီးတော့ချစ်သွားမိပါတော့တယ်ဒီလိုအဖြေပေးတဲ့အတွက်ကိုမိုးကိုဗရမ ्याह ကျေးဇူးတင်ပါတယ်တကယ်တော့ကိုမိုးရဲ့ကလေးကိစ္စကဗရမ ्याह နဲ့မဆိုင်ပါဘူးဗရမ ्याह တင်မဟုတ်ဘူးရဲစုံနဲ့ရောနေရဲနဲ့ရောမဆိုင်ပါဘူးဗရမ ्याह တို့အိမ်ကိုကလေးလေးကအလဲရောက်လာတာပါဗရမ ्याह အကောင်လေးအိမ်ကိုရောက်လာတဲ့ပုံကိုပြောပြလိုက်ပါတယ်ဒါဆိုကလေးကိုနှုတ်တိုက်နေရတော့ဘယ်မှာတိုက်လို့လဲကိုမိုးကတေချာမြင်လို့လားဘာရီမင်းနေမှမသိဘူးတေချာတော့မမြင်ရဘူးပေါ့ဒါပေမဲ့အနောက်ကနေတော့မြင်နေရတယ်အနောက်ကမြင်ရတာပဲအရှိကမြင်ရတာမှမဟုတ်တာလက်ထဲမှာနှုတ်ဘူးကန်ပြီးတော့တိုက်တာပေါ့ဘာရီမေးပြီးတော့ဘာရီတွေးနေမှမသိဘူးဟုတ်ပါပြီဒါဆိုရင်ကိုလိုနှစ်ယောက်ကြားမှာပြဿနာဆိုတာမရှိတော့ဘူးပေါ့နော်ဗရမ ्याह ဘက်ကချစ်တယ်ဆိုတဲ့စကားတခုံပြောရင်ကိုလိုနှစ်ယောက်တရားဝင်ချစ်သူတွေဖြစ်လို့ရပြီ No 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 အဲ့လိုချစ်သူတွေဖြစ်ဖို့အတွက်အကောင့်လေးကိုဗရမ ्याह တို့လက်ထဲကိုပြန်ပေးရမယ်ဘလို့နည်းနဲ့ပဲဖြစ်ဖြစ်ကိုမိုးကလေးကိုခေါ်လာပေးရမယ်တန်ရှင်းလို့သဘောမတူဘူးဆိုရင်လည်းကိုမိုးဘာသာနီးလန်းရှာပြီးတော့ခေါ်လာခဲ့ရမယ်အကောင့်လေးဗရမ ्याह တို့အိမ်ကိုပြန်ရောက်လာတဲ့နေ့ကကိုမိုးနဲ့ချစ်သူတွေစဖြစ်တဲ့နေ့ပဲဗရမ ्याह ရဲ့စကားကိုနားထောင်ပြီးတော့ကိုမိုးကမျက်မှောင်ရင်းကုန်သွားပါတယ်နေပါဦးကိုကဘာလို့ပြန်ပေးရမှာလဲပြန်ပေးဆိုတဲ့အတိပဲကိုကိုနားမလဲဘူးဗရမ ्याह စကားရှုံနေရဲ့ရှင်းအောင်ပြောစမ်းပါဒီချက်ရှင်းအောင်ဗရမ ्याह လည်းမပြောတတ်တော့ဘူးလေကလေးကကိုလက်ထဲမှာရှိရင်လည်းဟုတ်သေးရဲ့ဗရမ ्याह တို့အိမ်မှာရှိနေတဲ့ကလေးကိုကိုကဘလို့လို့ဘလို့လို့လာပို့ပေးရမှာတော့ကိုမိုးရဲ့ယူကျင်ဟန်ဆောင်နေပါနဲ့ဗာလဲတန်ရှင်းတဲ့ခန့်ကျော်ကိုပြန်ပြီးတော့တိုင်ပင်အောင်လို့လားသူတို့နဲ့ဗာဆိုင်လို့လဲသူတို့သဘောပါနေတာကိုမိုးငင်းချင်လည်းရပါတယ်တကယ်ချင်းနေတာအရေးကြီးလားဗရမ ्याह ရဲ့အချက်ကအရေးကြီးလားမနှက်ပြန်ကြမှာပဲအဲ့ဒီကိစ္စကိုအဖြေပြီးတော့အခုဗရမ ्याह ပြန်တော့မယ်မနှက်ပြန်ဟုတ်တယ်မနှက်ပြန်လို့မှကလေးကိုခေါ်လာပြီးတော့လာပို့ပေးဗရမ ्याह စောင့်နေမယ်ဟိုနှစ်ယောက်ကလည်းစိတ်အေးထားပြီးတော့မာလိုက်ချင်တယ်လိုက်လာလို့ရတယ်လို့ပြောလိုက်အိမ်မှာအားလုံးရှိကြတယ်ဗရမ ्याह ကပြန်ဖို့ပြန်လိုက်ပါတယ်နေုံကိုတကယ်နားမလဲဘူးနော်ကလေးကဘာဖြစ်လို့ကိုတို့ကပြန်လာပေးရမှာလဲကိုတို့လက်ထဲမှာရှိနေတာမဟုတ်ဘူးလေဗရမ ्याह ကကိုတို့လက်ထဲမှာရှိနေဆိုပြီးတော့အပိုင်ပြောနေတယ်လို့ပဲအပိုင်ပြောဆိုကလေးကိုအတင်းလူယူဖို့စ조사နေတာကိုမိုးတို့ပဲလေမဟုတ်ဘူးလားဟုတ်တယ်လေဒါပေမဲ့လူလို့မှမရသေးတာ조사တော့မယ်ရှိသေးရဲ့လေအော်조사တော့လားကဲကဲထပ်ပြီးတော့ကြွယ်ဝနေရဲ့ဆိုရင်တော့လေးကုံယုံမဲ့ရှိလိမ့်မယ်မနေ့ပြန်ကလေးကိုခေါ်ပြီးတော့လာခဲ့ကြပါကလေးတစ်ခုခုဖြစ်လို့ကတော့ကိုမိုးတို့၃ယောက်ကိုအသေးတက်ပြစ်မယ်ဆိုတာမှတ်ထားပါဗရမ ्याह တို့ဘက်ကဒီချက်လဲအလျှော့မပေးနိုင်တော့ဘူးဟာကွာတစ်ဖက်သက်ဆန်လို့လည်းဟိုမရှိတဲ့ကလေးကိုဘယ်ကနေသွားခေါ်ပြီးတော့လာပေးရမှာလဲဗရမ ्याह တို့ဘက်ကလည်းဒီလောက်အဖြစ်မှန်တွေကိုရှင်းပြပေးနေရတောင်မှကိုမိုးကလက်မခံကျင်သေးဘူးလားကလေးကိုခေါ်ထားတာဘာအကျိုးရှိနေလို့လဲကွာကဲနေပြန်မှာပဲရှင်းတော့မယ်ဆက်ရှင်းနေမယ်ဆိုလို့ရှင်မုန်းစရာတွေဖြစ်လာလိမ့်မယ်ဗရမ ्याह ကဝန်ခံခဲ့လာတဲ့ကိုမိုးရဲ့စိတ်တွေကိုစိတ်တူပြီးတော့မြင်မြန်ပဲပြန်လာခဲ့လိုက်ပါတော့တယ်ယောက်ျား၃ယောက်အိမ်ထဲဝင်လာတာကိုမိန်းမ၃ယောက်ခက်ဆူးဆူးလေးစိုက်ကြည့်နေပါတယ်မျောလင်းစင်းတွေရှက်တန်းဖြာနေတဲ့မျောဝန်းတွေနဲ့ချက်ချင်းပဲမျောဝန်းတွေကအယောင်မေးမိန်သွားတယ်သူတို့၃ယောက်မှာကလေးပါမလာတာကိုတွေ့လိုက်ရလို့ပါရှင်းတို့၃ယောက်ကိုတွေ့ကြလို့အိမ်ကိုခေါ်ရင်များမှမှတ်နေရလားဘယ်မှာလဲကလေးကလေးကိုရှင်တို့ဘယ်မှာထားခဲ့ကြတာလဲနေနေရဲ့အတန်ကဥစွာထွက်ပေါ်လာပါတယ်
กิสาอาโลแต่เราตีชาเช่นพี่นี่อาจจะมาลุงลุงอาจจะเย่กะลีปามลายเนาะฉันเอาคู่ชะเจมะจะมาเอียนนี่เปล่ามาเชื่อสุเยอแต่ฮะโจตาลายเจ้าตรงคานี่ไปกูมูเจเชื่อมันเนี่ยตีชาพี่วิบมาละเช่นนี้เช่นเนี่ยกะลีโอชาเอาขอไล่ปามลูกพี่แกแต่เนี่ยกะลีปามลาเวเนี่ยยิ้มมาปามเลยลูกเดียวจะเราขอละเลยเป็นยังไงเอาสกันเนี่ยจู่ๆเวเนาะ โมเทนโฮตองยาวที่ยามเนี่ยเราที่เอาสู้ใส่ไปเอาจีไรไม่ได้ที่กิสาวพี่เชนโบจวยกูตุลุตองยาวลาเกจาราพี่ปารีคลีกิสาวเทพย้อนยาวคลีอาประตูมาชิโลเลยเมนูละจีเรมาไปพ่อชารามหอบุละกูมูรัวเตปิโอจียาเนาะบาเลเชนสุรุในเสตชาราวมาเจนาโลยันได้ยังใจปิโออันไหนไปเมสุเรสิกูเนล่ะเมนูเทนยาตะคุมามหอบุคลีงารุละเทมาเลชิเมนิว มาชีนี่ลงมาลูมารู้ว่าโอ้ที่เราไม่รู้ล่าอะไรชีนี่ลูกพี่แค่อะไรส่วนเลยพี่แค่ตาดีอะกูว่าชีเล่ไม่ชีเป็นเนี่ยนี่ลูกพี่จะมีเอามารู้ว่าเล่นไปพี่แค่นี้อะไรเป็นยังเชื่อสูนี่นี่อะเช่นเช่นเนี่ยลองเจนส่งพี่เอาเช่นนี้ปูตัวไปคุ้มโอ้คุ้มโอ้จะเก็บพี่นี่อะไรคุ้มโอ้ไม่ตีเว้ตุลุนี่เอาก็ที่ที่รีพอร์ตอะไรส่วนเนาะนี่เยี่ยงอะอาอาเมฆมาเลยแต่เชื่อแค่จะว่า กะลีกิซาเนี่ยปะตะบิโอมาเนี่ยอาลงใจไม่บิโอมาลูกจ้าละกะลีไม่ชีรอละมันนี่อะเป็นยามพี่มางานเลี้ยตียาละตะเกเรงานรู้ละเจมาเลยไม่ชีบ่าวชีเนี่ยอาลงเชื่อเรื่องนี้เจมามารู้ว่าบาลูกขอท่ามาเลยเป็นยามสียาพี่มาเศร้าเนี่ยสุราเนี่ยเลี้ยตียาตาเนี่ยโอ้เนี่ยโน้ตเชื่อเรื่องนี้เอาเชื่อพี่มาลูกชาวลาจ้าละมาเลยพยายามไปยาคุณมูจะเก็บอะไรจ้าละก็เกาหลีโอ้คุณมูรู้มาขอท้าวสุราตะเกเรล่ะมาเลยเนาะ เลยมาอูตะเกียบเปล่าแบบนี้ยังตะเกียบลูกกูบอกกันเลยเปล่าไม่สวยแต่เนี่ยเนี่ยจะตะลงวิ่งยังไงแม่น้าพี่เองเช็คเช็คไหมแล้วจะอยู่ไปยังไงอาชีพเนี่ยมาเลยลงเลยดีแต่สูเปล่าอยากตัวอะไรทุกข่าวอะไรคือลูกดูสูเลยมีข้อตัวอะไรข้อตัวยาวเลยเช่นนี้มาสั่งเลยไม่ให้ชินยาไว้ค่ะประตูมาเลยมาตีไล่เจ้าตะคู่คู่รอมาในวินาทีเลยเปล่าตัวอะไรตีใจเนาะ เชื่อสักแค่หัวใจเลยจ้าก้าวไม่ได้จูเลยแต่เชนูเลยไม่ได้ไหนเนาะงูอยู่ในใจเฉยตัวเดียวกูนี่ไปบ่เวตีบารอเลยชีโร่ชีเอ็มีเอใช่ปีทาราลีมาคู่จะปองชีเอสโร่เชื่อสักแค่หัวใจเราไหมโอ้ตีเจนเลยตีจ้าบาซิโร่คือเลี้ยวอเมียนซงเปลี่ยนด้วยบ่เวยี่จีเอรูเรตีเลยตีบาซิโร่กูเทน่าโร่คือลีเนปเตเตตัวลาเปลี่ยนข้อตัวหลังยาละ แค่ชอยสักเอาไม่เยอะเนี่ยไรไปมาพี่นายงเคลียวเปลี่ยนข้อเจเนสเองพอจะไม่เปลี่ยวพี่ขอตัวมาบ่ที่เอ็มมาซีชาลูดามาท้าตัวดีอะมาเปลี่ยวมาสูนในรอข้อเอ็มมาไม่หูพี่อ่ะสร้างในเรื่องสิ่งเดียวเอ็งอูรู้เส้นเวลุไม่ยาละที่กูตีเอ็งอะคือว่ามาตีในใจละมาตีโลบอกกูมวยปัจจามารออุลีทริโอกูมูรูไม่ยามากาซีองเปลี่ยวสูบีอ่ะเคลียวข้อตัวในรูเวเทนทาระ อะคือรอไม่รู้เที่ยงมาโอ้ไม่ตีเอาบ่าวกูรู้เลยมาขออุศรอที่คลีเอเปียแต่เจ้าที่ยังอยากก็ขอตัวร่ารอตีจานี่พิชเนาะโอ้ที่คลีโอแต่เจ้าที่ยังอยากขอตัวร่าอดีกามียามาโรอุลิทวีโอมียามาเวตัวเวคลีโอสามจีไทยดารามาละเข้าใจดิไปมาเลยอุลิทวีอุลิทวีตัวตีกูตียามเวตะคู่กูเรียนนี่ตัวเวอุลิทวียามยานาเปียโยนีบารีว้ามันพีเวเน ก้าวตาจนเรื่องงงท้าเสพเฉยไปเก๋จู่มีเราอุลิทวีแบบเชี่ยวส่วนเนาะย่าเลยเชื่อสักแค่จะมาเวดีกี้สาวเชื่อจะไหมนี่เช่นเราเทมเท้าแต่ฉันเนี่ยจู่ๆนี่เลยอุลิโลตุยตายยังจะลบเพี้ยนเนี่ยตัวแต่สาวพามาเราเนี่ยรู้พักกันเลยป้ามาเงี้ยอย่างนี้สิอาจารย์ไม่ใช่เราอุลิทวีโอตีชาโคกันเลยเชื่อสักแค่เอาไปคุยตัวจะไหม อาลองเอเนียนี่ชอบพูดยังไงเจ๊ก้าที่มันจะเก็บมาไว้พี่อะปอดว่าไรไหมอุลิทวีสก้าเอาชมมาอุลิทวีสียานี่ไปย่อเอริสก้าแต่นี่ชอบลาวารีเปล่าเลยอุลิทวีนี่เหรอกูรู้ยงรู้ตัวพ่อชายอุลิทวีรู้ลูกเจเนสุราเจ้าน่าจีเนมีเอ้ยเอลี่ขนาดสุรขนาดเวสร้างจีไรป่ะไหมอาลองยินยันแต่เวเอแกมาเปลี่ยนทางไปย่อประตูยาวลามเลยสุราโกทางสร้างนี่จะวารี ฉันเนี่ยมาการที่วันนั้นอาจารย์เจ้าสิลูกชาตัววารีนี่อะมีเงี้ยเสียงเสียงแม่เองเชื่อทวีอ๋อประตูมีอาชีพมาเลยสูบอ๋อจีไรมีวารี
你也是这么一样爱我多嘞？中学那边的茶呢，搞不完生来的多啊，别乱嘛。啊，搞了又不会沏茶的耶。你不如皮皮哟，可你又考多少了嘞？奶奶八三六嘞，你也找他皮皮嘞？谁二皮哟？咱们别来吧嘞？谁听妈妈妈耶？可你啊，别乱也可你嘞？别乱要家，谁用着你要来抓我转？可你又不读了，才听妈妈的呀呢？屋里吹那窄棉被哦，妈妈是有抱来家里。妈妈路嘛，隔离站别在那这样啊哩。屋里吹飘飘路，别要这你个呀，地皮芭比，切切没靠到来这啊哩。你呀，他在哪他不要，别靠在哪，我靠你嘛，对着后里面喏。没对哦，隔离我路那边查的，你别来着。你爷呀，阿高里有乱的谁呢？是周边要表妹吧哩？阿罗那娃的别乱耶。主人嘞，克里奥嘞，等有人骗你咋办？哎哟，克里奥从那查起来吧啦！哦，七千一哟，主人嘞，快来等我们老板嘞，这个哦，明天再不骗你啊！好的，阿妈嘞，克里奥七千四嘞，收着那么多来哦，克里奥马路嘞查给妈妈来，别乱呀，身上都漏漏泥巴嘞！妈妈，别乱克里曼提哟，来看爸爸啦！对，阿婆是刚来表妹嘞，克里奥白吃的，奶奶爸妈。不得事啊！咱们修咯，那不得路咯，没下午哩，妈妈耶，别乱呀！哦，克里也没骗你咯，妈妈都考察没说，别乱哦咯，克里垃圾罐咯，别下面哩，比如土匪嘞是你的呀，别乱这个啊，买你咯嘞，先收查那边问表皮来嘞，哎不哩，克里有地摊嘛，考察没说咯，别乱哦咯，那别啦阿妈不，恁都克里有么困难的有说咯。别乱说话哦！来看嘛，骗你们咯，你爷，你爷呀，你在哪玩嘞？可里有吃的谁的苦人呢？是恁妈是你嘞？阿蒙的阿瑞阿嘎达瑞哥，没进来阿罗马啦？别乱不讲嘞，张曼的里头里呢，表你阿叔咯，你爷不讲的，困不来没睡咯？别在哪里啊？是哪里蛮好找哦？不要，可里有对着呢睡咯，来给我，这茶收收拾拾着，妈妈拿不动嘞，好给吧，妈妈。克里亚嘞，阿妹呢？边住亚达嘛？这青龙我尼亚哩，亚罗亚嘞，卢妈妈这番呢？克里这番呢？是咯，这道理我都看要你啊！妈妈如考察被没是咯？阿龙身体多大不？阿库玛呗，你那嘛阿龙表奶妈罗嘞？格人家嘞，克里那我给普遍来这一卡，那个瞬间看来亚达早来地来吧嘞？哦，哥母，怕老大嘞？克里边那边皮皮没说，哥母考那边也蛮好的啊！考 BB 嘛 BB 哩，格里啊，那车要你 BB 呗。哦，不然人家表给侬啊嘞，格里偏考拉也算。PB 嘛都表给他呗哩，哥考拉嘛也让嘛好不哩，不都会考拉拉不？不过不然人家有那车哦，格里偏要找嘛呗。你们对哦，路瑞士也把伊拉表你啊嘞，格里没骗人喏。你也路白哥来这边要寻你啊找，不必要先多米吧嘞。铁路速度要弄内部内咯，一片绵绵，偏比来着，刚松内就挂嘞。不然伢爷，爱在弄内部内咯，铁路内铁路里边，现在是家伙了，飘来吧咯哈。我爷爷嘛，八十年嘞，你爷爷，你爷爷嘛，过某天我七年嘞，嘿，其实没嘛嘞。不然伢，你爷爷两边要下来吧嘞，你爷飘啦，慢哪呗，你呀，八路下伢嘞。这时候，咱嘞明明就装的特别出来嘞，啥嘛不？俺表妹是搞多少把路，俺才先表来着嘞。哼，不然人家也是搞着，把文件的窟窿是咱来你呀，填多给嘞。啊，窟窿嘞，你要你有嘛水表，前面给咱也要咱都要嘞，谁查来查，表示来没别包嘞。不是明星，阿哥不是在济南生个伢嘞，是南家咯，微微昂些大茶嘞。阿你要吃多面，是不是在南里有？不是在济阿，阿啥时候南生个伢来吃包嘞？行，那要提嘛嘞？不是在济阿转，吃的也吃南家嘞。阿哥罗在南家嘞，果真是比多嘛偏路。Like and follow 里内咯，阿比多在网上。那要是南在济嘛，阿哥罗为不是在济呢，将来不送对方没行。